We all want to have a lot of money. You don't need to me. Yeah. You don't need to me. You don't need to me. You don't need to me. Yeah. Yeah.ဒီလိုလိုမှာမျက်စိမုံငယ်လို့ပြောပြောအတီးကိုမြောင်တော့တာဟုတ်ကဲ့ကျုပ်လည်းအတီးကောင်းမမြောင်ဘူးရှင်းတာဟုတ်ပြီကောင်းပြီဒီပြောင်းတော့နှစ်ခါရှိပြီနှစ်ခါနှစ်ခါယူလာပြီတော့ဒီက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 တော့ဖုန်းမှာဝင်ပြင်ပြီးတော့ဒီကအဲ့တော့မမီးရဲ့မမီးဒီကနေ့တရားမဟုတ်ခင်ဟုတ်အဲကျွန်တော်အောက်ပြည်ပြိုင်ညာတော့မှနေဆက်ရပြီးတော့ပြောမယ်နော်အောက်ပြည်ကိုဒါဇတ်တရက်ဖြည့်တော့ပြမယ်ဗျာနော်ဒါဇတ်တရက်ဖြည့်လာကွယ်နေဖြည့်ဖြည့်ပါနော်၆ရက်ဒီလိုလေဒါပေမဲ့အဲ့မှာဆရာလေးလည်းပဲစတော့တော့ဒီနေခဲ့ဖို့ရပြောပြီပဲအဲ့ဆရာလေးလည်းနေနေတော့အင်တန်တန်ရတော့ဖြစ်တာပါနော်အဲ့ကဲပါလို့ရဒါဒီမှာလူရှိတဲ့ခါကျတော့လေဒီသွားနေတာပေါ့ဟုတ်တော့လားနော်ဒီမှာလူရှိရင်တော့သွားနေရပါပဲသူသွားမနေကျုပ်သွားနေရပါပဲเนาะလူရှိနေရင်တော့လဲစောင်းတဲ့လူရှိနေတယ်ဆိုရင်တော့လည်းပဲသူလဲအဲလိုက်နေပေါ့နော်ကျုပ်တို့အတူတူနေအောင်နေပေါ့နော်နောက်တစ်ခါအော်ဘောင်ဆောင်မင်းမေကျော်လဲဘောင်ဆောင်မင်းမင်းကပ္ပရာဖြစ်နေလုံးမှာလားဆိုတော့လုံးမှာလို့ပြောတာသူကတော့ဘောင်မင်းကိုလဲကျုပ်ကပြောချင်ပါတယ်တော့မပြောရသေးဘူးမင်းတသက်လုံးနေမှာလားလို့အကျခအဲ့လိုမျိုးလို့သူ့စီထဲမေးချင်တယ်။ဘောလို့စနာသူ့မှာမိမတော့မရှိဘူးရနော်။သားရီသမီးတွေလည်းအရွယ်ရောက်ပြီးနေပါပြီ။ငယ်ဆုံးသားလေးတောင်အိမ်ထောင်ကြလို့အဲနောက်အပြီးသမီးကြီးကလည်းအိမ်ထောင်ကြလို့အဲ့လိုဆိုတော့လေအလက်ကတော့တကယ်သူကသူ့လောက်ကစားထားနေပြီပေါ့နော်။အဲ့လိုဆိုတော့လည်းပဲအဲကိုစားဖို့ပဲကိုလှုပ်တော့ဖို့ရှိပါပဲနော်။သားတော့စားလို့ပါမလားမသိဘူးကိုကတောင်းပါဘောနော်တော့လည်းတော့လည်းကုန်သွားမှာပဲသူစားလို့တောင်းတော့တော့ချင်မှလောက်ပါနော်ဒီမှာစကားကိုစားဖို့တောက်ဖို့လို့ပါနေစားဖို့တောက်ဖို့တောက်ဖို့ကဟေးရေမဟုတ်ဘူးပြည့်တော့ဥခေါ်ကြော်လည်းပဲအဲ့တိုင်းပဲသူ့သက်က40နဲ့ဘယ်လောက်တယ်50 50ကနေရှိသွားပြီဆိုတဲ့ခါကျတော့အဲသူ့လည်းမိမမရှိတော့ဘူးနော်မိမပဲသူလည်းစီပွားရေးတို့ဘာတို့လုတ်ခေတာလဲတစ်တက်တဲ့အနေထားထီတော့အဲသူ့ဘာသာသူလေး၃လောက်၁၀လောက်တဲ့အနေထားထီတော့ရှိနေကိုရပါပြီနော်အင်းမအဲ့ဒါဆိုသူလည်းပဲအဲကျွတ်လို့နားမနေရင်လည်းလို့ပြောတယ်လို့ဆရာလေးကနေပြောပြတယ်ဗျာနော်အင်းမဗျာအဲ့တော့ဥခေါင်ကျော်လည်းတကယ်လို့များတစ်သက်လုံးဒီပိစုပန်ကမ္မဝါဒလို့ပြောတယ်ကျွတ်တို့ဗုဒ္ဓဘိသက်ကိုပြီးရင်လည်းလို့ဆိုလို့ရှိရင်ကိုယ်မှလည်းပဲသားသမီးလည်းမရှိဘူးဟုတ်တော့လားနော်မှန်ပါခဲ့အဲ့လိုဇနီးမယားလည်းမရှိဘူးလို့ဆိုလို့ရှိရဲအဲကျွတ်လို့နားနေခြင်းတသက်ပါလို့နေပါလို့ဟုတ်နော်မှန်ပါခဲ့အဲကပ္ပိယအဖြစ်နဲ့တော့နေရမှာပေါ့နော်ကပ္ပိယဆိုတော့ဘာလုပ်ရမယ်ညာလုပ်ရမယ်ဆိုတော့မဟုတ်ဘူးဒါကတော့လိုအပ်နေတဲ့အလုပ်ကလေးဆိုတော့လုပ်ရမှာပေါ့နော်မှန်ပါခဲ့ကာမန်လုတ်ကင်စားတဲ့လူတယောက်လို့တော့လုပ်ရမှာမဟုတ်ဘူးပေါ့နော်အင်းမလုတ်ကဲစားတဲ့လူဆိုတော့ကိုစားရအောင်အတွက်ပြဿနာရဖို့လည်းလုပ်ရတယ်အဲတခြားလည်းလုပ်ရတယ်ပေါ့နော်အင်းမပဲအဲ့လိုမျိုးလို့မလုပ်ရတော့ပြင်လို့လည်းပဲအဲကျောင်းမှာအလုပ်ကလေးတွေတခုရှိတယ်ဆိုတော့လုပ်ရမှာပေါ့နော်အင်းမပဲအဲတော့ဥက္ကောကျော်လည်းပဲအဲအော်ဗီကိုသွားမယ်လို့ဆိုလို့ရှိရင်အော်ဗီလည်းလိုက်ပါဟုတ်ပါနော်အင်းမအဲ့လိုပဲတစ်သက်လုံးနေခြင်းနဲ့စိတ်ရှိတယ်လို့ဆိုရင်လည်းတကယ်လို့ကပ္ပရာဖြစ်နေကိုအပါလို့တူပြောမှာပေါ့နော်မှန်ပါဗျာအဲကိုစောမင်းလည်းအဲ့တိုင်းပဲအဲကပ္ပရာဘာလို့ဆိုတော့တို့လည်းဆရာလေးတယောက်ရှိတယ်တို့လည်းတယောက်ရှိတယ်နော်တို့လည်းကူကြညီကြမဲ့လူတွေတော့မရှိဘူးလို့တော့မဟုတ်ပါဘူးမှန်ပါဗျာအဲကိုကလည်းပဲကဲဆရာလေးတို့ဆရာတော်တို့တော့ပါအဲဒီလိုကပ္ပရာဖြစ်နေဘယ်သူမှမရှိဘူးဆိုတာမရှိကြဘူးဒီလိုရှိစေအဲလိုအဲလိုမျိုးလေးပေါ့နော်အင်းပါဘာအဲ့တော့လေကိုတတာလေးနဲ့ဆိုကိုလောပါပေါ့ကိုကနေပြီးတော့အလူသူတွေနဲ့ဆက်ွယ်ပေးတတ်တယ်ဆက်ွယ်တတ်တယ်ဆိုရင်ဆက်ွယ်ရပါပေါ့နော်အင်းပါဘာအဲ့လိုပေါ့ကိုလောက်တတာလေးနဲ့တော့ကိုလောက်နေရမှာပေါ့နော်အင်းပါဘာအဲ့လိုဖြစ်တဲ့အတွက်အဲဥက္ကောကျော်လေအဲ့လိုများပေးခြင်းစိတ်ပေါက်လာပေါ့ဟုတ်ပါဘူး
ပေါ့ပါတယ်ရေပြောဒီနားလေးရောရောပါတယ်ဘုရားတပည့်တော်ကြားလိုက်တာလေအေးအဲ့လိုဆိုရင်တော့ပြောတော့ပတ်မယ်နော်အဲ့လိုဟုတ်ပါဘူးသူပြောပြီးတော့ပြောတကယ်လို့ပါဆရာကြီးဥဒ္ဒအေးလို့ကနေပါတာဆရာတော်သူကြားမှရေးအနေထားရပဲဖြစ်ဖြစ်ရေရာဒီဘုရူပအေးကအနေထားရပဲဖြစ်ဖြစ်အဲဆောင်းမို့လည်းပဲအုတ်ချုပ်ရေးအနေထားရပဲဖြစ်ဖြစ်ဒီဘာမနေကျွန်တော်လို့ဆိုတဲ့ဒီနေ့ကြောင့်လည်းမနေပဲနေလို့ရတာပေါ့နော်ညီမဗျာအဲ့မနေပဲနေပြီလို့ဆိုလို့ရှိရယ်အဲဘုန်းကြီးရေဒီယိုတော့ဒါပဲတော့နေရမှာလို့ဆိုတာမျိုးလေးကျွတ်လို့ဒီလှမ်းပြောလိုက်ရယ်အဲဆရာလေးဖြည့်ရုပ်ရှင်ပြန်လာမှာပေါ့နော်ညီမဗျာအဲပြန်လာပြီးတော့ဟောအဲ့ဒီနှစ်ယောက်ထဲကလည်းတယောက်တည်းပြန်လာမှာပေါ့နော်ညီမအဲ့တယောက်နဲ့ပြန်လာရင်တော့အဲ့တယောက်ကတော့ချက်ပြုတ်ပြီးတော့ကျွတ်တို့ကြွေးရမှာပေါ့နော်ရှင်ပါဗျာအဲ့လိုဆိုလို့ရှိတာပေါ့နော်အဲ့လိုချက်ပြုတ်ကြွေးရအောင်အတွက်ချက်စရာလေးပြုတ်စရာလေးရအောင်လဲစိုက်နေတဲ့ဘဝတော့စိုက်ရပြောပါပေါ့နော်ရှင်ပါဗျာဘာလို့ဆိုတော့အဲချင်မောင်ရတောင်တစည်းကိုဘယ်လောက်တားနေလဲတစ်ထောင်နဲ့ဗျာတစည်းတစ်ထောင်တောင်တားမယ်ဆိုလို့ဒီရလေတော့တစ်ထောင်မှမစားလောက်တာလေဒါကြီးပါပြီဗျာနော်ရှင်ပါသူဆိုကိုကိုလည်းချမောင်ပင်ကလေးတွေလည်းစိုက်ပါလေ။ငုံညင်းပင်ကလေးတွေလို့ပါလို့ဆိုလည်းစိုက်ပါတော့ဖြစ်တဲ့ပင်လေးတွေဟောခွဲပင်လေးတွေဆိုလည်းစိုက်ပါတော့နော်။ညီမပဲ။နောက်ဘူးကြီးပင်တို့ကြောက်ဖြုတ်ကြီးပင်တို့ဆိုလည်းစိုက်လွယ်လွယ်ပါပြီ။ဒီမှာဆိုရင်သူ့ဟာသူပေါက်နေတာ။ဟုတ်ပါလား။သူ့ဟာသူပေါက်နေတာတော့ဘယ်နှလုံးရှိရောဆိုရင်တနည်းအားအောင်ကြောင့်မို့လို့ဆို၃လေးလုံးခူးသွားတာ။၃လုံးပြ။လုံးလုံးမကဘူးသေးတွေကပဏ္ဏစံကျော်၅လုံးလောက်ရှိတယ်ရှင်ဟုတ်ပါလားနော်အဲဒီမှာကြံခဲ့တာကတော့၃လုံး၃လေးလုံးတော့ကြံခဲ့သေးဖို့ရတယ်နော်ရှင်ပါဗျဟုတ်တယ်ဟုတ်တယ်ကျွတ်တော့လည်းပဲရောက်ဖြုတ်ကြီးကအမတန်ကိုအမြဲစားနေဖို့လိုအပ်တယ်လို့ဆိုတော့နေပြီးတော့သူရောက်ဖြုတ်ကြီးရင်မပါတဲ့နေ့လို့ကိုမရှိဘူးလို့ထင်တယ်ဗျာနော်မရှိပါဘူးအဲချက်ကျွေးနေတာဖြစ်တဲ့အတွက်အဲ့ဒါအကြောင်းကိုရောက်ဖြုတ်ကြီးလည်းယူသွားပါပေါ့နော်အောက်ပြီးယူတော့ပါခင်ဟုတ်တော့အောက်ပြီးရောက်တဲ့ခါတော့ရောက်ဖြုတ်ပင်ကလေးတော့ဆက်လိုက်ပါပေါ့နော်ညီမခင်ရောက်ဖြုတ်ပင်ဆိုတာဟာတောင်မုံလားလည်းဆက်ရတယ်တဲ့ကစုံလားလည်းဆက်ရတယ်ညုံငယ်ကမှတ်ဘူးတယ်ပေါ့နော်ညီမခင်ဒါတပြိဟာရီကတော့ဘယ်ချိန်ဆိုင်လို့မဆိုင်လို့ပြီးတာမပြီးတာလို့တော့မသိပါဘူးနော်ညီမခင်ညာဒါမှတ်ဘူးတာပါပြောတာပါလားအဲလို့ဆိုတော့လေမနေ့ကလည်းရောက်ဖြုတ်ကြီးတွေပြီးတယ်ဗျာဆိုက်တာလေဟုတ်ပါညီမအလုံးကို50တော့ရှိမယ်ထင်တယ်။ကတော့ဝန်ကတော့လားမသိဘူး။နည်းပါဘူးဗျာ50ကျော်လောက်ရှိတယ်။အဲ့ဒီရက်ကတငါးကလေးတည်းကခိုးတယ်ဗျာဒီလား။ညီမလေး။အဲခိုးဟာလို့အဲသူတို့ခိုးတာကိုမကြိုက်ဘူးလို့ဆိုရင်ကိုလည်းပဲသူတို့မခိုးခင်ကတည်းကကိုဟာသကိုခူးပေါ်လို့ဒါ။ဟုတ်ပါဘူး။တော့ပြင်းရပုတ်တက်တာမှမဟုတ်ဘူး။အဲ့ကိုဟာသကိုအတိုင်းနဲ့သိပ်မကြီးသေးရင်တော့ပုတ်ပါတယ်နဲဗျာ။ပုတ်မရင်လည်းတော့ရင်းတော့ဘယ်လောက်ထားတာ။ရင်တော့ဘလောက်ထားတာရင်အောင်တော့နေဦးပြတို့ကလည်းရင်အောင်ဆိုရင်တော့ခုပြီးတော့ကိုတို့လည်းရောင်းတာနဲ့တူတယ်ဗျအာခုပါစီကွာလို့တို့အိတ်ချက်စာရင်လို့နေပါဘာဟာလို့တို့လည်းမရှိလို့နေပါဆိုတော့အိတ်ချက်စာရင်လို့မဟုတ်ဘူးတဲ့အဲရောင်းဖို့တဲ့ဘာလို့စတော့အဲနေ့လုံးသုံးလုံးအဲ့လိုပါသွားတာဒီပါဒီတွေ့ရတယ်ပေါ့ဗျာနော်မှန်ကဲအဲ့လိုဆိုရင်လည်းကွာလို့ကိုကအရင်ခုဘောလို့ဒီလိုပဲပြောရပါတယ်ဒါအဲအဲ့လိုပေါ့နော်အဲ့လိုအစ်ပင်ကလေးတွေไซด์เดสราတော့ပါခက်တာမှလိုရဲ့เนาะညီမဗျာအဲ့လိုတပင်းလေးတွေစိုက်မယ်အဲ့တပင်းအများကြီးတော့လဲဆင်းရအောင်တော့စိုက်ရမှာမဟုတ်ပါဘူးရောင်းမှချမှာမှာမဟုတ်တာဆိုတော့เนาะဟုတ်ပါဘူးဒါပြင်းပြေလောက်စိုက်ပါပဲပေါ့เนาะညီမအဲ့အဲ့လိုမျိုးလေးနဲ့တခါတည်းဒါအဲ့ချက်ပြုတ်ပြီးတော့စားကြမှာပေါ့เนาะအသားလေးငါးလေးနဲ့လူများတွေကနေပြီးတော့လာကြတယ်ဆိုလဲပါကြတာပဲလေပါပါတယ်ဗျာအဲသူတို့အသားလေးငါးလေးပါတယ်ဆိုသူတို့အသားလေးငါးလေးနဲ့ချက်လိုက်ပေါ့နော်ကျင်းပါဗျာအဲအဲ့လိုလူကလည်းမလာဘူးအသားငါးလည်းမပါဘူးလို့ဆိုရင်လည်းပဲအတိအနှံလေးပဲစားကြတာပေါ့နော်ဟုတ်တယ်လားနော်ကျင်းပါဗျာဆိုမဲ့ဟုတ်လားစားနိုင်ရထားမဲ့ဒီနိုင်တယ်ဟုတ်လားအဲ့လိုလောက်မှာပေါ့နော်ဟုတ်ပြီဒီဝါကြီးတော်အုံညုံကတော့ဒီမှာကြံနေအောင်နော်ညီမ ဒီကြံခဲ့ဒီမှာနေချင်းသလောက်နေလိုက်ဒီမှာကိုယ်ခေါ်နေပဲเนาะအဲနေချင်းသလောက်နေမပျော်သေးအဲပျော်သေး၍ထိနေဖို့အတွက်ကောင်းတယ်လို့ထင်သေး၍ထိနေပေါ့ဟုတ်တော့လားเนาะတကယ်တော့မြို့တဲ့နေရတာကဟိုတည်းဖြစ်ပါတယ်သူဓာတ်ညံတာလည်းများပါတယ်เนาะစိတ်ကပဲအချိန်ထပြစ်မှမသိတာကလည်းသူကလည်းအေးစိတ်ကလည်းပဲဟောကြောက်တော့တိတ်ကြောက်နေနဲ့မထူးဘူးတကယ်ကြတော့လည်းနေရမှာမဟုတ်ဘူး။အဲ့တော့ဆရာတော်ကလိုက်သွားတော့မလိုက်ဘူးလေ။ဟုတ်ပါဘူး။အေးဇလတ်ထောင်မလိုက်ချင်လို့ဟုတ်တာအရောလဲ။ဟုတ်တာပဲဇလတ်ထောင်ကလည်းတော်ကြီးတိတ်ကြလွန်နေပါလား။ပုံပြီးတော့ဆရာရောက်ပြီးပြီ
ยังเข้าว่าไม่เข้าละไม่ดีอยากแกมันนี่มีเลยกวยกูโอเคถ้านี้เนี่ยตั้วไล่ละไล่จ้าเรกูญญุนุอายเนาะสระถอยอกปู่อ๋องเนาะลาเจนนี่แหละตะบี้เดี๋ยวเลยเสียรู้แล้วไม่อยากกูไม่อยากพูดเลยอ้าวไม่อยากพูดอ้าวลาเจนน่ะด่าก็ไม่เลยโอเคไม่อยากไม่เลยคอยคอมเมนต์วีเด็ดขึ้นดาบ่ก็หลุดล่ะรู้ก็งั้นก็หลุดก็หลุดก็หลุดล่ะหลุดบ่ก็บ่ก็ว่าแม่นต้องก็รอสิทีเนาะยกเอากะล่ะเนี่ยพี่ๆไม่มีเสียเลยไม่หมดดีไอ้ตรงนี้เสียเลยอ๋อน่าจะหมดพี่ชีวิตอึดป่าตัวนี้มาเว้นมารู้การเรียนจมารู้การเรียนตะคาอืมแล้วก็กูเออมีมงคลสงนะคะตะคาอืมนะคะไว้สิว่าตะคาต้องยกไปสิว่าปุ๊บบาเลยไอ้นี่ยักษ์ก็รอတော်တယ်တော့အုံထဲမှာနေသားရှိမှလည်းပြောတယ်တော့ရှိပါတယ်တော့အုံထဲနေသားမရှိဘူးဆိုရင်တော့လေဟိုတော့ဖြစ်တယ်ချမ်းချမ်းမြေ့မြေ့အနေနဲ့တော့ဘာမှတော့မို့လားမသိဘူးရဲ့အေးဘူးရဲ့ဒီလားဟုတ်ဒီတော့ဒီအဲ့ဒီရလေဘာမှတော့ဘူးနဲ့ဆိုတော့ဆိုရင်ဆိုပြီးအဲ့ဒါဟိုတော့တစ်ပင်နေတော့များပါတယ်သူကစိတ်ပူတာလေမတော်လို့များမိဘကြလိုက်မလွယ်ဘူးတော့အမေဒီသားပါတော့ကြောက်ကြရတယ်လောင်မရင်လေชาวบ้านตาๆပြောล่ะดีตัวได้ตาပြောล่ะโอ้โหเอตลอดตัวบริท่าจะมาได้ดีระบาดတော့มาတော့มีกฤษดาโอ้บลูว่าไม่ลองตัวทิ้งจะมาละลองไล่เลยแหละตัวอีตัวโหลปยกออกมาโหเนาะเออเลยสรแล้วหุบทาวอ่ะอายีชวนลองจาอยู่เพียเนาะถูกต้องรอบาสรออกก็ยีดีชื่อมาเลยไอ้ยีดีอ่ะเลยเอ๊ะบ่เหรอครับยีดีชื่อเองเอ๊ะเนี่ยมาบ่ยีซะสรเลยเนาะเอ๊ะอู้ยาฮะกว่าเลยเออจุเลซ่าတော့တော့ยีอ่ะกูเนี่ยနေတဲ့နေရာเนี่ยသိပ်กว่าဘူးလို့အောက်မေလို့ပေါ့เนาะเออซีออတော့ရှိမှာပဲလို့အောက်ကလည်းยีနေရှိရဆိုတော့ဘယ်ဟုတ်ပါတော့จุတို့ยีแทบมาเบยစိတ်หลောက်တော့จุတို့တက်အောင်ပဲထင်တယ်เนาะညီမအခုยีသိတ်แทကန်ยีတွေยีရောက်လားဗျာအာပြီပြီတော့မြေလေးရှိနေတယ်လို့တော့သိရပါတယ်ဟောကောင်းတော့ဟုတ်ပါတယ်ဘောကောဒီနေ့ဒရိုးဖောက်ချထားတယ်သူပဲဟုတ်ပါဘူးဘရုံဘောဘောင်းဘောသူကြောက်တယ်ဗောနော်ဇလက်ထော်ဆယ်ဟုတ်တယ်အဲအဲ့လိုဆိုတော့သူတို့အဲ့ဒါကိုအများကအောက်လွတ်နေတယ်သူပဲရင်းတော့ရေလာရင်မလွတ်တော့ဘူးလေဒါအဲခုတော့ရေလာရင်မလွတ်နေတာဆိုတော့ရေသိတော့မရှိဘူးလို့သူပြောဟုတ်ပါတော့ဒါပေမဲ့သုံးကနီးရင်တော့ရှိမှာပဲလို့ထင်ပါတယ်အဲသုံးကနီးရှိလို့ပြည်တာတောင်မှပဲသူတို့နဲ့15ပြည်လောက်တော့กว่าတယ်အဲ့လိုဆိုတော့လေအဲ့ဒီရေရဲ့အရှိန်နဲ့မရဘူးမရဘူးဟုတ်တယ်အဲ့လိုဖြစ်ပါတယ်အဲ့လိုဖြစ်တဲ့အတွက်ကတော့ရေမြင်းတော့နေရပါတယ်မြင်းနေရပြီမလဲအေးနေတာလို့တော့မဖြစ်ဘူးအဲ့လိုပြောမှာပေါ့နော်အဲ့လိုဖြစ်တဲ့အတွက်အဲ့ဒီတော့ကတော့ကျုပ်တို့တော်တဲ့နေသားရှိရဲ့လူကတော့ကျုပ်အစားဆုံးစနေဖို့ရန်လာကြည့်တော့ဆိုဘာပဲမှလည်းရှိရတာမဟုတ်ဘူးအဲ့လိုပဲသာပင်ဆိုဒီဩသပင်ကလေးတွေလောက်ပဲတွေ့ရနေတာဟုတ်တယ်မရှိဘူးအဲဒီကျောင်းသားလည်းပဲအပြောပင်ကလေးသုံးပင်လောက်လားဒီကလေးပင်လောက်လားရှိတယ်အဲ့ဒါလေးပဲရှိတယ်မရှိဘူးဘာမှန်းလားအဲ့ဒါတော့မှလည်းအာဒါရှိပြင်းနေတောင်းနေတူလိုက်တော့ကွာလို့နေကြီးနေစီချင်မွဲပဲလို့မှန်ပါအဲအဲ့လိုဖြစ်ပြီးတော့ကျော်လဲရွှေပင်နေတောင်းလို့တတိယဒီအဲဟုတ်တယ်ရွှေပင်နေတောင်းကကျုပ်တသက်အထိနေမယ်လို့စိတ်ကူတာဗျညီမဗျာအဲ့တော့ဩဖြူဖြူတတော်ကထေရဝါဒရဲ့တောင်းခါလို့ထေရဝါဒဖရာနဲ့ထေရဝါဒသိင်နဲ့ထေရဝါဒကျောင်းနဲ့ရှိပြီးသားမဟုတ်လားဟုတ်ပါတယ်ညီမအဲ့တော့အဲ့ဒီသိင်ရှိပြီးသားဆိုတော့ငါတို့ကထေရဝါဒမဟုတ်တော့ဘူးဆိုရင်တော့လေဒါတို့ဆက်နေရင်တော့ဘယ်သူမှဘာမှမပြောဘူးပဲထားပါဦးတော့ညီမအေးကိုကမှမဆိုင်တော့ဘူးလို့သိရင်တော့လည်းပဲမနေတာကောင်းတယ်ဆိုတော့အဲ့ဒီကိုပြန်မတက်တော့ဘူးဆုံးဖြတ်ချက်ချပြီးတယ်ဆိုရင်ပဲဒီလေအဲ့ဒီမန္တလေးပြည်မှာဘုရားကိုယ်ပဲသွားနေလိုက်တော့တယ်ဘောတော့အဲ့ညနေဘက်ကိုဆုံးဖြတ်ချက်ချတယ်ညဦးဘက်လောက်မှာပဲဘုရားကိုယ်ရောက်တယ်သွားနေလိုက်တာပါအဲ့ဒီကနေစပြီးတော့တစ်ခေါက်မှကိုမတက်တော့ရာနေပြီးတော့မနစ်ကလာဒီနေ့ပဲရှင်းတယ်နော်မနစ်ကမနစ်ကဟောမနစ်ကဟုတ်တယ်တစ်ခေါက်တက်သွားတာတော့တော်တော်ဒီပြည့်ကြပါတယ်ခင်ဗျလည်းပါတယ်ဆောင်းလည်းပါတယ်ဟုတ်တယ်มาชูอ๋อมาชูมาชูเลยป่ะชูโอ้ว่าจะว่าแล้วก้าเนี่ยตะคาไม่ตัดหัวเอาไอ้ตองนี่ก้าเนี่ยตะคาไม่ตัดหัวเนี่ยตะตะตะสรแล้วก็ออกมาเลยเอาไม่ได้หรอกเลย
တကယ်လို့ရှေ့ကတက်တယ်ဖြစ်တော့လေတက်စာရှိတော့တော့မမောဘူးပေါ့အခုဆိုရင်တက်စာလည်းမရှိတော့တာဆိုတော့မောပါအခုဆိုရင်တက်ကိုမတက်နိုင်တော့ဘူးဒီမှာခြေနဲ့ဆိုရင်လေရှေ့ကတူတော့အဲ့လိုဖြစ်ပါတယ်ကြာအဲ့တော့ထားနဲ့တက်လိုက်တာဆိုတော့လည်းပဲကျော်တော့ကဒါကားနဲ့လည်းတက်ဖူးသွားတာပေါ့လို့ဆိုတော့ပါလိုက်တာဘယ်ဘင်းနေရတော့မခုတ်ကြတဲ့အတွက်တော့နည်းနည်းပေါက်နေပါရဲ့အပြင်လေးတော်တော်ကြီးနေပါရဲ့ကြီးနေပါရဲ့ဘယ်ကျုပ်နေတော့ပါဒါကလည်းကြီးကောင်းတော့ပင်နေကိုလက်မောင်းလောက်ရှိတယ်ဆိုရင်ကိုထင်ခုတ်ကြတာပဲအဲအဲ့လိုဆိုရင်အခုရှော်ယူပင်နေကိုအများကြီးရှော်ယူမရှိပါဘူးရှော်ယူရှိတာတက်တက်ကြီးမဟုတ်ဘူးလေအဲ့အပေါ်မှာရှိဦးလေဖုံးကြောင်ရှိတဲ့ဘက်မှာရှိတာလေးရှော်ယူတာကြီးပြည့်ရွှေပင်တောင်မဟုတ်ဘူးရွှေပင်တောင်မအုတ်ရှိပင်ပဲရှိရဟုတ်တယ်ဟုတ်တယ်အုတ်ရှိပင်ရှိရမကြီးလားဟုတ်တယ်ဆန်လုံးနဲ့မှားလားဟုတ်တယ်အဲ့ကြောင်လို့လို့အောက်မိတာနဲ့ဟာကောင်းတယ်ကွာလို့ဒီညလေးကတော့လူလူလေးစိတ်ဟာလို့ဆိုပြီးတော့ဒါနဲ့အဲရကွာလူတွေခွင့်ပြုရနေရမှာပေါ့လို့ရန်ကုန်ပဲပြောပါအောင်ပဲလို့အဲ့လိုပြောရတာပေါ့နော်အဲနောက်ကျောင်းနေပြန်သွားပြီးတော့သူ့အိမ်မှာဆုံးကျွေးတာပေါ့နော်သူ့အိမ်မှာဆုံးကျွေးတော့သူတို့ဆုံးပြေနေကြတော့ကျုပ်လည်းထိုင်စောင့်နေရတာပေါ့ဒီတော့မှာစပွဲလေးနဲ့အဲ့ဇဝဲအောက်ထဲမှာစာအုပ်တွေပြဘာစာအုပ်တွေဒုံးလို့ထုတ်လိုက်တဲ့အခါကျတော့ကျုပ်ကလည်းတော့မိကြီးနှထောင်ထဲတော့ရေးခဲ့တဲ့စာအုပ်တွေဖြစ်ဟုတ်ဟာအဲ့စာအုပ်တွေဘယ်တိကျောင်းဘုံနိစာအုပ်တွေဖြစ်သွားတာတော့ဟာလို့စာအုပ်တော့ဘုံနိတယ်ဆိုတာပဲဆက်နေမနေဘူးကုန်တာဆိုတာသိတာပေါ့ဗျာ။အိုးအဲ့ဒီလိုဘုံနိထားတာဗျာ။တော့စာအုပ်တွေအများကြီးတော့မနေဘူးလေ100လောက်150လောက်အဲ့ဒီလိုပဲတစ်မျိုးတစ်မျိုးပေါ့ဗျာ။အနည်းဆုံး10မျိုးလောက်ရှိတယ်။အိုးလို့ဒီလူတော်ကိုစိတ်ပါတဲ့လူပဲပေါ့တကယ်တော့ဒီလူတော်တော်ကိုစိတ်ပါတဲ့လူပဲလို့ဆိုတာဒီလူတွေကအဲဘန်လေးကိုအဖန်ခံရဖို့ရမလာခင်ကလေးမှာနှစ်ခါလောက်ပဲညနေမိုးချုပ်ကလေးမိုးချုပ်ကလေးသူနဲ့တွေ့တာဟောဦးမင်းလေအဲဦးမျိုးမင်းထုံဦးမင်းအဲအဲ့လိုနှစ်ခါလောက်တွေ့တာဟောမင်းမချမ်းရဲကဲဘန်လေးကပြန်လာမှပဲပြောတော့ဆက်ပြီးတရားနာပါတော့ဘုရားလို့သူကဒီလူပြောတာကနော်အဲလို့ဆိုတဲ့အခါကျတော့ဘလောက်ရင်းနှီးမှာတော့နော်တင်မှာတခါရန်ကုန်ရောက်တဲ့အခါကျဥတီတော်ရင်မှာသူတို့ကနေနေတာ哦ဥတီတော်ရင်နေနေတော့မှာသူတို့ကနှစ်ခေါက်လောက်လာတယ်ကြာသူတို့ရဲ့စကိုင်းကဒီသူတို့တူကြီးလို့ပါတော့တကူကလာအဲဘကူကပေါ့လေဘကူကနေပြီးတော့တူကြီးပေါ့သူတို့လာကြအဲလာကြရင်ကနေမှာဘုန်းကြီးတဲ့နေစရာတော့တဲ့မှာဘုန်းကြီးနေခြင်းစိတ်ပေါ့လို့ရှိရဲ့လေနေဖို့ရဖို့အတွက်ဆိုပြီးတော့ကိုဒီရချောင်ဝယ်ထားတာနဲ့ပြောသေးတာဗျာနော်အဲအဲ့လိုဆိုလိုက်ကြည့်မယ်ဗျာဆိုပြီးတော့ကြုံတယ်အဲလိုက်ကြည့်လိုက်တာညီမလိုက်ကြည့်တော့တော့လေအနဲ့ကြည့်ပဲဗျာဒီလားအဲ့တော့ကတော့လေဝေဝေကားကနဲ့လမ်းတောင်သူကမားသေးတယ်ဗျာကဲသူကိုယ်လည်းကားမောင်းတာဗျာနော်သူ့ချောင်လည်းသူမတော်တတ်ဘူးလို့ပြောရမလို့လမ်းမားပြီးတော့တော့သွားသေးတယ်လမ်းမားပြီးတော့သွားတဲ့ခါကျရင်လမ်းတော့မားပြီးချင်တယ်လို့ပြောလာတယ်ကဲအဲ့လိုဆိုရင်မမောင်းနိုင်ဘောကွာလို့ပြန်ဆုပ်လို့လမ်းဆုပ်ထီအောင်ပြန်ဆုပ်ဆိုတော့နောက်ထပ်အဲခရင်လေးတကျင်းလာမှာမော်တော်ဆိုင်ကယ်လေးတကျင်းလာမှာသွားအောင်လို့ဆိုရကြမော်တော်ဆိုင်ကယ်လေးတကျင်းလာတော့မော်တော်ဆိုင်ကယ်အဲလက်ခဲလက်ခဲတဲ့သူ့နောက်လက်ခဲတကယ်တော့တိတ်ကြီးသူ့နောက်လိုက်မနေရပါဘူးအဲအဲ့လိုပဲတခါတည်းတိတ်ဆောက်ခေါ်နေရပါဘူးဒါအဲ့လမ်းရောက်သွားပြီဖြစ်တော့ပါလို့ကမရတော့ဘူးဒီလက်လမ်းနဲ့ပဲရှိတာဆိုရကြတော့အဲ့လိုဟိုတည်းမရောက်တာရေကန်ပေါက်ပေါ်ရောက်တာတော့ဗောဆင်းဆဲပေါက်ပေါ်ရောက်တာအဲ့ဟိုရောက်တဲ့အခါကျတော့အေးဟာလို့ဒါတော့မစွိတိုက်ဟိုနဲ့တော့တူလိုက်တာလို့ရွှေပြည်နေတောင်းရတော့တူလိုက်တာလို့အဲတက်ဖြားတွေပါပြန်နေရှိမလားမသိဘူးလို့ဖြစ်တော့သိမရှိတော့ပါဘူးတဲ့ရင်တော့ဒီ channel ခုတ်တော့ဆိုရင်တော့လူတွေတက်ဖြားဖြားဖြားပြီးသေးကြတယ်ဆိုပြီးတော့အဲလူတွေသေးကြတာဗျာတော့ညီမဗျာအဲ့မဲ့ကျုပ်တို့ရောက်တဲ့အခါကျတော့ငါဖျားဖျားပြီးပြေးတယ်ဆိုတော့တယောက်ပါမရှိတော့ဘူး။ငါဖျားဖျားတာလည်းမရှိတော့ဘူးနဲ့တူတယ်ဗျာတော့။အဲအဲ့ဒါနဲ့ကျုပ်လည်းတော့တွေ့ရောက်တော့ဒီကတော့ဒီချမ်းတော့နေတော့မှာပဲကွာလို့ဒီလောက်သိတာကောင်းတဲ့လူပေါ့နော်။အင်းမ။သူကပြန်အဆောက်ကလည်းဟိုသုံးခန်းနှစ်ခန်းကလေးအမိုးပဲရှိတယ်။ဟုတ်။ကာလေးကနဲ့အခန်းလေးတစ်ခန်းလောက်ထားတာပဲရှိတယ်။အဲ့ဒီအခါကဟိုတည်းမှာပဲတခန်းပါလေတဲ့ဟာခံလေအဲ့လေကတော့ချက်တောင်းတောင်းတဲ့လူကတော့နေရပေါ့နေရဆိုတော့တလမှာမှာ2ရက်လောက်ပဲနေရတယ်သူကလည်းတကယ်မဆောက်ဘူးပေါ့နော်အဲ့လိုဆိုတဲ့အခါကျတော့အဲ့ချမဲ
แต่ผู้นี้หนีไปเสียด้วยห้อยจอมจังเลยไหมแต่ดูดูตอนนี้ตู้เอยาวเดชเฉยที่จอมเปลี่ยวเลยยังกูยาวเดชขาดจาระเจ้าก็เลยเอ็ดเป็ดชูขอบีดอกแกเป็นตู้ท่าใจเรื่องอะเปลี่ยวไหมเลยยังกูยาวเดชขาดจาระสุดละเออเลยตู้เอ็ดเป็ดชิดเดออุทิมเอาตู้เสร็จเลยป่าระวันนะดาวอุทุยเลยป่าระชนะเออตัวเนเน่ลูกยามยาร้องหมูเนเน่สุดทะเลกันเนเน่ตัวไอ้ขยารูเปลี่ยวไหมเลยไอ้เจ้าหมูเดี๋ยวโดนนี่เจียนใส่เป่าเด้เลยไอ้ดำคนนี้ดูอันนี้ไปดูนี่เดือนละมันนี่เดือนละสุดาที่ละไปดูเจ้ากูเปียวหรือเปล่าเนี่ยคือจะไอ้เนี่ยพี่ชายจ้ามาสุดาตัวขาจ้ามาสุดาตัวตั้งจีจ้าวไหมสวยยังว่าหรือการที่เนี่ยขาตั้งจีจ้าตั้งจีรอนี่ซีเจเนี่ยนี่รู้ก้าวเนี่ยรู้เลยมันเปียวนี่รู้ไม่ก้าวรู้เลยมันเปียวเออพวกนี้เดี๋ยวแม่เทียนรู้ละเล่าป่าหรือเปล่าเราบอกยาเออลูกสาวเลยแกเปียวไล่เด็กตัวเออนี่ไม่ยากลูกสาวเขาจะรอเลิกเดียวยากเขาตัวเลยเออเลิกเดียวสาวเราจะจะได้นี่ลูกเชียงเลิกได้แต่ไม่มัวรอนี่นะวันนะวันนี้เราไอ้การตัวเราไอ้มาเลยเออมาว่าสุดเลยมีตัวนี้เราคุยได้ไอ้เด็กสิดีแท้กูแต่ใครจะทัลลุเลียเอาเนี่ยตัวลูกเป็นแม่เลยไอ้ตัวคือหนังเวียนเนี่ยพูดได้ไม่ได้สิเนาะไอ้ตู้เนี่ยเราดอกกุมาว่าเลยตัวเบลเลยไอ้ตู้เนี่ยแสดงเหมือนเนี่ยทำมาหมดเลยเนี่ยลูกก้มมาแล้วฮะสาดีว่าพี่เอาลูกมาเลยตัวเอลเบลเลยบอกเลยนะเออพี่เอาลูกมาลูกเบลเลยขาดจาระยกกันเอาจาระมาดูพี่จะใครนะบอกถ้าก้ามือเดียวช่วยเนี่ยพี่คนนี้เบียร์เรามาเลยเออเอลุสิเลยพี่ดองว่าลูกตัวเออพี่เบียร์ขาดจาระไอ้บ่เสร็จแล้วคลีเราเลยบอกว่าหรือเปล่าบ่เนาะแต่เราไม่อยากเวียดีอันไหนอันนี้อ่ะเด็กแก่บ่ยังลีเลยเนี่ยแต่จะเล็บอยู่ตัวมาบ่เลยไอ้ท่านเลยมีใจตัวลูกอันลูกไรตัวกว่าลูกอันลูกย้อยดาวเลยใจตัวลูกอันลูกไรตัวกว่าสุดแล้วกันจ้ะตัวอันลูกดาวยาขาดที่เอ็งเราชีเลยอ่ะแต่เสร็จไปเราไม่ได้ดาวอะไรเออลูกสุดแล้วกันจ้ะเราไม่ได้นี่เลยตัวเราโกงมาเปล่าดีละโกงมาบ่เออตัวดูดรูปอะไรดูเว้ยแต่ขนาดชาพูดไปแล้วเราจะรับว่าจะเล่นบ้าหรือมันจะเบาด่าเออพี่เอาแต่พี่ดูด่าเราดูว่าลูกจะกันเปลี่ยนอะไรถ้าว่าไปด่าเราเลือกจะว่าอะไรเลยจะเห็นจังจี้จี้ดูดีดีดูสั่นแล้วตีจี้ไม่ได้มันพี่เบาด่านี่แหละข้ามาตีปูด่ารู้หรอเลยมันพี่เฉียวหัวเนาะไอ้ร้านเนี่ยโดดเด่นเนาะไอ้ลูกพี่ถึงกันละเออเนเน่อัตจีล่ะรอปูราแลตีล่ะเอีราแลตีล่ะเนี่ยเนาะเจมาเออใต้ปูราไปเฉยล้วนนี่ล้วนไม่กองเนาะเปาะตาไปเลยแล้วผิดตาตะบ่เนาะเอออันนี้หมดเลยถ้าตัดเนี่ยทีเนาะก็ได้ผิดตาบ่เนาะเออไอ้ลูเนี่ยจะเลยเว้ยเอาไปมาเออถ้าเสียตอกเสียแล้วไอ้ตัวอ่ะตรุก็ไปลาปูราเนี่ยนี่ได้นี่ได้ใส่แกติเนี่ยลาปูล่ะคนเซเนี่ยคนเซมคนทำไมชี้เลยคนทำไมชี้ล้านเลยก้าวหน้าหมดเอออยู่ลาบูเลยขนาดเราอ่านหาลาบูอย่างเนาะเอมาอู้ไม่มองเสียตัวนี้ก็ลาบูเออตลาดเราละเราละอยู่จ่าได้ขนาดเราไม่กลัวเนี่ยไม่กลัวเนี่ยเขาเนี่ยอู้ไม่มองเองลูกเนี่ยยี่เอลูลาบูอะไรเราเนี่ยเขาอ่านหาจ่ายลูกเนี่ยจะไปเออเขาจะใส่แกกูเจ้าเราเบียบพาลูกชีโกนาโอแท้ไม่เบียวเนาะเนี่ยใส่แกก็เราเบียบพาลูกอะไรอย่างเงี้ยอายาวาเรเนี่ยลูกเบียวเราไหมไอ้พี่ยังว่าลูกรีเบียวอะไรเด็กขนาดเราตุรุลาจาวาเรตุรุลาที่พูดเบียร์อะไรแบบเนี้ยยาวเดลเลสีแบบเนาะนี่ไงเนาะมือดาวุตัวใหญ่ที่เจ๋งเราตัวพาลูกเออลูกชอบเลยตุรุลาพูดจาเราเลยไหมเออที่เรียกพวกว่าพูดอะไรแต่ถ้าเราอยู่กันมันพูดอะไรกันเนาะอีนั่นแหละก็มาเราเองลูกไอ้ลูเนี่ยไอ้ลูกเสียตัวไปแล้วเนาะใช่มั้ยไอ้ตรงนั้นแหละไอ้มันนี่ล่ะเว้ยมาเลยแบบที่อยู่15เยลောက်เว้ยลาได้ปัดเลยโอ้มันนะ15ก็15ก็4เจิงลောက်ลาได้เนี่ยทีอ่ะ4เจิงลောက်ลาแล้วแหละก้าเนี่ยนี่ได้ลาได้คําอ่ะก้าเลยเว้ยหัวได้ผิดอ่ะบ่เนาะอานาเสียอีบ่เนาะใช่มั้ยเบ้คุกิสุรุษิก้าเนี่ยตะคอกลาลุษิ
ชี้แท้อ่ะล่ะกูอ่ะเน้อล่ะผมเนาะถูกป่ะไอ้รู้สุดแล้วถ้าจ้ะรอฮาโลท่านเย็นแล้วไกลได้ฮาโลแกเฉาะออกมาไปสุดแล้วต้องเข้าลาเมย์ลูกเล่าได้ยานี่แล้วถ้าเข้าลาเมย์ลูกสอบผิดตาบ่เนี่ยไอ้ลูกเนี่ยตะแกเรามีท้าก็เลยเป็ดตาลูกอ่ะมีท้าสิเนาะมีท้าแท้ตาเนี่ยลาเลยเนาะเลยเว้ยลาด่าใจบ่ายเออไอ้ลูกผิดไปละแต่ว่าเอาไปเนาะน่ะเข้าเราไปตัวเราไปลูกลูกเอาไม่รอดีมาตะวะเราหนีผมมาตะวะเราหนีบ่เนี่ยเนาะအဲ့ဒီတော့တစ်ခေါက်လာတစ်ခေါက်ပြန်မယ်ဒါပြီးပါပေါ့နော်အဲ့လိုဖြစ်တာဟုတ်မလားအေးခုဒါတရားဓမ္မနာကြနော်တရားဓမ္မနာကြဆိုတော့တရားဓမ္မကိုနားလည်အောင်နားပြီးကြပါနော်ပြန်ပါဗျာနားလည်အောင်နားပြီးကြပါဆိုတော့တရားဓမ္မဟာနောင်ဘဝအတွက်မဟုတ်ဘူးဗျာနော်ပြန်ပါဗျာအဲ့ဒါလေးရတော့ဖြင့်လုံးဝကိုနောင်ဘဝလို့ဆိုတဲ့ဟာကသူတို့ဗုဒ္ဓဘာသာနဲ့လုံးဝကိုမဆိုင်ဘူးဟုတ်ကဲ့နော်နောင်ဘဝဆိုတာလူဘဝနဲ့ဆိုင်တဲ့ဟာပဲနော်ပြန်ပါဗျာလူဘဝတော့အဲဒီလူဘဝချင်းရတာတို့ချမ်းသာတာတို့ဆိုတာတွေတွေ့တာပေါ့နော်ပြန်ပါဗျာအဲဒီလူဘဝချမ်းသာတာတို့ချင်းရတာတို့ဆိုပြောကြသည်များလူတိုင်းကနေပြီးတော့နောင်ဘဝတွေပြောကြတာဟာဗျာနော်ပြောကြပါလေခင်ဗျာနောင်ဘဝတော့ကကောင်းကဲလို့ချမ်းသာတာနောင်ဘဝတော့ကသူဆိုးကဲလို့မချမ်းသာတာဟောဒါလိုပြောတာပေါ့ဗျာဟုတ်ပါတယ်ခင်ဗျာပြောကြပါเออไอ้หลุမျိုးလို့ပြောပြီးတော့တရားသေးသွားလို့ရှင်တော့ဖြင့်တရားမကောင်းဘူးဆိုရင်တော့နောင်ဘဝကြရင်တော့ဖြင့်မကောင်းဘူးညီမအဲတရားနေပြီးတော့ကောင်းနေတယ်ဆိုရင်တော့နောင်ဘဝကြရင်တော့ကောင်းပါအဲနောင်ဘဝနဲ့နောင်ဘဝတန်တရားကိုပြောတာဗျာเนาะနောင်ဘဝနဲ့ဒီဘဝရောက်ဒီဘဝနဲ့နောင်ဘဝရောက်အဲ့လိုလဲနေတာကြီးကိုဘဝတန်တရားလို့ပြောတာဗောเนาะပြောပါဗျာအဲဘဝတန်တရားကဟိန္ဒူတွေပြောတာဗျာတင်ပါဗျာဟိန္ဒူစကားကတော့ဘဝတန်တရားလို့တော့ဟုတ်ဘူးဗျာသူခေါ်ရလေဘဝတန်တရားလားတန်တရားလို့တော့မဟုတ်ဘူးနော်တန်တရားဆက်ကွင်းအဓိပ္ပာယ်ကတော့အဓိပ္ပာယ်ကတော့တန်တရားပဲတင်ပါအဲ့ဒါဒီကနေ့ကျုပ်တို့ဗုဒ္ဓဘာသာကအဲ့ဒီဟိန္ဒူကြီးကလူတန်တရားကြီးကိုပဲပြောကြတာဗျာနော်တင်ပါဗျာအရင်ဘဝကကျုပ်တို့လာခဲ့တာဒီဘဝရောက်တယ်ဒီဘဝမှာမကောင်းတာတွေကောင်းတာတွေဖြစ်နေတာကတော့အဲ့ဒီတုန်းကရဲ့အလုတ်အတိုင်းဖြစ်နေတာနဲ့ပြောတာမဟုတ်လားဗျာပြောရပါမယ်ခင်ဗျာတခါဒီဘဝသေလို့ရှိရင်လည်းပဲဒီဘဝမှာတုန်းကကောင်းတာမကောင်းတာတစ်ခုခုပေါ်မှာမိပြီးတော့နောက်ဘဝကြတော့လည်းကောင်းမကောင်းကဖြစ်မှာပြင်မှာလုံးဝတယောက်မှဗုဒ္ဓဘာသာတည်းကတယောက်မှအဲ့ဒါလို့မယူတဲ့လူမရှိဘူးဗျာမရှိပါဘူးဟောကျုပ်လည်းယူခဲ့တာပဲပြင်မှာခင်ဗျာခင်ဗျားတို့လည်းအကုန်လုံးယူကြမှာပဲနော်ယူခဲ့ကြပါလေခင်ဗျာเออจุบอยู่เกราสิจุบเนี่ยไอ้ตัวหนองบัวอยู่เเม่มาจุบก็อตันซงหลุดออกเยอะจังจริงมาครับถูกเนาะจริงมาหนองบัวอตันซงอ่ะงาเว้ยหลุดออกก็เยอะจังเลยจริงมาบาบิโลหนองบัวอตันซงโหงาหลุดเยอะดาดูสิจุบเงินๆลีเนี่ยหนองบัวติดาเปียเค้าโหแลตะดุยแลอกงลงแลเงินๆลีเนี่ยก็หนองบัวติมาล่ะติจ้ะครับติไปมั้ยเค้าโหหนองบัวติดาเงินๆลีอ่ะติไปมั้ยอลีไม่ทาหูผิดมั้ยอลีไม่ทาหรอกครับကျုပ်ကပြ10နှစ်လောက်ဆိုရင်လေးထားနေပြီ။အော်။ဟုတ်နော်။ပြင်ပါ။10နှစ်လောက်ဆိုရင်အေးနောင်ဘဝသွားရမှာပြင်ပါတာ။နောင်ဘဝလူဖြစ်လူဖြစ်သွားရမှာလို့လည်းမပြောနိုင်ဘူးအေကန်ကြီးက။ပြင်ပါ။တော့ကြခွေးဖြစ်လေသွားရခြင်းသွားရမှာပဲ။နွားဖြစ်လေသွားရခြင်းသွားရမှာပဲလို့ထင်တာမဟုတ်လား။ထင်ပါတယ်ခင်ဗျာ။ဒီတဲ့ဒီတဲ့ဆိုတဲ့ငရဲတို့ပိတ်တာတို့ဆိုတဲ့အဖြစ်မျိုးသွားရတာဆိုရင်တကယ်စိတ်ပျက်စရာကြီးတယ်မဟုတ်လား။ဟုတ်ပါတယ်ခင်ဗျာ။ပိတ်တာဆိုလို့ရှိရင်သူတို့ကလည်းပုံပြောတာပါကျုပ်တို့ကပုံလည်းမသိဘူးလေပြင်ပါပိတ်တာကြီးကအကြီးရဲတဲ့လားပြင်ပါဗျအဲပိတ်တာကြီးကကိုလုံးကြီးအကြီးလို့ပြောတာဘယ်လောက်ကြီးရဲ့တော့သိမပန်းမိတော့ဘူးလားပြင်ပါသူ့ဇက်ပေါက်ကလေးကအပေါက်လောက်ရှိတာလေဟုတ်တယ်ကြားဘူးကအဲအဲ့ဒါလည်းဟုတ်တယ်တော့ကျုပ်လည်းငငယ်ရတယ်ကြားဘူးလားဟုတ်ပါဗျတကယ်သာအပေါက်လောက်ဆိုလို့ရှိရင်သူ့စားမှမစားပဲဘယ်လိုလုပ်ကြီးမှာတော့ဗျာဟုတ်ပါဗျအဲ့ဒါလေးမြန်အဲ့လိုပြောတဲ့လူကโอ้มันชินเชิงไงวุเนี่ยดูแหละเนาะเป็นมาครับประสาทกะเลอัปปอลอลงท่าลุတော့หลูเบลุลุจี้ลุอกาวเบลุลุจี้ลุยามาတော့เนาะแกไอ้หลูပြောเลยครับเนี่ยคนပြောจ้ะครับถ้าบิ่มแล้วไอ้อัปปอลอลရှိတယ်ဆိုတဲ့ဟာလေยုံတာပဲจุตัวแหละเป็นมาครับဟုတ်ป่ะอ่าไอ้တော့ဆိုတော့ไม่ลောက်งัดไล่มั้ยไม่ติดอูวะเนาะเป็นมาครับไอ้หลูอซูတော့ဖြစ်အောင်တော့တို့ပြောတာဗျာเนาะเป็นมาครับจุตุโหเรงอ่ะอีจิกะลงได้28,000ลောက်กะอ๋อยีทาแกะตะไบสาวตอกไปผัดไล่ได้ครับเนี่ย
့တဲ့မှာဒီကနေဒီဘွားကဆိုးရင်ဒီမှာအဲ့တော့သူတို့ဘုရားသခင်နေပါလေမပါဘူးရည်လားဒီမှာဒီဘွားဆိုရင်သေပြီးနောက်ကြရင်တော့မြေကြီးအောက်ထဲခေါင်းထဲမှာပါနေရမှာတဲ့ဒီမှာအဲ့မြေကြီးအောက်ထဲခေါင်းထဲမှာကိုတယောက်ထဲကိုခေါင်းတွေကိုတယောက်ထဲရှိပါဒီမှာကိုတယောက်ထဲရှိတဲ့အခါမှာဘာမှမစားရမတော့ဘူးတဲ့ဒီမှာဗျာငါလည်းမဖြစ်ချင်းပါဗျာဒီမှာအဲ့ဒါဆိုသေးသွားမှာပေါ့နော်သေသွားရင်သေရသေးပါပေါ့ဟုတ်ပါအသက်ဒီပါဆိုရင်တော့လေအသက်ရှင်နေလို့ပဲရပါတော့ဘောเนาะရမှာဟုတ်ပါအခုတော့အဲ့ဒါအသက်ရှင်ပြီးတော့နေနေဘာမှမမြင်ရဘူးတဲ့ရှင်ပါဗျာလူမျက်စိတော့မပါဘူးလို့တော့မပြောဘူးအလင်းကဘာမှကိုမရှိလို့ဘူးလို့ဘာမှကိုမမြင်ရဘူးတဲ့ကွာကဲအဲ့လိုမျိုးလို့ရှေးခါ6လုံးနေတာမတိနုနာလူတွေကအာနာနေတာဆိုတော့လေ6ကြတာထင်တယ်ဗျာเนาะဟုတ်ပါဗျာ6ကြတော့ကြောက်အောင်လို့လို့ဟုတ်တယ်အချက်လက်ကလေးတွေညီညွတ်ခဲ့လားလို့ဆိုတော့မစင်စားစားကြရတွေရင်းစရာတွေတော့ရှိတယ်ဟုတ်လားเนาะအဲစားကြရတွေရှိပြီပဲအဲ့ဒီစားကြရတွေကတို့ကိုအာရလဲဘာမှသိမဖြစ်ဘူးဆိုတာမျိုးပြောရင်တော်သေးရပါเนาะအင်းပါဗျာအဲပဇတ်ပေါက်လည်းရှိတယ်လို့ဆိုရင်တော့အခုတော့ပဇတ်ပေါက်ကခုနအပေါ်လောက်ရှိတာလို့ဆိုတဲ့အခါကျတော့ဘင်းလို့ပြီးတော့သာသူသူဟာတကယ်ခမင်းလုံးတစ်လုံးတော့တွေ့ရဖို့ခဲ့ခမင်းလုံးတစ်လုံးသားဖို့တော့တကယ်ခဲတာပေါ့တော့နောက်တစ်ခါပြောကြသေးတယ်ဗျာအဲသူကရေငတ်နေရတယ်ပြင်ပါသူ့ပဇတ်ထဲကိုရေတွေကိုတပင်းကြီးတွေနဲ့ခတ်ခတ်ပြီးလောင်းပေါ့ပြင်ပါဗျာအဲဘလောက်လောင်းလောက်အဲသူကနေပြီးတော့ရေစားနေတာပဲဟုတ်အဲ့ဒါတော့အိန္ဒိယတဲ့ဖန်ညောရနော်အဲ့ဒီလိုပိတ်တာပေါ်လာလည်းပဲကြားဘူးတယ်ဗျာနော်ဒါဆိုလို့ဒါကတော့အဲ့ဒီလိုမျိုးလို့ဆိုတော့ဒီနောက်ဘဝဆိုတဲ့ဟာတွေကဘလို့ချင်းမှုကြောက်ဖြစ်တာမှန်ပါဗျာအဲနတ်ပြည်တွေမြမပြည်တွေဆိုတော့ဒါရှိတယ်လို့သိရပါတယ်မှန်အဲ့ဒီစီကိုယ်သွားရမယ်လို့ကလည်းပြောလို့မရဘူးဗျာနော်ဟုတ်တယ်ဟုတ်တကယ်လို့သွားရအောင်တော့တောင်မှနတ်ခေါ်ရလဲတယောက်ပဲမရှိဘူးဟုတ်လားဟုတ်တော့ပါဗျအပြမပြည့်တဲ့သွားလဲမြမခေါ်တယောက်ပဲမရှိဘူးလို့ဆိုလို့ရှိရင်ကိုတယောက်တည်းနဲ့ပဲနေနေရမှာမဟုတ်လားဟုတ်ပါလေအဲလို့ဆိုတော့လဲအနေတော်တော်ခက်လောက်တယ်လို့ပေါ့နော်ခက်လောက်တော့ပေါ့အဲ့တော့နောက်ဘဝတော့လိုချင်ဘူးလို့ဆိုတဲ့ဟာမျိုးဖြစ်တာဗျာနော်ပြန်ပါဗျာနောက်ဘဝမလိုချင်ဘူးလို့ဖြစ်တဲ့အခါကျတော့ဒါတော့ဒီလိုဆိုရင်ငတို့ဖျားတော့နောက်ဘဝကိုအဆုံးသတ်သွားတဲ့သူတည်းပေါ့နော်ပြန်ပါဗျာသူကနိဗ္ဗာန်ကိုပရိနိဗ္ဗာန်စာနယ်ဆိုပြီးသူသေးတာကိုပဲပရိနိဗ္ဗာန်စာနယ်လို့သုံးတာဗျာနော်ဟုတ်ပါဗျာတကယ်တော့သူဒီကနေ့သုံးတာနော်သူသေးတာကိုပရိနိဗ္ဗာန်စာနယ်လို့သုံးတာနော်ပြန်ပါဗျာတကယ်တည်းကတော့ပရိနိဗ္ဗာန်ဆိုတာကသူဘောဓိပင်အောက်ကလေးကပရိနိဗ္ဗာန်ကိုပြောတာသုံးတာပြန်ပါအဲ့ဒီအသုံးကိုသူလည်းအပေါ်လွင်မှုဗျာနော်ဟုတ်ပါဘူးကွာပရိနိဗ္ဗာန်ဆိုတာဘုရားသိတာလို့ပြောတာတာဗျာနော်ဟုတ်ပါဗျာအဲ့ဒါကိုဒီနိဗ္ဗာန်ဒီဗီအနိဗ္ဗာန်ဘုရားရဲ့ပရိနိဗ္ဗာန်စာအုပ်ပါပရိနိဗ္ဗာန်ကိုပြောရတဲ့သုတ်တံပေါ့ဟုတ်ပါဗျာအဲ့ဒီသုတ်တံထဲမှာပရိနိဗ္ဗာန်ဆိုတာမပါဘူးဟုတ်ပါဟုတ်နော်ဆိုလိုတာတော့ပရိနိဗ္ဗာန်ဆိုတာကတကယ်တော့ဒါတကယ်နိဗ္ဗာန်အဆုံးသတ်ပါပဲလို့ဒီလိုဆိုတာပေါ့နော်ပြန်ပါဗျာဒီလိုသောတာပန်ရဲ့နိဗ္ဗာန်သောတာပန်ကလည်းနိဗ္ဗာန်သိတာပဲဟုတ်လားဗျာပြန်ပါသောတာပန်အဆုံးမသတ်တယ်လို့နိဗ္ဗာန်ဟုတ်တကယ်တော့နိဗ္ဗာန်လည်းအဆုံးမသတ်တယ်အဆုံးမသတ်တယ်ကိုနာဂနိဗ္ဗာန်လည်းအဆုံးမသတ်တယ်နော်ပြန်ပါဗျာအဲအရဟတမေအရဟတဖို့ရဲ့နိဗ္ဗာန်ကြရင်တော့သူအဆုံးသတ်သွားပြီဆိုတော့သူ့တော့ပရိနိဗ္ဗာန်လို့ပြောတာပေါ့နော်ဆိုလိုတာတော့ဝန်ကျင်ကြီးတစ်ခုလုံးနိဗ္ဗာန်ဖြစ်ပါဘူးပရဆိုတာပရိပရိအဲ့ဒါပရိရတော့ဥပဒါရပုတ်ပါပဲဥဒါရပုတ်ဆိုတာတော့တဲ့ဆိုလိုချင်တဲ့အပိုက်ကြီးကိုဆိုလိုသွားတဲ့သဘောပါပဲเนาะအဲအဲ့လိုပေါ့အဲ့တော့ဆိုလိုတာတော့ကျွတ်တို့ဗုဒ္ဓကပရိနိဗ္ဗာန်ပြုတာတဲ့ကျွတ်တို့ငယ်လေးอ่ะအဲ့ဆိုသူကတော့ဒါညှိသွားပြီပေါ့ညှိသွားပြီဆိုတော့အားကြတာပေါ့เนาะကျွတ်တို့နောက်ဘဝမဖြစ်တော့ဘူးဆိုတော့လို့အဲအဲ့အားကြတဲ့ခါလဲအာတော်တော်ကြီးကိုပဲဒါအားတော့အဲဒီသာသနာရင်းလည်းအရင်တော့တွေ့ဘူးတာဟုတ်မှာမဟုတ်ဘူးလို့အခုမှတွေ့ဘူးတာနေပါလို့ဒါလို့ဆိုရင်တော့အခုမှတွေ့ဘူးရင်တော့အဲ့လိုမျိုးလို့ဘွားဆုံးတဲ့အဖြစ်ရောက်အောင်ကတော့ဒါဒီသာသနာတော်ထဲမှာနေမကိုက်ပါပေါ့မှန်ပါအရင်တော့ရုပ်တော့ဘွားကိုအတိတ်ချိန်မကဘလောက်ဘယ်တော့စားခဲ့တယ်လို့တော့မသိအောင်စားခဲ့တာလေသေလိုက်မွေးလိုက်တခါအဲ့မွေးပြီးကြီးလာသေးလိုက်တခါတော့ထပ်မွေးလိုက်နေပေါ့နော်ပြန်ပါဗျာအဲ့ဒါအခါပေါင်းကမကြီးမတွက်နဲ့အောင်ကျွတ်တော့ဖြစ်လာအဲ့လောက်သာဖြစ်လာခဲရတာဗုဒ္ဓဘာသာဆိုတာလည်းပဲတွေ့ဘူးတဲ့ပုံတော်မရှိဘူးလို့ပေါ့ဗျာနော်ပြန်ပါဗျာ
အဲဗုဒ္ဓဘာသာဆိုတွေ့ဘူးလဲပုံတော်မရှိဘူးဆိုတော့ခုတွေ့ရတဲ့ဗုဒ္ဓဘာသာအဖြစ်ကလေးကိုတော့အာဒါလေးကတော့တကယ်ကိုတွေ့ဘူးကြုံဘူးကိုတွေ့ဘူးသွားတာတင်ပါဒါလေးတော့ငါဒီတဘောကတော့လက်လွတ်ခံလို့မဖြစ်ဘူးလို့ဟုတ်တယ်ဒီတဘောကတော့တခါတည်းသူ့ဟောဒီသာသနာဆိုတော့ငါကိုယူပေးပါတင်ပါအဲအဲ့လိုကိုငယ်ငယ်တောင်းတောင်းလေးနဲ့ဆုံးဖြတ်ခဲ့တာဗျာနော်တင်ပါဗျာဒါဘာဖြစ်လို့လဲဆိုရင်နောက်ဘွားအယုံတယ်ပေါ့နော်ဟုတ်ပါဗျာအယုံအဲ့လိုမျိုးလို့နောက်ဘွားယုံတာမျိုးလောက်ဒီကိုဘွားကိုဟောဒီနောက်ဘွားတွေတွားရတာအတွက်ကိုကျွတ်သွားအောင်ဖြစ်ဖို့ရတာကဲဒါကိုယူတော့ဖြစ်ဒီဘွားမှာဘာမှမလုပ်တော့ဘူးဘယ်သူကြိုက်ပါလဲဆိုလဲကြိုက်လို့မရတော့ဘူးသူကြောက်ပါလဲဆိုကြောက်လို့မရတော့ဘူးဖြစ်ပြီးတကလားဟောဒါတာတော့ပဲပေးမယ်ဆိုတော့အဲ့လိုမျိုးလို့ဆိုတဲ့အခါကျအာနောက်ဘွားယုံတာတော့ဖြစ်ငါလောက်ယုံနိုင်တဲ့သူတော့ဘာသိရှိမှာဟုတ်ပါဘူးဘောတော့ကိုကနောက်ဘွားယုံပြီးတကလားလူပြတန်းပြလေးလူတာတန်းတာတွေလောက်တော့လှုပ်တာပေါ့တော့တင်ပါဗျာလူတာတန်းတာဆိုတော့ဘာကိုလှုပ်တာတွေကောင်းလှူတာမဟုတ်ပါဘူးညော့တင်ပါဗျာကိုလှုပ်ထားတဲ့အနေပြီးတော့နည်းနည်းပူတာရှန်တာလေးတွေလှူတာပေါ့တော့ဟုတ်ပါဗျာအဲကိုလည်းစားလောက်တော့လောက်ခြံပြီးတော့ပေါ့ညော့တင်ပါအဲ့တော့လှုပ်လို့ရတဲ့ပစ္စည်းဆိုတာကကိုယ်ပတ်မဟုတ်တာဟုတ်ပါရဲ့ကိုယ်ကြောင့်ဖြစ်တဲ့ငွေကြေးပဲမဟုတ်လားတင်ပါဘူးဟောဒါဆိုတော့အဲ့ငွေကြေးကိုလူနိုင်တာတော့လူကိုလူနိုင်တာနဲ့တော့မတူဘူးဟာလို့တင်ပါငါကတော့ငွေကြေးတော့တရားမှလူနိုင်တာမဟုတ်ဘူးပဲငါကိုကြီးကိုဒီသာသနာကိုလူနိုင်တာလို့ရတော့တင်ပါဗျာဒါကြောင့်ဟာတကယ်တော့တော့ဘုရားအယုံဆုံးကတော့ငါများဖြစ်လေမလားလို့အထီးอ๋อจุติเทพมาตั้วขึ้นเลยครับเนาะจริงมาครับแกไอ้เหล่าที่หนองบัวโหยุ่งยากอ่ะครับเนาะยุ่งมาเลยครับพุทธภาษาสวยบดุพี่ๆยุ่งมาว่ะเว้ยเนาะยุ่งมาเลยครับยุ่งยากมาเอ้อดีแท้ๆมายุ่งเหล่าพี่ๆสุดๆยุ่งดาก็แช่ๆป้าๆนี่มาว่ะครับเนาะจริงมาครับเอ้อไอ้หลูพี่ๆสุดๆไม่ရှိแต่ด้วยแช่ๆป้าๆยุ่งอ่ะหนีไปมั้ยဘာဖြစ်လာလဲဆိုတော့အသက်14နှစ်ကုန်ကနီးလောက်မှာကျော်ကိုယ်ဝတ်တယ်ဗျာနော်တင်ပါဗျာလူကလည်းအရာမောင်းကလည်းမထွက်ဘူးကောဗျာငယ်ငယ်တော့ရတာလေတင်ပါဗျာကိုလေအရာမောင်းကကျုပ်ကတော့ဟိုကျုပ်နဲ့အတူနေရတဲ့ကြောင်းသားတွေလည်းပါဆိုရင်တော့တကယ်ကိုကငယ်သေးတယ်ပေါ့ဗျာနော်တင်ပါဗျာကျုပ်တို့လည်းတစ်နှစ်လောက်ကြီးတဲ့ကောင်လေးကကျုပ်ထက်နည်းနည်းကြီးတယ်တင်ပါကျုပ်ကဘာလေးတစ်နှစ်လောက်စောရောက်တယ်တင်ပါသူကကျုပ်ဘာလေးတစ်နှစ်လောက်စောရောက်ပြီးတဲ့နောက်ကျမှသူရောက်လာတယ်သူရောက်လာတဲ့ခါကျကျုပ်ကသူကမော့ကြည့်ပြီးတော့အာဘေးရကြီးထွက်လာပြီဟာလေတော့ပြောတော့ဗျာတင်ပါဗျာအဘေးရကြီးထွက်လာပြီလေငါကတော့မင်းနဲ့အများကြီးနှိမ့်နေပြီကြည့်ဗျာအဲအဲ့လိုနှိမ့်နေပြီဆိုပြီးတော့တခါလေ तू ကလည်းหนีလိုက်တာအဲ့ကုကိုရင်းသားပေါ့ဗျာဒီကုန်းတော်ဘောဖျားလို့ဆိုရဲဝါကင်းကုန်းပေါ့နော်တင်ပါဗျာဝါကင်းကုန်းရဲ့အရှိတောင်နာလေးရဲ့ကြောင်းပါဗျာအေးဟောဗျာတင်ပါအဲနောက်ကြတဲ့ခါကျ तू ကလည်းသာမတင်တော့ညီမသာမတင်မင်းဘာလို့တို့ဖြစ်တော့သုံးခါစားဆော့အဲ့ဘာနေရပေါ့ဗျာအဲ့မိမတွေဘာတွေပိုးနေအဲ့အဲ့လိုဗျာညီမသူ့ရဘောင်ချက်ခါရံကျုပ်ထက်အများကြီးမြင့်သွားတာဗျာဟုတ်ပါတယ်ညီမအာမင်းကလည်းငါးရက်တောင်မြင့်သွားပြီဟာလို့အော်မန္တလေးအစားစားစားလိုက်တဲ့ခါကျတော့အဲ့လိုအရာပေါင်းနေထွက်သွားတယ်နဲ့တူတယ်လို့ညီမအဲ့လိုပြောမိတယ်ဗျာနော်ဟုတ်ပါတယ်ကျုပ်တွေမန္တလေးရောက်ပါအရာပေါင်းနေထွက်လာပြီးတော့ကြီးသွားတာဗျာနော်ငယ်တော့ဆိုရင်တော့အစားအစာမစားရလို့တော့မဟုတ်ပါဘူးတင်ပါဗျာပြောလို့ဆိုရင်တော့သိပ်မလွတ်လပ်လို့လို့ထင်တာကျုပ်ဆရာတော်ကလည်းကြောက်တယ်ဗျာကျုပ်ကလေးဒါဟုတ်တော့ဘူးအဲအဲဆရာတော်ကကြောက်ဆရာတော်ကအတင်းကျုပ်ကလည်းပဲတစ်ခါချောမောတာအခုငါစိတ်တွေအကုန်လုံးကိုသူ့ပဲပေးထားမကွာလို့သူဘာလုပ်ချင်တယ်သူဘာလုပ်မယ်သူဘာလုပ်ရဲ့ဆိုဘာလုပ်မယ်ပေါ့ဗျာတင်ပါဗျာနှုတ်ဖို့ရင်တော့သူ့မျက်နှာကြည့်ပြီးကြောက်နေရတာကျုပ်တော်လည်းအဲ့လိုဆိုတော့သူလှုပ်ချင်တာကိုပဲမလှုပ်ချင်တယ်လေလှုပ်ပြတာဟုတ်တော့ကျင်းပါအဲ့လိုမျိုးဆက်ဆိုတဲ့အခါကျသူ့အလိုလိုက်တဲ့သူဆိုတော့သူကလည်းကြုတ်လဲအလိုတော့လိုက်လာတာပေါ့ဗျာကျင်းပါဗျာအဲ့လိုကနေပြီးကြုတ်လဲပဲ6နှစ်လောက်ဆိုရင်ဥုပ်နေတိုင်းစောင့်နေရကြုတ်တာကျင်းပါဥုပ်နေစောင့်တာမဟုတ်ဘူးဥုပ်စောင့်တာပေါ့နော်ကျင်းပါအဲဥုပ်စောင့်လို့ညနေပဲသူစားပြန်သွားကြပြီဆိုရင်ကျောင်းမှာကြုတ်တယောက်နဲ့အဲ့ဘုန်းကြီးတစ်ပါးနဲ့ကြံခဲ့တာပေါ့ဗျာကျင်းပါဘာမှအလုပ်ခိုင်းဘူးဟုတ်ဘာမှအလုပ်ခိုင်းဘူးလို့ဆိုတာကတော့အဲအာနန္ဒသူနေပတိဆိုတာမျိုးလို့ပေါ့ဗျာနော်ဒါလည်းပဲသူ့အနေနဲ့ကျုပ်ကိုသိကျွန်လို့သဘောမထားလို့ပေါ့နော်ဟုတ်ပါရဲ့ဗျာအဲ့လိုဖြစ်သွားတယ်ဗျာဒါပေမဲ့ကိုကတော့သူ့ကိုချစ်တယ်ဆိုတာမဖြစ်ဘူးဗျာ
ဟုတ်နော်ကြောက်တာပဲသူတို့လေးအခုယူတာအခုဒီအိမ်ပဲမလို့တွေ့ရတော့ကြောက်တယ်ဗျာဘုရားလေးတာအဲ့လိုဖြစ်တယ်ဗျာတော့ခုတော့သင်ရှားပြီးတော့ပါပြီကွာလေအဲအဲ့လိုဒါပေမဲ့နည်းနည်းကြီးလာတော့အကြောက်တော့တက်တာပါတယ်ဗျာကျုပ်ကဒီသဘောတော့တရားကိုဝါပြားနေပြီပေါ့ဗျာဝါပြားနေပြီလို့ဆိုတဲ့ခါကျသူပြောတဲ့စကားတွေဆိုရင်လည်းပဲပြောလေပြန်တော့ပြောနေပြီဟုတ်ညင်းဆိုပြီးပြောတာတော့မဟုတ်ဘူးအဲမဟုတ်တာဆိုမဟုတ်တဲ့အတိုင်းပြောတာပေါ့ဥပမာ तू ကတခါတည်းပုပ်ပားကနေပြန်လာတော့ပုပ်ပားပွဲမှာတဲ့ကြက်မွေးမြူရအတွက်ဘုရင်ကပြောတယ်တဲ့ဥနေဝဲကနေပြီးတော့ပြောတယ်တဲ့မြန်မာကွာတဲ့သူတို့ဗုဒ္ဓဘာသာနိုင်ငံဘုလူကြက်မွေးခဲရတာလို့နဲ့အဲသူကဒီလိုပြောတာပေါ့နော်ဒါမသိဘူးလားပေါ့ဒါမြန်မာအာဘုန်းကြီးလူတဲ့ကြက်သားတော့စားပြီးကြက်တော့မွေးကြမှုဆိုတော့ဘယ်ကြိုက်ပါတော့လို့တကယ်တော့ကြက်သားစားခြင်းတော့လေကြက်မွေးပေါ်လို့အဲကြက်သားစားခြင်းလို့ကြက်မမွေးဘူးလို့ဆိုရင်တော့လည်းပဲအဲမိစ္ဆာတခါတည်းဖေးကုတ်သွားမှာပေါ်လို့ကုတ်သားရဲ့ဒီလူတွေကတော့မချမ်းသာနိုင်တော့ဖြစ်မှာပေါ်လို့ဒါအင်္ဂလိပ်လက်ထက်ကဆိုလို့ရှိရင်ကြက်တော်မြူစားဖို့ရံအတွက်ကြက်တော်မြူကိုတယောက်ကြောက်ဟုတ်တယ်ကလားကြီးကဝယ်ရတယ်လို့မယုတ်သီးစားရင်မယုတ်သီးကလားကြီးကဝယ်ရတယ်လို့သိရတယ်လို့တင်ပါ့မယ်အဲစီလည်းပဲကလားကြီးကနေဝယ်ရတာပဲလို့အဲလို့ဆိုတဲ့အခါကျညို့တို့လည်းပိုးပြီးတော့တောင်ဖြင်းရသေးတာဗျလို့အဲ့ဒါသူများကြီးကဝဲဝဲစားလို့ကိုကိုယ်တိုင်ကမဆိုင်တာမပြောတာလို့လို့နောက်ကြပါအင်္ဂလိပ်ကလည်းပဲညို့တို့ဖြစ်လူမြေပဲတွေကနေစိုက်ခိုင်းတာဗျတင်ပါ့မယ်ခုဥလူများတောင်ဒီမှာလာပြီးမြေပဲစိုက်နေပြီတော့တခါတည်းဒါအဲအဲ့လိုမျိုးလို့ဖြစ်တဲ့အခါအကျုပ်တို့ရက်စီမှာစီတော့ရပေါ်လာတာပေါ့ဗျာ။မှန်ပါဗျာ။အဲ့ကြပါနည်းနည်းလေးဟိုရဖြစ်သွားတာပေါ့။အကျုပ်ကလည်းအဲ့လိုပြန်ပြောတာ။ပြန်ပြောတော့ခွန်ကြီးကပါပြောတော့ဆိုတာ။မင်းငယ်ငယ်တော့တရားတရားတော်ကောင်းတယ်တဲ့။မင်းလောက်ကောင်းတဲ့လူကဖြင့်မတွေ့ဘူးဟောတဲ့။ပြုတ်ပြောပါလား။အခုတော့မင်းကကြီးနေကြီးလာတဲ့ခါကျတော့မင်းကတရားတရားမရှိတော့ဘူးတဲ့။အဲ့တော့ကျုပ်ကတော့ထွက်နေပြီအဲ့ကြပါလေ။ဘယ်တရာတရားမရှိပါမရှိတော့ဘူးလို့ပြောတယ်ခင်ဗျကျုပ်ကဘယ်လိုသူပြန်မပြောဘူးဟုတ်တော့ပြန်ပြောတာပဲတင်ပါတပည့်တော်ဖြစ်ဖျားလို့တပည့်တော်လောက်တရာတရားရှိရလူကိုတခါမှမတွေ့ဘူးလို့တင်ပါဘယ်တော့မှဒီလိုနဲ့ရှင်ပြီးကလာတွေ့ရတဲ့သူရဲ့ဟာဒီတော်လောက်တရာတရားမရှိတဲ့သူကြီးတယ်လို့ပြောရဲသူပြောရတာပဲဟုတ်လားအရှင်များလည်းတရာတရားဒီတော်လောက်မရှိပါဘူးလို့ပြောရတာလေဒါအဲ့လိုမျိုးလို့ခံမြအောင်တော့မဟုတ်ဘူးလေတင်ပါအဲ့ကိုသေးတယ်ရှိတယ်အတိုင်းရတော့သူနားလဲတော့ဗျာပြောရတာပဲ။ပြောပြောတော့သူလည်းမျက်နှာတော့ပြက်သွားပြီဆိုတယ်။အဲ့အဲ့လိုဖြစ်တာဗျာနော်။ဆရာသွားဆိုလေကြောက်နေရတာလို့ပြောကြဆိုတော့။အဲ့တော့အဲကျုပ်ကနေတော့ဟာတွေကနည်းနည်းပုံမှန်ခဲ့တယ်ဗျာဒီလား။ပုံမှန်ခဲ့တယ်ဆိုတော့အကုန်လုံးမှန်တယ်လို့တော့မဟုတ်ပါဘူး။ပါတာကြီးလည်းကျုပ်လည်းပြည့်နေအောင်ရှိပါတယ်။ရှိမှာပါဗျာ။ဖြစ်ရာရှာရီချစ်လို့ကြိုက်ရာရှာရီကြိုက်လို့ဗျာနော်။ဒါပဲလေဟာဒါငါလုံးလို့မရဘူးဟာဒါငါလုံးလို့မရဘူးဟာနဲ့သိမ့်တာပေါ့ဗျာကိုယ်ကိုအင်းမအဲသိမ့်တဲ့အခါကျတော့လည်းဘာမှမလွန်တာပေါ့နော်အင်းမဗျာအော်လို့ကိလေသာသိမ့်တယ်ကိလေသာသိမ့်တယ်ဆိုတော့နောက်ပိုင်းအခုဝိုင်းပါတိလာတာပေါ့လေအင်းမတကယ်တော့လည်းပဲသူမနဲ့အမဲသားစားတယ်ဆိုရင်ကောင်းတယ်မဟုတ်လားကောင်းပါလေခင်ယသားစားတယ်ဆိုကောင်းတယ်ဆိုရင်ကဲပါအမဲသားတော့စားကျင်တော့ပါဘူးလို့စားကျင်တော့တာရတာမရှိလို့မစားကျင်တာမဟုတ်ပဲနဲ့အေးအမေသားစားရင်နွားတွေပါလိသေးရတယ်သနာပါတယ်ဒါကြောင့်မလို့မေသားမစားကျင်တော့ဘူးဆိုတာမေသားမကောင်းလို့မစားကျင်တာမဟုတ်ဘူးနော်အဲအဲ့လိုပဲအမေသားကကောင်းပြီမဲ့လဲအေးနွားတွေပါလိသေးရတာငါတဒုံစားလိုက်ရင်အဲတဒုံဖြစ်ပြီမလို့လည်းပဲဒီအတုံးပေါင်းများစွာဆိုရင်နွားတစ်ကောင်သာဖြစ်သွားမှာမဟုတ်လားအဲ့လိုဆိုတော့နားကြောင့်နွားတစ်ကောင်သေသွားရတယ်ဆိုတာဖြစ်မှာပေါ့နော်အဲ့လိုဆိုတော့မေသာမစားကျင်တော့ပါဘူးလို့ဖြစ်တယ်လို့ဆိုတာဟာတကယ်တော့မကြိုက်လို့မဟုတ်ဘူးတင်ပါကြိုက်ပေမဲ့လည်းစားကျင်စိတ်အာသာမဖြစ်ဘူးဖြစ်တော့မကောင်းလို့မဟုတ်ဘူးကောင်းတာမသိလို့မဟုတ်ဘူးအဲစားကျင်တာတော့ပေါ့မစားတာရှောင်းတာပေါ့ဗျာတင်ပါဗျာရှောင်းတာကောင်းတာမသိလို့မဟုတ်ဘူးကောင်းတာသိပေမဲ့ကောင်းတာတော့အရသာဆိုတာဖြစ်မှာပေါ့နော်ဖြစ်တော့ပါဗျာအရသာဆိုတာဖြစ်မှာပေါ့ဆိုတော့အဲ့လိုပဲဒီအဖိုးမတွေကြိုက်ကြတယ်လို့ပြုကြတယ်လို့ဆိုရယ်ကျိုးတော့လေကြိုက်တာပဲကြားသူလားတင်ပါကြိုက်တော့အာဒါဘာဖြစ်လို့မယူတာတော့ဗောနော်တင်ပါဩဒီလိုယူလို့မဖြစ်ဘူးမတို့ကနေပြီးတော့အဲ့နောက်ကိုအဲ့လိုမဖြစ်ဘူးဗောဗျာတင်ပါဗျာအဲ့လိုကနေပြီးတော့နေတာဗျာကျုပ်တို့ဖះလည်းပဲဘုန်းကြီးတွေကိုအဖို့ဘာမချက်ဆက်ရဘူးလို့ပြောတာလေ
ကျမဟိုမှဆက်ဆက်နေဆိုတဲ့စကားကိုလင်မယားလောက်တာလို့မဟုတ်ဘူးကျမမေးထုံလောက်တာလို့ခေါ်ပါတော့နော်မေးထုံဆိုတာကတော့တယောက်နဲ့တယောက်ပေါင်းသင်းတာကိုမေးထုံခေါ်တာပါကျမသူတို့ဟိုမိမအဲသူ့ကသူ့ရွာသူနေတယောက်ကြားလဲသူ့ရွာသူနေမသိကြတာဖြစ်ချင်းဖြစ်ကျမအဲတော်တယ်လို့ကိမ်ကွာတဲ့နေရာမှာနှစ်ယောက်တည်းတွေ့တယ်ဆိုတော့လည်းကဲမင်းနဲ့ကလည်းကမ္ဘာကိုမိဝဲအောင်လို့မိမကိုပြောမိမလည်းအဲမိဝဲလေလို့ပြောပါပေါ့ဗျာတော့ကျမပါဗျအဲ့လိုဆိုရင်တော့လည်းမိဝဲကြပြီဆိုရင်ဒါပါလို့ပြောမိထုံလို့ပြောပါပါကျမအဲမိထုံဆိုတာတယောက်ကိုတယောက်ယူထားလို့မဟုတ်ဘူးကျမဗျဟုတ်တော့ကျမတယောက်ကိုတယောက်ယူထားလို့မဟုတ်ဘူးမဲ့အဲအထီးကအမကိုတော့ဖြစ်အမကျင်ပါပဲမဟုတ်လားအမကလည်းအထီးမှားတာတော့ဖြစ်လက်ခံကျင်ပါပဲဗျာနော်ကျင်ပါဗျာဩဒါတကယ်တော့ကိလေသာကုန်တယ်ကိလေသာကုန်တယ်ဆိုတာဒီလိုမျိုးလို့အထီးကအမကိုဘယ်လိုမှမကျင်စေမပေါတော့ဘူးအမကလည်းပဲကိလေသာကုန်တယ်ဆိုရင်အထီးကိုဘယ်လိုမှအမမခံကျင်တော့ဘူးလို့မဟုတ်ဘူးဖြစ်ရမယ်ကျင်ပါဗျာဟုတ်နော်ကျင်ပါအမဘူးပြည့်မယ်ဒါမှားကြသလားဆိုမှားဘူးညီမကိုရှောင်းနေတာပေါ့နော်အေးဒီနောက်လိုက်လို့ရှိရင်ဒါကလူအမားတွေဖြစ်ပါပေါ့နော်ညီမပဲလူအမားတွေဖြစ်ပြီဆိုရင်ဒီအမားကနေပြီးဆက်ပြီးတော့နောက်ထပ်တစ်ခါဟိုသူနဲ့မားဒီသူနဲ့မားတွေလည်းဖြစ်ပြီးဆိုရင်ဟိုလူပြက်ဖြစ်သွားမှာပေါ့နော်ဟုတ်တော့ပါဗျာအဲ့လိုလူပြက်ဖြစ်သွားမှာဆိုတော့ဩဒီကာမမားတာကလူကိုလူပြက်ဖြစ်စေလို့ပဲပေါ့နော်အဲကျွတ်တို့ဗုဒ္ဓဘာသာဖုန်းကြီးတွေလောက်ကြတယ်လို့ရှင်းတယ်လူတွေနဲ့အဲဒီလိုမျိုးလို့မပြတ်အောင်တွေ့ဆွေတော့ဗမာရပါလို့ဆိုတော့ခကြတော့ဘာကျင်စိတ်မရှိတာပေါ့ခုနအမဲသားကိုအဲချိုးနေတဲ့အရသာဝန်ခံစားတတ်လို့အမဲသားရှောက်တာမဟုတ်တယ်လို့ပေါ့ဗျာဟုတ်တယ်လို့ဒါလည်းခင်ဗျားတို့ပဲအခုပြောဦးတာတော့အဲဒီเจ้าရာကိုသိပြောဦးတာမရှိဘူးဟုတ်လားကြားဦးပါဗျာခုမှကြားဘူးတော့ဟုတ်ပါတကယ်ကြတော့ကိုကိုကိုလည်းပဲအဲဒီမိဘဆိုတာတွေတို့အဲ့ဒီယောက်ျားဆိုတာတွေတို့ဟာတော့ဖြစ်အတူကစိတ်ကိုရှိတော့ပါဘူးဗျာလို့ဆိုပြောလို့ပြောဖို့ရမဟုတ်ဘူးကျင်းမဟုတ်ဘူးနော်ကျင်းမအဲစိတ်ကိုမရှိဘူးလို့ဆိုတော့ဩတို့မှားဖို့ရအတွက်ပါမဟုတ်တာပဲစိတ်အလားလာပါမထားတာဆိုတော့စိတ်တော့မပေါ်ဘူးဗျာကျင်းမဗျာစိတ်ပေါ်ဘူးလို့ဆိုတော့ဘယ်လိုမှမခံစားတတ်လို့လားလို့မေးရဟုတ်တယ်နော်ကျင်းမအဲတရားရလို့ကိုပါလဲအနာဂတ်တရားရလို့မဟုတ်ဟုတ်တော့ဘယ်လိုဘက်ကိုဒီအဖို့ဘက်ဆက်ဆံပြီးတော့မားလို့ရလဲမားလို့မရတော့လို့လားလို့ငငယ်တော့ထင်နေတာပေါ့ဗျာအာဒီလိုဟုတ်ဘူးဟာလို့တကယ်ကြတော့ဆက်ဆံလို့တော့ရတာပေါ့နော်ပြန်ပါဗျာပြပါဗျာပါလဲအမျိုးသမီးဒီလိုဟောတယ်ဘိက္ခုနီတယောက်ကိုလည်းခါတယ်ဟုတ်ပါလဲဟုတ်ပါလောနာဆိုတဲ့ထေရီပေါ့နော်အဲ့ဒီထေရီကိုမားတယ်ဆိုမားရတာပဲဒါဟုတ်လားကျမဗျာအဲဒါပေမဲ့သူဟိုတည်းလည်းမဟုတ်ဗာရာဇိကလည်းမကြပါဘူးဗျာနော်ကြပါဘူးဗာရာဇိကမကြဘူးလို့ဆိုတာသူ့ကိုမားကျင်တယ်လို့မားအားရလို့ကြေတက်သွားမှသူလည်းပြန်သွားတာပေါ့နော်ကျမဗျာအဲအဲ့လိုဆိုတာဒါပေမဲ့ဘာမှဖြစ်ဘူးနော်ကျမဟောလို့ဆိုတော့ဒါသူ့မသားရဘူးလားလို့မေးရင်သားရတော့သားရမှာပေါ့ပါဇတ်သေးကိုတကယ်ခဲထည့်ကြည့်ပါလားကျမချိုးပါပဲမဟုတ်လားကျမဗျာအဲတကယ်လို့ပါအသံမြာတိထဲရင်တော့လည်းချင်ပါပဲပေါ့နော်ယုတ်တိထဲရင်တော့စပါပဲနော်ကျမဗျာအဲဒါလိုပဲလူမရှိကြပြအရာတွေကတော့ခစားကြရတော့ခစားရပါကြီးပဲနော်ကျမဗျာဘာဖြစ်နေနေပေါ့နော်ကျမအဲ့ခစားရတာကိုဒီခစားချက်ဟာငါတို့လိုက်တဲ့အရာလားဒီခစားချက်လိုက်လို့ရှိရင်ငါတို့ဟာတခါတည်းဟိုကိုကိုကိုမလွတ်လပ်တဲ့ကြည့်ကြောင်အနေထားဖြစ်သွားမှာလားကျမဟောဒါဟိုပဲကြည့်ပြီးတခါလားစီစီစစ်စစ်နဲ့တိုင်းတိုင်းထော်တာနေရတာပေါ့နော်ဟုတ်ပါတယ်ဗျာဥပါဒုမဲဝတ်သားနဲ့မတည့်နေဘူးထော်တော့ကျမတချို့လူတွေဝတ်သားနဲ့မတည့်ဘူးဟိုရနော်ရှိပါတယ်ဝတ်သားနဲ့မတည့်နေဘူးလို့ဆိုလို့ရှိရင်ဝတ်သားတော့ကောင်းတာပဲကျမဝတ်သားတော့ကောင်းတာပဲစိတ်နာပဲဟောချိုတာပဲပေါ့နော်ကျမအဲဒါပဲလို့အာငါနဲ့ဝတ်သားနဲ့တည့်တာမဟုတ်ဘူးဟာသားတော့ဘူးပေါ့နော်ကျမတော့ကြာငါကူတဲ့ဝတ်သားရောက်သွားရဲ့ဝတ်သားရဲ့ဓာတ်တွေကနေပြီးငါကူရဲ့အတွင်းဓာတ်တွေနဲ့မတည့်လို့ဘူးလို့ငါ့ကိုယောဂဗျာဖြစ်စေဟာမကြဘူးပေါ့နော်ကျမဗျာအဲ့လိုဆိုတော့ငါဝတ်သားတော့သားတော့ဘူးပေါ့နော်ကျမသားတော့ဘူးလို့ဆိုတာကမချိုးတော့လို့လားမစိမ့်တော့လို့လားမဟုတ်ဘူးကျမဟုတ်နော်ချိုးစိမ့်တွားတော့မစားတော့ဘူးပေါ့နော်သူလျှောက်ထားပြီဆိုမှတော့
ဘာလို့ရှောက်တာလို့ဆိုအကြောင်းရှိလို့ရှောက်တာပေါ့နော်ဟုတ်တယ်ဗျာသူ့ကိုဒီခါတော့ယောဂဗျာတွေပါလေအဲဖြစ်လာမဆိုလို့ရှောက်တာပေါ့နော်တူတူဒီပါဖြစ်မှာဆိုဟုတ်တယ်ယောဂနာဘုန်းကြီးတပါးကတော့လက်တွေတော်ပြီးတော့နေတာအဲသူ့ကိုဆေးဆရာကြီးကနေပြီးတော့ဒီခါဝတ်သားရှောက်အဲ့ဘုန်းကြီးကတိတ်ဝတ်သားကြိုက်တယ်အဲဝတ်သားရှောက်ဖို့ပြောတဲ့ခါကျသူလက်တုံတာရပ်ပါမလားဆိုပြီးရှောက်ရတာပေါ့ဗျာတင်ပါတော့လက်တုံတာလဲတလားလောက်ရှိသလား15ရက်လောက်ရှိလားမသိဘူးအခုတော့ဗောဗျာတုံနာတုံနာပဲတုံနာတုံနာပဲဆိုတော့နောက်ထပ်ဈေးနေလဲတိုင်သွားရောသဘင်းလေးတစ်ပြင်းနဲ့ပေါ့ကွာကွက်သားဝယ်ကြီးလားခိုင်းတော့ဗောနော်ရှောက်နေရှာမရှောက်နိုင်တော့ရှောက်နေတော့ကွက်သားဝယ်သားလို့ဘုန်းကြီးအဲဝတ်သားစားလို့ရှင်တော့ကြလက်ကဘူးတုံလာလိမ့်မယ်ဘုန်းကြီးဗောနော်ပြတ်ကြတော့တော့ပါလို့ပြတ်ကြတော့ပါလို့တော့ဘာကလည်းပြတ်ကြ तू ကြိုက်နေတာဆိုတော့ကြာ तू အဲဘာနေပြီးတော့ဆွဲတာတော့လို့ပဲ तू ကြိုက်တာဆွဲတာပါဗျာကလားတွေဝတ်သားမစားတဲ့အတွက်ကပြောဝတ်သားမစွဲပါဗျာတော့ဟုတ်ပါအဲကျွတ်တော့စားဘူးပြီးထားတဲ့အတွက်တင်းတဲ့ချူတော့လေအဲဒါလေးစိတ်နဲ့ချက်စားကောင်းတယ်ဟာလေဆွဲတာမဟုတ်လားဆွဲပါတယ်ခင်အစွဲတယ်ဆိုတာဒလိုကြီးတယ်ပဲဟုတ်နော်ကျင်ပါဗျာကျုပ်တို့ခေါင်းထဲဝင်သွားတာစွဲတယ်ပြောတာနော်ကျင်ပါဗျာဥပါအဲဒေါ်သားအေးရလဲဘာမင်းဟောဥသားရခင်ဗျာပြောတာဒေါက်ကင်တဲ့အဲဒေါက်ကင်တဲ့ကလည်းပဲဘာမင်းလေးတွေလှတယ်ဘာပွင့်လေးတွေလှနေဆိုပြန်စွဲတာပေါ့လားနော်စွဲပါဗျာတကယ်ဘာဝင်စွဲတယ်ဆိုလို့ရှိရင်ဘယ်သူကြီးစွဲရမှာပေါ့နော်ကျင်ပါဗျာကဲသူများတွေစွဲလို့လားနော်မစွဲပါဘူးဟောသူများတွေမစွဲဘူးဆိုတော့စွဲတယ်ဆိုတာဘာမင်းကစွဲစီတာမဟုတ်ဘူးကျင်ပါလူကကိုယ်စိတ်ခံနေပြီးတော့သိထားလို့ဘို့လို့ကိုဦးတော်တဲ့သိထားလို့ဘို့လို့သူရှိလို့ဘို့လို့သူ့မြင်တဲ့အခါသိကနေပြီးတော့ဟာဒါလေးတော့ကောင်းနေကွာဒါလေးကတော့မွေးလိုက်တာလဲအလွန်မဲနေဆိုတော့ဟုတ်တော့မကောင်းဘဲကိုမနေနိုင်တော့ဖြစ်တော့တာဗျာနော်ဘာဖြစ်ဖြစ်ရွတ်တော့စွဲတယ်ဆိုတာဟာအရာဝတ္ထုအာယုကဆွဲတာမဟုတ်ဘူးတင်ပါအာယုကဆွဲစီတာမဟုတ်ဘူးဟုတ်တယ်လားတင်ပါဗျာအဲ့ဒီအာယုကိုကျွတ်တော့နေပြီးတော့ကျွတ်တို့ဒါတွေယူထားလိုက်တော့ကျွတ်တို့ခေါင်းထဲရောက်နေဦးတော်ထဲရောက်နေပါဗျာဟုတ်ပါတယ်ဗျာကျွတ်ရဲ့အစိပိုင်းဖြစ်နေရောက်နေပြီလို့ဆိုတဲ့အခါကျတော့ဟောသူ့တွေ့ပြီဆိုရင်ဟောစိတ်ကထလာပြီဟုတ်လားဟောဒါဆွဲတာပါဗျာနော်တင်ပါဗျာအဲ့တော့ဘယ်ဟာဖြစ်ဖြစ်ဒီခုနတော့အဖိုးမအဲရရှိထားကြတဲ့သူတွေအဖိုးမဆွဲတာပေါ့နော်ဆွဲပါလေဗျာသူ့ကိုခွင့်ပြုပေးထားတာကိုခွင့်ပြုတာလည်းပြုရမှာပေါ့ကိုယ်မင်းမယူထားတယ်ကိုယ်ကယောက်ျားယူထားတယ်ဆိုဘာလို့ယူထားရတော့သိတော့မသိဘူးဗျာနော်တင်ပါလူတွေဟာယောက်ျားဘာလို့ယူတာပါလဲမိန်းမဘာလို့ယူတာပါလဲလို့သူကဘယ်သူမှသိတဲ့ပုံမရှိဘူးလို့ပြောချင်တယ်ဗျာတော့တကယ်တမ်းကတော့ကလေးရချင်လို့ကျင်းမယူရတာဗျာတော့ဟုတ်ပါရဲ့ဗျာကလေးရချင်လို့လို့အတိမရှိတော့ပါဘူးဗျာမရှိပါဘူးဗျာလူတိုင်းပါလေဟုတ်ပါရဲ့ဘာလို့တော့လို့ဆိုလို့ရှိရင်မိန်းမကလေးရနိုင်တဲ့အနေအထားမရှိခင်တော့ယောက်ျားမဆွဲဘူးမဟုတ်လားကျင်းမယောက်ျားလည်းပဲအဲကလေးဖြစ်စေနိုင်တဲ့သူ့စီမှာတခါလေအဖိုးဘိုးပေါ့ဗျာနော်တင်ပါဗျာအဲအဲ့အဖိုးဘိုးမရှိခင်တော့ကမထွက်ခင်တော့ကဆိုလို့ရှိရင်တော့သူလည်းမိမစိတ်မရှိပါဘူးဗျာနော်ဟုတ်ပါဗျာအဲသူကလည်းပဲအဖိုးဘိုးရှိလာပြီမိမလည်းအဖိုးဥရှိလာပြီဒီအဖိုးဘိုးနဲ့အဖိုးဥစက်လိုက်မှသူကအကောင်ဖြစ်လာတာမဟုတ်လားဟုတ်ပါဗျာဒီအဖိုးဘိုးလည်းပဲမရှိသေးဘူးဘာမှရှိတယ်ဘာမှမသိသေးဘူးဘာဘိုးလည်းရှိတယ်ဘာမှမသိသေးဘူးတော့ပဲကြိုက်ပါတော့တယောက်တယောက်နော်ဟုတ်ပါတယ်သူများတွေဆော့ကြရဲဆော့တာပဲရှိပါပဲနော်တင်ပါအဲဆော့တာကစားတာပဲဗျာနော်တင်ပါကစားတယ်ဆိုတော့ဘာပဲဈေးလဲရောက်တာမဟုတ်ဘဲနဲ့ခါရဲဦးကြံကွဲလေးတွေနဲ့ပကံကွဲလေးနဲ့ဈေးရောက်နေတာဒီလေကလေးမကလေးတွေဆိုတွေ့နေရတာပဲဟုတ်လားဥပုပ်ကလေးနဲ့နေဥပုပ်ကလေးတွေနဲ့တင်ပါဦးနဲ့တော့မဟုတ်ဘူးဒီခါရဲပကံကွဲလေးတွေဘာလေးတွေနဲ့ပေါ်ပြတဲ့ခါရဲအဲ့လိုရောက်နေကြတာတို့တို့အမအရဆိုရင်လည်းပဲဟိုဒီဟိုပဲအပွင့်နေဦးခုကိုပြီးတခါလာတခါလဲအိုးပကကွဲလေးနဲ့ပါလေးနဲ့သူခေါက်ဆွဲရောက်နေတာတို့ပေါ့ဗျာဘိုးကြီးကရောက်နေတာတို့လောက်တာပဲမဟုတ်လားကျင်းပါအဲ့တော့ပြောမစင်တော့သူကအတုလောက်တာတွေပါဗျာဒါတွေကတော့ကစားတယ်ကစားတယ်ဆိုတာကအတုလောက်တာတွေမဟုတ်လားဟုတ်ပါတယ်ဘာလို့အတုလောက်တာလို့ဆိုရင်တော့သူကလှုပ်ချင်ရှားချင်တာပေါ့လက်ကလည်းလှုပ်ချင်တယ်ခြောက်ကလည်းလှုပ်ချင်တယ်ခေါင်းကလည်းလှုပ်ချင်တယ်အစားရှိရပါတော့ကျင်းပါအဲအဲ့ဒါအတုခိုးပြီးတော့တခါလဲကစားကြတာလေကျင်းပါအဲ့အတူခိုးကစားတဲ့ခါကျကြီးတဲ့ခါကျတော့လေပိုတက်သွားတာပေါ့နော်အဲအဲ့လိုပါပဲဗျာနော်တင်ပါတကယ်တော့အဖိုးဘယူခြင်းနဲ့လို့ဆိုတာတကယ်တိုင်းကတော့ကိုယ့်ကိုကိုယ့်မိဖေကမွေးပေးတာတင်ပါကိုယ့်မိကိုယ့်မိဖေကမွေးပေးတယ်ဆိုကိုယ့်မိတယောက်တည်းနဲ့မွေးပေးရလဲမဟုတ်ဘူးကိုယ့်ဖေတယောက်တည်းနဲ့မွေးပေးရလဲမဟုတ်ဘူးကိုယ့်ဖေစီပါရှိတဲ့မျိုးနဲ့
ကိုမေစီပါရှိတဲ့မျိုးဥဒီနှစ်ခုကိုပေါက်စပြီးတကလားမကိုဆိုတာဖြစ်လာတာဟုတ်ပါတယ်အဲ့ဒါကိုကလည်းပဲကိုဖြစ်လာပြီဆိုရင်ဟဲ့ငါလည်းပဲအဖိုးဆိုလို့ဆိုငါအဖိုးမျိုးစေနဲ့ဩအဘဖြစ်တယ်ဆိုငါအဘမျိုးစေနဲ့ဒါပေါက်နေအောင်ငါတော့ဖြစ်တယောက်ကိုတယောက်ယူရမှာပဲဩအဲ့လိုမျိုးလေးနဲ့ပေါ့နော်ပြင်ပါဗျာအတိရှိရှိနဲ့တော့မဟုတ်ဘူးမတိနိုးသားကြီးနဲ့လုံနေကြတာလို့ပြောကြတယ်နော်မတိနိုးသားကြီးနဲ့လုံနေကြတယ်ဆိုဘာဖြစ်လို့လင်မယားလုံတာဒုံးလို့မေးရင်ပြောတတ်ကြပါဘူးဗျာနော်ပြောတတ်ပါဘူးဗျာတကယ်တော့လင်မယားလုံကြတယ်လို့ဆိုတာတကယ်ကြတော့အဲ့ဒါလုံချင်လို့ပဲပြင်ပါဒီသစ်ပင်တွေစိုက်လိုက်လို့ရှင်တော့ကြတဲ့ခါကျပွဲ့လာတယ်တီးလာတယ်ဖြစ်လာတာပဲမဟုတ်လားဖြစ်လာပါတယ်ဗျာသူတို့အသက်ရှိလို့လားလို့မေးအသက်ရှိမှန်းတောင်မသိရပါဘူးဗျာနော်ပြင်ပါဗျာမသိရပဲနဲ့သူတို့အကုန်လုံးလုံတာပဲနော်ဟုတ်ပါတယ်ဗျာအဲအဲ့ဒီလိုပဲအသက်ရှိတဲ့မှာတော့ထိတ်တန်းကြဆုပ်ဆိုလူဆိုတော့နော်ပြင်ပါလူကတောင်မှလည်းပဲမတိကြပါဘူးလို့ပြောကြဆိုတော့ပြင်ပါဗျာဟိုမားနေဆက်ဆံကြတယ်ဆိုဘာလို့ဆက်ဆံကျင်တာတုံးလို့မေးရဲ့သူตายရတယ်ပေါ့ဟုတ်တာပေါ့ตายရတယ်ဆိုတာဘာလို့လို့ဆိုရှင်အစားကောင်းတွေကိုစားကျင်တာအစားကောင်းတွေဆိုရင်လည်းစားကျင်တယ်ဘာလို့စားကျင်တာတော့ဖြစ်တော့ကျွတ်တော့ตายရလို့စားကျင်တာတော့ဟုတ်ပါတယ်အစားကောင်းစားကျင်တယ်ဆိုတာตายရလို့ဟောကဘာကပြီလို့ဗျာသူတို့လည်းအစားကောင်းတွေလျှောက်စားနေကြတယ်ဆိုဘာလို့ဆိုตายရလို့မဟုတ်လားဟုတ်ပါတယ်ပဲပစ္စာကုန်နေဒီဘက်ကကိုလှုပ်ထားတာဟုတ်တယ်ဘယ်ခါရတာမဟုတ်ဘူးတော့ကိုလက်ထဲကိုဟုတ်ပါတယ်ကိုလှုပ်ထားကိုလှုပ်ရတာပြန်မှန်းနေရတော့ပြန်မှန်းပြန်မှန်းလို့လဲตายတဲ့အစာကောင်းစားလိုက်မယ်ဆိုပြီးစားလိုက်ရင်တော့ခဏကုန်သွားမှာပေါ့နော်ကုန်မှာပေါ့ဗျာကဲလှုပ်လို့ရထားတဲ့ဘက်ဆာအဲ့ရဖို့အတွက်လှုပ်ရတဲ့ဟာကြီးနဲ့ဒီကောင်းအစာကောင်းကောင်းလို့ကောင်းလို့စားရတယ်ဆိုတာနဲ့ကောင်းတဲ့အချိန်လေးနဲ့လှုပ်ရတဲ့အချိန်နေနဲ့ဆိုရင်ရှင်းကြည့်သားပါတော့เนาะဟုတ်ပါဗျာကဲရှင်းကြည့်လိုက်ဟာလှုပ်ရတာတွေသားပါနေသားရတာလေးကဘာဟုတ်ဘူးဆိုပြီးတော့เนาะဟုတ်ပါဗျာတချို့သားစာလည်းပဲဝန်လေးဟောတော့မဟုတ်ဘူးเนาะတသောင်းတို့တသိန်းတို့စာတွေကသူတို့အစားစာတွေကဖြစ်ဖြစ်နေတယ်ဆိုတော့ဟောရเนาะများတယ်ဟုတ်တယ်ရကောဘာဝါတို့စေမလေးသူတမိတွေနဲ့တခါတည်းဟိုတဲ့ဟုတ်ပါဗျာဟိုတယ်ကိုသွားစားရတယ်ပေါ့ပစ္စည်းတွေအများကြီးကုန်သွားမှာပေါ့ဘယ်သူတပ်ဖို့နေပါလိမ့်ရိုက်ပြီးတော့ခါတဲ့ లై နေပါလိမ့်တင်းတာပဲဗျဟုတ်ပါဘူးကြွားတော့ကြွားသေးတယ်လို့ပြောကြပါဆိုတော့တပါလောက်တာတုံးလို့မေးလို့ရှင်အရသာခံတာပြတာရဟုတ်တယ်နော်အဲအဲ့လိုမျိုးလို့အရသာခံနေတော့လည်းဘယ်ကောင်းပါတော့ပေါ့နော်ကောင်းပါအောင်ဗျာအဲ့လိုပဲဟိုအတိမတိကြတာပါဗျာနော်ဟုတ်ပါတယ်ဗျာအဲ့ဒီအတိမတိတာကဘာဖြစ်လို့လဲလို့ရှင်တော့ဘုရားရဲ့အဆိုဆုံးမမရလို့ဗျာနော်ဟုတ်ပါဗျာဘုရားရဲ့အဆိုဆုံးမမရဘူးလို့ဆိုတဲ့ခါကျတို့တော့ကံကိုမသိဘူးပြန်ပါဟုတ်တော့ကံဆိုတာလူတယောက်နဲ့တယောက်လွန်ကျူးကြတာတွေမာရွေးကြတာတွေကိုကံခေါ်တာမဟုတ်လားဟုတ်တယ်ပြန်ပါလူတယောက်နဲ့လူတယောက်ပေါ်မှာလွန်ကျူးတာမရှိဘူးမာရွေးတာလည်းမရှိဘူးလို့ဆိုလို့ရှိရင်ကံမမြောက်ပါဘူးဗျာနော်အဲအဲ့လိုမျိုးလို့ဒီကံမမြောက်အောင်အတွက်လည်းပဲလူများတွေယူထားကြတာဗျာတယောက်နဲ့တယောက်ပေးစားထားကြတာနိုးဖို့လို့ရှိရင်မရလုတ်တဲ့သူကလည်းပဲသူ့ယူသူသူအရှိဘူးလင်ယောက်ျားလုတ်တဲ့သူကလည်းသူ့မှာရသူမရတယောက်မှရတာမရှိဘူးလို့ဆိုတဲ့ခါကျတော့သူတို့ကလည်းခုနသူတို့ကိုယ်ထဲမှာအဖိုးမျိုးစေ့တွေအမမျိုးဥတွေကလည်းရှိတာမဟုတ်လားရှင်ပါဗျာအဖိုးမျိုးကောင်နေအမမျိုးကောင်နေရှိနေဆိုသူတို့ကနေပြီးတော့အချိန်ကျလို့နည်းနည်းလောက်ဆုတ်ရှားလာပြီဆိုလို့ရှိရင်တိပင်းမှာပွင့်မှုအတွက်အသင့်ဖြစ်လာတယ်လို့ပြောပါရနော်ရှင်ပါဗျာသူတို့ကလည်းအဲ့လိုဖြစ်တဲ့ခါကျတော့โอ้ก็ได้เพียงบ่หรอล่ะเออช้ามาบ่เนาะช้ามาบ่ช้าได้ขาจ้ะတော့တွေ့တဲ့လူเนี่ยနေဟုတ်တော့ล่ะเนาะတွေ့တဲ့လူเนี่ยနေကိုနေတဲ့သူကို तू อ่ะလဲနေခြင်းတယ်လို့ဆိုတော့ဗျာတယောက်จ้าเนี่ยမိဘတယောက်ကနေနေတယ်တယောက်จ้าကိုတခြားမိဘတယောက်ကလဲ तू လဲနေခြင်းတယ်ဆိုရင်အဲ့ဒီနေနေတဲ့မိဘစီကလူနေပါရာเนาะရှင်ပါဗျာအဲ့လိုပဲမိဘတယောက်လည်းပဲအဲ့လိုယောက်จ้าတယောက်เนี่ยနေနေတယ်ဆိုရင်เออไอ้หยอกจ้าเนี่ยบ่งาแลหนีกันน่ะรู้สึกไอ้หยอกจ้าเนี่ยหนีไปแล้วดิไม่มาแลลุออกมาเปียเนาะจริงๆครับเออลุอ่ะเลยสุดเดียวๆเดียวก็ตะเกยซ้วยตัวไปสุดเลยเออลุด่าเนี่ยยังผิดมาบ่ล่ะผิดตามบ่ยังผิดจ้ะมาเว้ยเดียวๆเดียวตะคาเด้ดิไม่มาบ่เนาะมึงจี้กูบ่จี้เนี่ยงาเว้ยอยู่มาเอาดิรู้บ่เนาะจริงๆไอ้หลุမျိုးเนี่ยถ้าပြောไม่สนเนาะตะฉิ่งตัวอ่ะลิมยาสรว่าไม่ရှိอูยะเนาะจริงๆครับเออลิมยาสรว่าไม่ရှိเว้ยเนี่ยကိုအကောင်ဘလောင်းနေတိုင်ပေါ်ခွေးတွေလည်းနေနေရပါပဲเนาะပြန်ပါသူကသူနေခွေးတီးရခွေးတီးလည်းခွေးမလည်းခွေးမနေနွားတွေလည်းနွားတီးတွေကနွားတီးလို့နေနွားမတွေကနွားမလို့နေဟုတ်တုံးလားเนาะသူတို့ရိုင်လာကြတယ်လို့ဆိုတဲ့အခါပါပါသူတို့ရာဒီလေသူတို့ဖြစ်တာမဟုတ်လားဟုတ်ပါတယ်ဗျာလူကတော့အဲ့လိုတောင်းကတဲ့ပုံရှိဘူးဗျာเนาะအဲ့လိုဆိုတဲ့အခါကျတော့
အဲလူမလည်းပဲမြိုင်လာတယ်ဆိုတော့ရှိတော့ရှိတာပဲပေါ့ရှိတယ်ဆိုတာကတော့သူ့ဥွက်ကြွေးလာတယ်တလတခါအဲအိုင်တဲမှာဥွက်တွားသူရှိတာပေါ့ဟုတ်တိုင်းရဲ့အပြင်ဘက်မှာတခါတည်းဥအိမ်ဆိုင်ရှိတယ်နှစ်ဦးတောင်ရှိတယ်ညာဘက်ပိုင်းကတဦးဘယ်တဦးနဲ့ခါတည်းဥเจ้าကြီးနဲ့နော်ဥเจ้าကလေးနဲ့ပေါ့လေကြီးတော့ကြီးသိကြီးရဟုတ်တယ်ပေါ့တထွာလောက်ဘလောက်လောက်များရှိသလားတော့မသိဘူးပေါ့နော်တင်ပါအဲ့ဒီဥကတလတခါကြွေရတယ်ညာဘက်ကတခါကြွေလိုက်နောက်လာသူဘယ်ဘက်ကတခါကြွေလိုက်ကြွေလိုက်လို့ရှိရဲတိုက်နေရောက်ဖို့ရံအတွက်ကလည်းပဲအချိန်ကြာတယ်ဗျတော့တင်ပါအဲသူရက်တွေကိုကြာတဲ့ပုံရှိတယ်တင်ပါအဲတိုက်နေမရောက်ခင်တားကောင်ဖြစ်တဲ့ယောက်ျားစီရရတဲ့မျိုးကောင်ပေါ့နော်တင်ပါဗျာသူစီရတဲ့အဲ့ထမမျိုးဥပဲကြွေတာတင်ပါမျိုးကောင်မဟုတ်ဘူးအဲ့ဒီမျိုးဥကအဲ့လိုကြွေနေလို့တိုက်နေမရောက်သေးဘူးတခါတဲ့တားကောင်နဲ့တားကောင်ကတိုက်နေကိုရောက်လာရပါတယ်မတိုက်ကတားကောင်နဲ့ရောက်လာပြီတားကောင်ကတိုက်နေရောက်လာပြီဆိုမှတိုက်နေကနေပြီးတော့သူကလည်းအပေါက်ရှိတဲ့နေရာဆက်တက်တာပေါ့နော်တယ်မဗျာဆက်တက်တဲ့အခါကျတော့မျိုးဥကျွေးလာတဲ့လမ်းမှာမျိုးဥနဲ့တွေ့တယ်ဆိုတော့တယ်မအဲမျိုးဥနဲ့တွေ့တယ်ဆိုရင်အဲတားကောင်ဖြစ်တာပဲသူတို့နှစ်ခုလှုပ်လိုက်တာပေါ့လှုပ်လိုက်တဲ့အခါမှာကျတော့မှသူ့ဒီမှာရှိနေတဲ့ခရုံးမိုးဆုံးဆိုတဲ့အဲဓာတ်ဒီဘယ်လောက်ပေါ့ဗျာ23ခေါက်23ခုထလာပါတယ်နော်အဲအဲ့လိုပဲမျိုးခေါင်းဒီမှာလဲခေါင်းပါအဲ့လိုပဲခရိုမိုဆုံး23ခုပါတယ်လို့ဆိုတာနော်တင်းနံပါတ်ခရိုမိုဆုံးနဲ့တင်းနံပါတ်ခရိုမိုဆုံးချင်းပေါင်းတင်းနံပါတ်ခရိုမိုဆုံးနဲ့တင်းနံပါတ်ခရိုမိုဆုံးချင်းပေါင်းတင်းပါအဲ့လိုပေါင်းတာလေဗျာနော်တင်းပါဗျာအဲ့လိုပေါင်းလိုက်တော့သူက23စုံဖြစ်သွားတာပေါ့နော်တင်းပါเออไอ้ราสุบัตรตัวเช่นออกเช่นล่ะครับไอ้หลุป๊อกได้หาเลยอ่ะเนี่ยชินลาพี่แล้วต้าอีเนี่ยโหยောက်ล่ะจริงมั้ยตะเกลุล้ําตุ่ยลุล้ําไม่ตุ่ยลุไม่ป้องอ่ะกูถั่วတော့จริงมั้ยမျိုးว่าจุยล่ะล่ะမျိုးต้าอีที่กูเว้ยไม่ตุ่ยกูอ่ะจริงมั้ยမျိုးห่อเนี่ยไม่ตุ่ยกูรู้สึกเลยไอ้นี่ต้าอูอ่ะต้าอีเนี่ยเลยยောက်ย่อช้อจ่าล่ะแต่คราวเนี่ยไอ้ช้อจ่าล่ะบาลุเหรอสุยายล่ะล่ะเว้ยหลุบอกจ่าว่าสุအော်ပါကောလေဘာတမရလာတာတမရလာတာပေါ့နော်ဟောအဲ့လိုဖြစ်သွားတာအဲ့တော့ဩတမရလည်းပဲလာတိုင်းလာနေကြရတာပဲမဟုတ်လားတမရလည်းလာတိုင်းလာနေကြရတာလို့ဆိုတော့ဒါကူကလည်းပဲအခုကနွားတွေနဲ့ပြောရင်တော့ဘယ်လိုခေါ်တဲ့အမြိုင်လာတယ်လို့ခေါ်တာပေါ့နော်ခွေးတွေတော့မတည်ဘူးခွေးလည်းပဲရှိတဲ့ပုံတော့ရှိတယ်အနံ့နေပါတယ်သူတို့ပြောင်းတဲ့သဘောရှိတယ်နော်အဲ့တို့မရှိတဲ့ချိန်မှာခွေးတွေမလှုပ်ပါဘူးခွေးပါတယ်ခွေးလေးတွေနဲ့တော့ဟုတ်ပါတယ်ကြောင်နေလဲကြောင်ထီးတွေကြောင်ပါတယ်နဲ့မလှုပ်ပါဘူးတော့တခြားကောင်မလောင်နေလဲဒီလိုပဲဖြစ်မှထင်ပါတယ်တော့ရှင်းပါပါခင်အဲလူတွေလည်းပဲအဲ့လိုပဲဖြစ်ပါပါဟုတ်တော့ပါနော်အဲ့လိုပဲမြိုင်လာတယ်လို့ဆိုရင်ကိုပဲယောက်ျားတွေကနေပြီးတော့တွေ့ရတယ်ဆိုရင်တော့ယောက်ျားကိုလည်းသူကမင်းတာအဲ့ဒီချိန်ကြတော့လေသူ့ရဲ့ဥကကြွေးလာပြီဥကြွေးလာပြီလို့ဆိုရင်ကိုပဲယောက်ျားကိုသူ့စိတ်ထဲမှာအော်ဘယ်လိုဘယ်လိုချစ်ရကောင်းနေဘယ်လိုကြိုက်ရကောင်းပေါင်းကျင်တာပေါ့ဗျာရှင်ပါဗျာဒါတော့တစ်ပင်ရဲ့အပွင့်နေတဲ့ဟာတွေနဲ့တူတယ်လို့ပြောကြဆိုတော့ရှင်ပါဒါပါမထူးလို့ပြောကြဆိုဒါလည်းတရားတော့မဟုတ်သေးပါဘူးပြောနေတာပါနော်ရှင်ပါဗျာအဲမဟုတ်ပေမဲ့လို့လေဒီစကားတွေလည်းတိဖို့ကောင်းနေဗျာနော်တိဖို့ကောင်းပါရဲ့အဲတိဖို့ကောင်းပါမယ်ခင်ဗျားတို့ကအဲ့လိုလဲဖတ်ရဖို့ပါမဟုတ်တာဆိုတဲ့အခါကျတော့မဖတ်ရပါဘူးတို့ကတော့အဲ့ဒါတွေလည်းပဲဖတ်ထားတာဖြစ်တဲ့အတွက်သိတာပေါ့နော်အဲအဲ့လိုဖြစ်တဲ့အတွက်ကြားဖို့အောင်ပြောရတာပေါ့နော်ဟုတ်ပါရဲ့ဒါအဲ့လိုနဲ့ပြောပါစင်တော့အဖိုးတွေကလည်းပဲအဲအဖိုးလိုလားနေတဲ့အခါဆိုတော့အဖိုးကြိုက်အမကြိုက်တာပဲရှင်ပါအမကလည်းအမလိုလားတဲ့အခါဆိုတော့အဖိုးကြိုက်တာပဲရှင်ပါတကယ်လို့ကအဲကြိုက်စာကြီးနဲ့ရှိသွားရင်တော့လေကြိုက်တာပေါ့နော်ရှင်ပါဗျာအဲ့လိုပဲဝတ်သားရေးစားစာမရှိတဲ့ကလားတွေဝတ်သားမကြိုက်ဘူးပဲဝတ်သားရေးစားစာရှိတဲ့ကျုပ်တို့တရုတ်တွေကြတော့အမလေးဝတ်သားရင်းပြန်ကြိုက်လိုက်တာကိုနေတိုင်းစားဟုတ်ပါဘာလို့ဖြစ်တော့လာပါနော်ဟုတ်ပါဗျာကဲအဲ့လိုဖြစ်တာဗျာနော်ရှင်ပါဒီဘူးစလေကလားတွေဘက်ကနေကြည့်ရဲ့တရုတ်တွေလောက်ထိုးတာရှိဘူးဟာဒီဝတ်သားတွေကိုနေတိုင်းနေတိုင်းစားနေတယ်နဲ့ဒါလို့စိတ်ထဲထင်းခြင်းစရာပေါ့နော်ထင်းခြင်းစရာပါဗျာထင်းခြင်းစရာပဲအဲအခုလည်းပဲအဲ့တိုင်းပါပဲဗျာနော်ရှင်ပါဗျာကိုယ်စားစားရှိရကြိုက်တာပေါ့နော်ဟုတ်တော့ပါအဲ့လိုပဲတခါတည်းအဖိုးအမတွေလည်းအဲ့ဒီအလေးထားလုပ်တဲ့ခါကျကြိုက်တာပေါ့နော်ရှင်ပါဗျာအဲ့လိုလူကြရက်ကြတယောက်နဲ့တယောက်ပိုက်ဆိုးခြင်းကမရှိတာဆိုတဲ့ခါကျတော့အဲယောက်ျားလုပ်တဲ့လူကလည်းကဲဒီမင်းမောင်ငါကြိုက်တယ်မိဘလုပ်တဲ့သူကလည်းတယောက်ကြောက်ငါကြိုက်တယ်ကဲ
တို့နှစ်ယောက်ကဒုက္ခတို့ပဲကြိုက်မလားအဲဒုက္ခတို့ပဲကြိုက်မယ်ဆိုရင်တော့တို့နှစ်ယောက်အပိုင်ရောက်ပေါ့ညီမကဲဒါလို့ဆိုရင်အဲမိမကလည်းသူ့ကိုယောက်ျားကိုကဲမင်းယူတော့ညီမအဲယောက်ျားကိုလည်းမင်းကိုငါပေးတော့ညီမအဲလိုယောက်ျားကလည်းသူ့ကိုမိမပေးမိမကလည်းသူ့ကိုယောက်ျားပေးညီမပေးလိုက်တော့နှစ်ယောက်ကပေါ့သွားရောညီမနှကိုနဲ့တစိတ်ဖြစ်သွားပြီပေါ့နော်ညီမအဲစိတ်ကတစိတ်แท้ဖြစ်သွားပြီနကူကြီးဖြစ်နေပြီပဲကိုကနကူဖြစ်ပြီပဲစိတ်ကတစိတ်แท้ဖြစ်သွားရဲ့အတူတူပေါ့သွားရောအဲ့ဒါသူ့လူတွေမိတ်ဆွေတွေပြောတော့ဟောသူမိမတွေဟာဘာမှမလုပ်တော့ဘူးအဲဒီခမိမလည်းပြောပါမောယောက်ျားတွေဒီပြယောက်ျားငါဘာမှမလုပ်တော့ဘူးဒီယောက်ျားကိုငါအပိုင်ယူလိုက်ပြီမင်းတို့ဘယ်ယူကြနေတော့နော်ဒီမိမကိုငါအပိုင်ယူလိုက်ပြီဒီမိမလည်းဘယ်သူမှမင်းတို့မမီဝဲကြနေတော့မင်းတို့မိမတွေလည်းငါမမီဝဲဘူးမင်းတို့ယောက်ျားတွေလည်းငါမမီဝဲဘူးပေါ့ဗျာနော်အဲ့ဒါပြောမစင်တော့လင်မယားဖြစ်သွားတာအားဗျာတော့ဟုတ်ပါတယ်ဩလင်မယားဖြစ်တာကတော့ဘာဖြစ်နေလဲသူတို့အပိုင်ယူထားလိုက်ကြတာလေဟုတ်တယ်ဗျာဘလို့မငင်းငွေဓာရီငင်းငွေဓာရီအပထားဟုတ်နော်ရှင်ပါအပိုင်ယူသွားကြတာပဲပေါ့တော့ဟုတ်ပါတယ်အဲ့ဒါဆိုယူသွားကြတဲ့အခါကျတော့ကိုလင်မယားတွေဖြစ်နေတာဗျာနော်ဟုတ်ပါလင်မယားဖြစ်ရင်စွဲကြတာဗျာတော့ဟုတ်ပါဗျာအဲ့စွဲကြပြီလို့ဆိုတဲ့အခါကျတော့အဲ့ဒါလောက်တိလို့လည်းမဟုတ်ဘူးအဲ့ဒါလည်းနော်အဲငါယောက်ျားငါပိုင်တယ်လို့လည်းသိသိတာမဟုတ်ဘူးနော်ငါမိမငါပိုင်တယ်လို့လည်းသိသိတာမဟုတ်ဘူးနော်ဥကျော်ကြီးဆိုတော့ပါပဲသူမိမကိုတခါတည်းဟုတ်တယ်နော်အခုလေးဖြစ်တာဗျနော်ပလီဥကျော်ကြီးကိုယူအဲမခီကိုခါပေးထားတာဗျနော်အဲ့တော့ငါသူ့ဘယ်ဆဲလို့ဖြစ်ပါတော့ဟာသူ့လို့ဖြစ်ပါတော့ဟာဟုတ်တယ်လားနော်ဘောဆိုငါငါကိုလူပိုင်နေတာလို့ဘယ်လိုပြောရမှာပေါ့နော်တကယ်လို့ तू อ่ะကိုယ်သူပဲဆဲပဲဆိုရင်လဲအမလီမင်းอ่ะငါပစ္စည်းဗျမင်းอ่ะငါမိမပေါ့နော်ငါမိမလို့တော့ပြောတတ်တယ်ဗျနော်မင်းอ่ะငါပစ္စည်းလို့တော့မပြောတတ်ဘူးဗျနော်အဲမင်းอ่ะငါပစ္စည်းငါပစ္စည်းဆိုတဲ့အခါကျတော့မင်းငါပဲဆဲလို့ရမှာတော့ငါငါမွေးထားတဲ့ခွေးကငါဟောင်လို့မရသလိုပေါ့နော်ဟုတ်တယ်မလားနော်ငါမွေးထားတဲ့ခွေးကငါဟောင်လို့မရမင်းမွေးထားတဲ့ခွေးကလည်းမင်းဟောင်လို့မရသလိုငါကွာမင်းမွေးထားတဲ့ခွေးနဲ့အတူတူပဲမင်းကွာလည်းငါမွေးထားတဲ့ခွေးနဲ့အတူတူပဲဟုတ်တယ်လားနော်ညီမဗျာအဲ့လိုဆိုတော့ဘယ်တောင်းနဲ့တောင်းထူရံဖြစ်လို့ရပါတော့လို့အဲ့လောက်လည်းမသိဘူးရနော်ဟုတ်ပါဗျာအဲ့လောက်လည်းတရားမှမသိကြပါဘူးရမသိတာလေမသိပါဘူးဗျာတူတူကတော့ဒါရဲ့သိတယ်လို့ပြောသလိုကြီးတော့ဖြစ်နေတာပေါ့နော်ဘာနဲ့သိတာတုံးလို့မေးလို့ရှိရင်ဒီအရိယာအတိအနေပြီးတော့ဆက်ဆက်ပြီးပြတော့နေသိတာကြနော်အဲ့ရိုးရိုးအတိပေါ့ဗျာအရိယာအတိကိုအရိယာဆိုတဲ့စကားကအကျိုးတို့ပြင်တိတ်ထူးထူးဆန်းဆန်းစကားကြီးလို့မထင်ဘူးဗျ။အင်းပါ။အရိယာလို့ဆိုတာဖြူစင်တယ်လို့ပြောတာ။အင်းပါ။အမှန်တော့လူတွေဖြောက်မှတ်နေတယ်ဖြူစင်နေတယ်ဆိုရင်အဲ့ဒါအရိယာပဲဗျာနော်။ဖြူတန်းနေဟုတ်ပါ။အဲ့ဖြောက်မှတ်အောင်ဖြူစင်အောင်ကဘယ်သူမှလုံနိုင်ဘူး။ဟုတ်ပါမယ်။လုံတတ်ဘူးနော်။အဲဖျားတွင်လာတဲ့အခါကျမှဖျားနေပြီးတော့ဒီအချက်ကိုလမ်းကြောင်းဟောလို့သွားပါကွာဒါကလမ်းကြောင်းကွာဟုတ်တော့လားနော်ဒါအရိယာဖြစ်ဖို့ရသွားတဲ့လမ်းကြောင်းကွာအဲ့လမ်းကြောင်းကိုသွားမှဟောမင်းတို့ဖြူစင်တဲ့သူဖြောင်းမှတ်တဲ့သူဖြစ်မှာနဲ့ဘယ်လိုပြောရမလဲဗျာဟုတ်ပါပါအဲ့ဒီအကျင့်ကိုအရိယာလို့ပြောတယ်ဆိုတာဒါသူတက်တက်ကျုပ်ကပြည့်ကျုပ်တို့ဖះပြောခဲ့တာအရိယာလို့ဆိုတဲ့စကားကလူအကျင့်လို့ဘယ်လိုပြောတာလို့ထင်တာပဲဟုတ်နော်အရိယာလို့ဆိုတာလူသားလူတိုင်းရဲ့အကျင့်ကဒီလိုမို့လို့လူအကျင့်လို့ပြောတာလားလို့ထင်တော့မဟုတ်ဘူးအဖြောင့်မတ်တဲ့လူကတော့အရိယာမဖြစ်ဘူးပေါ့ဗျာတော့ဟုတ်ပါဗျာအဖြောင့်မတ်တဲ့သူကဖြူဖြောင့်မတ်တယ်လို့ဖြူစင်တယ်လို့ဆိုတာတခုတည်းနာမည်ပဲဗျာတော့ဟုတ်ပါဗျာဖြူစင်နေတယ်ဖြောင့်မတ်နေတယ်ဆိုဘာနဲ့မှမညှိဘူးဘာနဲ့မှမထိဘူးဟုတ်တယ်လားတော့ဟုတ်ပါဗျာအဲ့လိုဖြစ်နေတာဆိုတော့ပဲတယောက်နဲ့တယောက်ကတခါလဲသူကကိုဖြစ်နေတာကိုကလည်းသူဖြစ်နေတယ်အဲ့ဒါအခင်တင်းလဲနော်တခါလေဟုတ်လားမှန်ပါဗျာအဲခင်ဗျားယောက်ျားကိုခင်ဗျားစကားမပြောဘဲနဲ့နေခဲ့တာကိုတစ်နှစ်လောက်ကြာတယ်ဆိုလားကြိုးရနော်ခင်ဗျားပဲပြောတာလားဘာလို့ပြောတာလဲတော့မသိပါဘူးပြောပါဗျာဟုတ်ပါတယ်စကားပြောလို့ပြီးရတာပါနော်ဝဲဘောင်းညွတ်တော့ကြိုးကမသိလို့လားမသိဘူးသူတို့ပြန်ယောက်ျားသိရဖြစ်တဲ့ပုံရှိဘူးရနော်ရှိတော့ပါဘူးရှိတော့ပါတကယ်သူအေးသေးတယ်ဗျာတကယ်တော်တယ်နော်ကျော်ပါတယ်ဗျာအေးသေးတယ်လို့ပြောခေရတော့အေးသေးတယ်လို့ဩခေရတော့ဖြစ်ကြတယ်မပြီးရတော့သူ့မေကိုခါရအေးသေးတယ်လို့ပဲပြောပါဦးဩဟေ့ပြောနေတာပဲလို့သူပြရတယ်အေးသူကြီးအဲ့ဒါနောက်တဲတော့နော်
ဟုတ်တယ်မလားဟုတ်တယ်တူတာတူတာဘုရားတော့မတဲတာဟုတ်တယ်ဘယ်လိုဘက်ကိုဘလောက်ကြီးပဲစိတ်ကနေရှိနေတယ်မတဲမဖြစ်နေတော့တော့အဲအဲ့လိုကိုနေပါဗျလူကလေဒီဒါမှဘောလို့ဆိုတော့ဗုဒ္ဓဘာသာတွေပဲကွာတော့ဗုဒ္ဓဘာသာဆိုတာဗုဒ္ဓဘုရားနောက်ကနေလိုက်နေတယ်ဗုဒ္ဓရဲ့ပိဿတ်ပဲဗုဒ္ဓရဲ့ပိဿတ်ဆိုပါတော့တကယ်ကိုဖြူစင်နေရပါတော့ဒါပေမဲ့လို့လည်းပဲကိုကမွေးတဲ့ဖြူစင်တာလားဆိုမွေးတဲ့ကမဖြူစင်ဘူးဘသူမှမဖြူစင်ဘူးမွေးတဲ့ကတော့เนาะအဲရိုက်လိုက်ရင်ငိုလိုက်မယ်ဟောက်လိုက်ရင်ငိုလိုက်မယ်ပြစ်ထားရင်လည်းငိုလိုက်မယ်နဲ့မိုးတယ်ဆိုတာကသူလိုမရှိဘူးလိုမရှိဘူးနဲ့ကိုလမ်းမှာထွက်ပြီးတကလားဘယ်လိုမှဒီဆန္ဒပြနေတာမျိုးလိုပဲကလေးကလည်းပဲလမ်းထွက်တာတော့မဟုတ်ဘူးဗောလေသူ့အရာတွေကနေပြီးတော့ငိုတာဗောเนาะဆန္ဒပြနေတာပဲသူမကျေနပ်လို့ပြတယ်เนาะအဲ့ဒါနေမှာအဲကလေးကိုချော့တော့လဲချော့တာဗောတော့တော့ချောက်လို့မရဘူးလို့ဆိုရင်လည်းရိုက်တာပေါ့နော်အဲငါတို့အဖဆိုလို့ရှိရင်ရိုက်တာတော့သူများတွေမြင်တော့လည်းမကြိုက်ဘူးဖြစ်မှာသွေးလို့တူတာအဲ့နဲ့ထိုးတာလေတူတာကလေးငိုတာများတာလို့ချောက်လို့မရဘူးဆိုရင်လက်အဲ့နဲ့ထိုးတာပဲတူတာတခါအဲ့လိုပြောတယ်ဗျာနော်အဲ့လိုဆိုတော့ဟိုလေမိဘတွေကလည်းမလုတ်တတ်ကြဘူးအဲ့လိုကလည်းနော်မသိတဲ့လူတွေဟုတ်ဗျာနော်တင်ပါအရိယာတွေမဖြစ်ကြလို့ဗျာအဲ့လိုတွေထိတာလားတကယ်တော့ကိုအရိယာဖြစ်သွားရင်ကိုသားသမီးတွေကိုအရိယာဖြစ်အောင်ကိုကနေထိမ့်သွားပါပဲထိမ့်သွားမှာထိမ့်သွားရင်ကိုသားသမီးတွေကတကယ်ကိုသူတို့လည်းပဲရိုးကြပါပဲမဟုတ်လားရိုးကြပါနော်အဲအဲ့ဒါလိုရိုးကြရင်ဒါအရိယာပဲအဲ့တော့အရိယာလို့ဆိုတဲ့စကားကိုတကယ်ဖရားရဲ့ပြောခဲ့တဲ့စကားလို့ဒီမှတ်မနေပဲနဲ့ဟုတ်တယ်မလားနော်တင်ပါခင်အရိယာလို့ဆိုတာတကယ်ကိုဖြူစင်ဖြောင့်မတ်တဲ့သူလို့ဒီလိုမျိုးလို့ဆိုလို့တာပေါ့နော်ရိုးသားသူလို့ဆိုတော့ဒါပြောပါစေတော့လူတွေဟာပကတိအပြင်ဖြူစင်ဖြောင့်မတ်ယူသားရမှာအဲ့ဒါကိုခုနမသိတာတွေကများလာတဲ့ခါကျတော့ဘယ်သူမှမဖြူစင်နိုင်ဘူးဘယ်သူမှမဖြောင့်မတ်နိုင်ဘူးနော်ပြန်ပါဗျာပြောပါစေတော့အရင်တောက်ကြရှိလဲတောက်ကြတာပဲနော်တောက်တာပေါ့ဘေးယူကြရှိလဲယူကြတာပဲဟုတ်လားပြန်ပါဘေးယူဘယ်လောက်သိုးတယ်လဲဗျာနော်ပြန်ပါဗျာဘယ်လောက်သိုးတယ်လဲဆိုတော့ဘေးယူလို့ကလည်းအတော်ကောင်းတယ်ဆိုပဲဗျာနော်ပြန်ပါဗျာအတော်ကောင်းတာဆိုတော့လည်းပဲအဲ့အရသာကောင်းတဲ့ဟာနောက်ကိုပဲလိုက်တဲ့ခါကျရှူကြတော့ဘူးလို့ဆိုကြသူတို့ပဲစားမွဲတော့တာပေါ့နော်ဟုတ်တယ်ပဲစားမွဲပြီဆိုသူများထမိန်လှမ်းထားတယ်ဆိုလဲခိုးရုပ်ဟုတ်တယ်လားတော်ကဲထမိန်တောင်ခိုးပြီလို့ဆိုရင်တော့တော်တော်ကိုလူညံ့လူဆိုးလို့ပြောအောင်ပါပေါ့နော်ဟုတ်ပါတယ်ဗျာအဲသူများအိမ်မှာထမိန်လိုက်တောင်းတာပေါ့နော်တင်ပါဟိုမိုးကောမိုးကောပေါ့လေပါဖားကြပါနော်တင်ပါဖားကန်ဆိုလို့ချင်းထမင်းချက်ဟင်းချက်တာဆိုနည်းနည်းပိုတယ်ဆိုတော့ဗျာတင်ပါသားတောက်ပြီးပိုတယ်ဆိုလို့ချင်းအိတ်ကလေးနဲ့ထည့်ပြီးတော့ခြာပေါက်မှာချိတ်ထားကြတာတော့တင်ပါအဲ့ဒါလိုလိုက်ချိတ်တယ်လို့ကလည်းချိတ်ပေးလာတောက်တယ်လို့တောက်တတ်တာမဟုတ်လားဟုတ်ပါဘူးအဲတောက်တတ်လို့ချိတ်ပေးရေးဆိုအဲ့ချိတ်တဲ့ဟာကိုပဲသူတို့ကနေလိုက်ဖြုတ်ပြီးတော့စားရတာပေါ့ဗျာနော်သူတို့လည်းအဲ့လောက်အထီကိုဆင်းရတာလို့ပြောကြပါဆိုနော်ဟုတ်ပါတယ်ဗျာနားရောပြေတော်တော်ကိုလူမဟုတ်တော့ပါဘူးလူအညာစားဖြစ်ပြီလို့ကျင်းပြီးတကလာရှက်ပြီးတကလာနေကြကောင်းတာပေါ့နော်နေကြကောင်းတာပေါ့ကြောက်ပြီးနေကြကောင်းတာမကြောက်ဘူးကျင်းလည်းမရှက်ဘူးဟုတ်တယ်လားနော်ကျင်းလည်းမရှက်ဘူးအဲ့ဒါဘာလဲလို့ဆိုရင်တော်တော်ကိုအတိမဲ့တဲ့သူလို့ဒီလိုပြောကြပါဆိုတော့တကယ်တော့အရှက်ရှိတယ်ရှက်တယ်ဆိုတာအရှက်ရှိတာပြောတာနော်ကျင်းပါဩအရှက်ရှိတယ်လို့ဆိုတာဘောလုံးရှက်တယ်ဆိုတာအချက်ပြုတ်သွားတာကိုပြောတာနော်ပြန်ပါဗျာပြုတ်သွားတယ်ဆိုတာအချက်ပြုတ်သွားတာကိုပြောတာဆက်ပြုတ်သွားရှက်တယ်ဆိုတာဆက်တာကိုပြောတာနော်အဲဆက်ဆိုတဲ့စကားကိုအဲဟိုရင်းလေးတွေခေါ်လိုက်တော့ရှက်လို့ခေါ်တာနော်ပြန်ပြန်ခေါ်လိုက်တော့ဆတာမထွက်ပဲနဲ့ရှက်တာထွက်လာတာပေါ့နော်အဲ့တော့အချက်ပြုတ်သွားပြီဆိုတော့ဒီလူတွေတဲ့သူအချက်ပြုတ်သွားပြီမတန်းတူတော့ဘူးပေါ့နော်ဟုတ်တာပေါ့ဗျာအိမ်လာတယ်ဆိုရင်ပဲအမလေးပါစားစရာမရှိတော့ဘူးသွားဝယ်သဘောခါစားစရာဝယ်တော့ကျွေးတော့ပါဦးနဲ့တော့ဒီလိုတော့ကျွေးကြတာမဟုတ်လားအဆက်ရှိတယ်လူများတော့နော်ဆက်ရှိကြတာဟုတ်အခုတော့စားစရာလေးစားနေတော့ကောင်းကောင်းလေးစားနေတော့အဲ့ဒီလူကလာတယ်ဆိုရင်တော့ပါပဲအဲ့စားစရာသိထားလဲဟုတ်တော့တော့ဘောလို့ဆိုတော့သူ့ကျွေးရမှာစိုးရိမ်တယ်လေဟုတ်တော့ပေါ့ဗျာဒါဘောလို့ဒီလောက်နဲ့မျောရတာဆိုတော့နှမျောတာမဟုတ်ဘူးဟုတ်တယ်ကျွေးရင်သူကတခါစားရင်နောက်လည်းဒီလိုစားခြင်းနဲ့ချိန်လာမှာမဟုတ်လားလာလာနေပါစိုးရိမ်တဲ့အတွက်အဲ့သူ့ကိုတခါလေကိုစားနေတဲ့ဟာတော့ဒါတော့တော့ကြောက်နေချက်ထားလဲဟုတ်စဲအဲ့လိုမျိုးလို့လုံးပါပေါ့နော်အဲ့တော့လည်းပဲရှက်စရာကြီးပေါ့နော်ဟုတ်ပါတယ်ဗျအဆက်ပြုတ်စရာကြီးလို့ဆိုလိုတာဗျာနော်အခုကြပါဟောရတာတွေကတိတ်ကိုပဲတခါလေဘာတွေဖြစ်သွားလို့မလို့
အချက်ပြုတ်သွားတာဟုတ်တော့တင်ပါဟောအချက်ပြုတ်တယ်လို့ပြောတာပေါ့အချက်ပြုတ်တာကိုဒါအချက်ရှိနေလို့ဒီလိုပြောတာပေါ့နော်တင်ပါဗျာအဲ့လိုပြောတာနော်အဲ့တော့ဆိုလိုတာကတော့ဖြင့်လူဟာကိုယ့်ဘာသာကိုလောက်ကိုယ့်ဘာသာကိုစားရမှာပေါ့နော်ဟုတ်တယ်အဲ့ကိုစားတယ်ဆိုတာကကိုလိုတာပဲနော်တင်ပါကိုဝတ်တယ်ဆိုတာလည်းကိုလိုတာပဲကိုအဲ့လိုပဲသုံးစရာဆွဲစရာလေးတွေရှိရဆိုတော့ကိုလိုတာပဲဟုတ်လို့လားနော်ကိုလိုတာဆိုရင်ကိုလက်လက်ပါတာပဲခြေတော်လက်ပါတာပဲမျက်တာလက်ပါတာပဲဟုတ်လို့လားနော်အကုန်လုံးကိုပါအစုံမလုံးလူသူတို့နဲ့အတူတူပဲရှိတယ်ဆိုလို့ရှိရင်လောက်ပါပါကွာကွာနော်သူတို့လည်းသူတို့ဟာသူတို့တောင်လောက်ကြတာအိုးတောင်နေအောင်သူတို့ကလောက်နိုင်တယ်ဆိုရင်ကိုအဖြစ်ဘိုးနေတာသားလို့ပဲလောက်တော့မလောက်ဘူးလို့ဆိုဖြစ်ဟုတ်လို့လားနော်ဒါကတော့တော်တော်ကိုရှက်စရာကြီးဖြစ်နေတာလို့ဒီလိုပြောရမှာပါနော်အကျေကောင်မလည်းမသိဘူးပြန်နော်အဲအဲ့ဒီလိုပဲတခါတည်းအဲ့ခုနကဒီဖားကန်ဆိုလို့ရှင်တော့အိတ်ပေါ်တယ်လို့ပြောတယ်ပြန်တခါတည်းဒီဖိုးသမားတွေလို့ပါတယ်လို့ဆိုတာပြနေတာပဲတဲ့လောက်မှအိတ်တာပဲတခါတည်းဟုတ်နော်အဲအဲ့လိုမျိုးလို့ဆိုတော့ဒါကတော့ဩတော်တော်ကိုအချက်မရှိတာလို့ပြောရမှာပေါ့နော်ဘာလို့မဲ့ရလို့ဆိုတော့သူတို့စပြီးမတော်စလှုပ်ရင်းကနေပြီးတော့စလှုပ်တယ်ဆိုတော့သူတို့ဟာလေးကိုကဲငါလက်စားကြည့်လိုက်ပါဦးမယ်ဆိုရလို့အဲနောက်တနေ့ကျလက်စားကြည့်လိုက်ပါဦးမယ်နဲ့လို့ရလို့ရင်းကနေပြီးဆွဲလာတာဗျာနေ့သုံးရက်လေးရက်လောက်ဆွဲကိုပဲဆွဲသွားပြီလေခါလို့ကျတော့နော်ခါလို့ဟုတ်ပြီဘုကောင်ကြော်တော့အဲ့လိုတော့ပို့တော့မရှိခဲ့ဘူးထင်ပါရဲ့နော်နေဟုတ်ပြီပြီးတော့လက်ဆက်ခွန်တော့ကဖက်ကြည့်ဘူးလေဩအေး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 ရောက်လာရဟုတ်ပြီပြီးတော့အဲ့တော့ကပ်ပိပီလေးကြောမှာပေါ့ဟုတ်ကဲ့ချစ်ချစ်ဆုံးပြက်တာနောက်တစ်ခါကမဆန်းတော့ဘူးဆန်းပွားပြက်မှာအေးခင်ဗျာအဲ့ဒါတိတ်တော်တာအဲ့ဒါလေအိမ်ပေါ်ရောက်လာတယ်ဟုတ်ကဲ့နောက်တစ်ခါကဆန်းလို့မဖြစ်ဘူးဆန်းရင်ကပွားပြက်တော့တစ်ခါပဲဆန်းတာပေါ့အဲ့ဒီခါဆန်းတာတို့တော့ကောင်းသွားတို့ကောင်းတို့ရတာကောင်းတော့ဒါတရားဒုက္ခရောက်မှာပွားပြက်မှာဟုတ်တယ်အဲ့ကောင်းရင်သူဆုံးဖြတ်တယ်လို့ဆုံးဖြတ်ကြတာပါနော်ဟုတ်ပါဘူးဗျာဘာစားလို့ကောင်းလိုက်တော့ကွာဒီနေ့ရက်ဆိုရင်တော်ပြီတော်ပြီတော့ပါကောင်းတယ်ဆိုရင်ကိုယ်ဆောင်မင်းရဲ့နော်ဒီနေ့တော့သူပြောပြတယ်ကောင်းတယ်ဆိုရင်ဟုတ်တယ်လို့28ရက်ရှိဦးမှာကောင်းတယ်ဆိုရင်ကိုယ်ဆွဲတော့မှာဗျာဆွဲတော့မှာဥပမာတစ်ခုပဲကိုယ်ဆောင်မင်းမိဘလေးတယောက်ကိုကြိုက်ကြည့်နော်ကောင်းမှာမဟုတ်လားကောင်းပြီဆိုရင်မင်းဆွဲသွားတော့မှာသွေးသားရဲ့အဲ့ဒီမိဘလေးရဲ့ဒါခိုင်းတာတွေလောက်ရတော့မှာနော်ကဲအဲ့လိုပြီဖြစ်တော့ပါသွေးသားပြီဆိုရင်တော့မရတော့ဘူးညာနော်အဲ့မိဘမှမဟုတ်ပါဘူးသမင်းဟင်းနေလိုက်ကြိုက်တာပဲဟုတ်တော့ဟုတ်ပါဘူးအရက်တွေတို့ဗိနေတို့ဆိုလိုက်ကြိုက်တာပဲဟုတ်လားဝေါကောင်းစားလာတွေတို့ဆိုလိုက်ကြိုက်တာပဲဟုတ်တော့အဲ့ဒါကိုမတို့ဖျားတော့ကောင်းလိုက်တော့ကွာဒီလားအဲ့ဒီလိုမျိုးလို့ပြုတ်ချင်တဲ့လူဆိုလို့ချင်းသူ့လိုပဲတခါလဲအဖိုးကြီးလို့ခိုင်းတာလည်းပေါ့နော်ဖိုးကြီးလို့ဆိုတော့ပါလို့ဆိုတော့အဝတ်လည်းတောင်းခံပါဦးဗျာမဲ့ဖိုးကြီးလို့ရင်မဲ့အဝတ်တောင်းခံတယ်လို့လည်းဖျားမပြောဘူးအစားလည်းတောင်းခံပါဦးဗျာနေစရာထိုင်စရာလည်းမဲ့လုံလုံချုံချုံအိမ်နဲ့တဲနဲ့ကိုဟောနေလောက်တယ်ဆိုတော့တောင်းခံပါဦးဗျာဟုတ်တော့တိပြောက်နေပေါ့နေစရာမရှိဘူးဆိုရင်လည်းနော်အဲတော့ဘုကောင်ရုံကနေပေါ့မိုးတွေပါလေးကြွားတယ်ဆိုရင်ကောင်ရုံသူပါအဲ့တို့ဘုရားအဲ့လိုနေတာနော်ပြီးတော့အဝတ်ကြတော့လည်းပဲမဲသူ့ကမကောင်းနေဘူးလို့ဆိုလို့ချင်းသူများပြစ်တဲ့အဝတ်တွေကနည်းနည်းကောင်းတာလေးပဲရှိလိမ့်မလားဆိုတဲ့သဘောမျိုးနဲ့မိုက်ပုံနေလည်းပဲရှောက်ရှာပါပေါ့နော်တို့တို့ဆရာလေးတော်ကအဝတ်တွေတွေ့ကောက်ကောက်လာတာဗျာကောက်လာပြီးတော့သူချုပ်တက်တဲ့သူရဲ့ချုပ်ချက်ပြန်တစ်ခါလည်းပြေးလိုက်မလီကြိုက်နေရောလူရလေးတခါလေသူချုပ်ပေးတာတွေကိုကြိုက်နေတာအမိုက်ပုံတွေကရလာတာလို့ပြောမပြောလို့တော့အမိုက်ပုံတွေကကြိုက်နေလဲကြိုက်ကလည်းပြည့်တယ်ပြည့်အမိုက်ပုံတွေကတော့လာတာလို့ပြောရင်တော့အဲ့ဒါသူတို့ခါလေပလီဘလူးဂျမဘလူးဂျမတို့ကိုပြောပါတော့ဒါအဲအဲ့လိုပေါ့ဟုတ်ခါလေဒါတကယ်တော့လေသူတို့ဘုရားပြည့်အဲ့လိုပဲသူများတွေပြစ်ထားတယ်ကနည်းနည်းကောင်းတာလည်းပါမှာပဲပေါ့နော်ကောင်းတာပါပြီပဲလို့လေကြည်ကြီးတွေပါတယ်လည်းပါနေရှောက်အောင်မပြူပါဘူးပြင်းတယ်လို့ဆိုလို့ချင်းကတော့အပြစ်လိုက်ပါပဲမဟုတ်လားဟုတ်တယ်ဟုတ်အဲလိုကနေပြီးတော့သူစီရှောက်ဖို့သူရှောက်ဖို့ရလည်းမခက်ဘူးလေဟုတ်တယ်ရှောက်ဖို့ပြီးတော့တခါတည်းချုပ်လို့ဟုတ်တော့လားနော်ကဲသူဝတ်တာပဲကွာနော်အဲ့တော့ तू ကအောက်ဆုံးအဝတ်ဝတ်တယ်အောက်ဆုံးအစားစားစားတယ်အောက်ဆုံးအစားစားစားဘာသူများပေးတာစားတာသူများပေးတာဆိုတာလည်းပဲကိုကနေကျုပ်ကိုသုံးပေးပါဗျာလို့မတောင်းဘူးနော်တောင်းလို့ရတာဆိုလို့ရှိရင်ပေးတော့သူမယူတော့ဘူးတောင်းပြီးမှရတာဆိုပေါ့နော်အဲ့ဒါမျိုးတောင်းစာထဲမှာတွေ့တယ်ဗျာနော်အဲ့တော့လုံးဝမတောင်းအောင်ဘာရလိုက်
ตัวยาไล่ได้สุดรู้สึกลาลูกค้าหน้าเสียแต่ตรงนี้เนี่ยที่ตรงเราดูยาวมาลีเนี่ยขายจะขอเราดูบอกว่าเออลูเราไล่ดามอยู่เฮ้ยเลยเออลูอาเฮ้ยเฉยๆเขาดูแลเนาะอยู่ดีดีซาซาเขาดูแลเนาะซาดีงานยังเล่นงานบ่เนาะดูเลี้ยได้ซางานอะไรได้เราเห็นเราซางานอะไรยากมาบ่เนาะป้าพี่พี่ดูซาไหมเนี่ยดีงานอะไรเราใจบ่เราเลยไม่เลิกหูเอาละยูรู้ชาลีรู้เส้นว่างานอะไรไม่ได้ยูรู้เลิกทำหมดละคุณจะอะไรกันจะงานอะไรมาซานี่อะไรเนี่ยดูเรียบเนาะพอรู้สึกตัวอะไรมาป้าใจร้อนพี่ตาซาเนี่ยซาเนี่ยฮะซาเนี่ยเออเออเนี่ยค่ะเลยสุรุร่าเราพี่ป้าว่าจีนยามันนี่เนี่ยซาไหนตลอดซาอะไรเออดูแลเนาะติงงานเนี่ยสุยเนี่ยเนี่ยชอบซาอะไรวะเออดูแลเนาะติงป่อเนี่ยสุยเลยเว้ยอ่ะพอรู้ซาลุมก้าวเสร็จแล้วซาไหนมุสเสร็จเนี่ยชอบซาอะไรวะท้าจีด่าเราละแล้วดูพี่อ่ะซาอะไรเอาซงอ่ะวุฒิอะไรเอาซงอ่ะนี่ราไทยอะไรเอาซงอ่ะเว้ยขี้เนี่ยมาเนี่ยดูที่ไม่เอาเนี่ยมีอะไรวะเนาะเราโดนจ้าอะไรขยันปู่เนี่ยเลยได้จีอะไรขยันเจ้าเนี่ยไปเลยไปชอบไปจ้าอะไรขี้เนี่ยปู่หน่อยขี้เนี่ยปู่เราสีดวงเจ้าหนูว่าเราเวลูวันเจ้าหนูเสียหายบ่เนาะเออลูกพี่ลูกชีวิตเกิดอะไรไปยาไรมาชิเนี่ยเราหูบุ๋มยาหูยาเนาะเออสรุปว่าสายเย่บุยเย่นี่เย่เอาดีเย่ตัวเย่สรุปเชียวเป็นออกมาแสดงยาทำลูกหูเอาตาจ้าจ้าสงหาเลิกด่าเอวยาเนาะเออฮะสาเรสุรากวาดูได้เชี่ยบุยาด้วยสาระเอ้บ่วูเดสวาเลดูจำมาดูได้เชี่ยงลูกเว้ยดูวูวูยาละเอ้นี่ยาไทยยาต้องเอาเนี่ยสวาเลยเว้ยดูได้เชี่ยบุยาด้วยเว้ยเด็กเอลูกมานี่ยาไทยยาลีรีไตหูยว่าอะไรวะดูว่าเนี่ยกากรวยมันชิวลุสิดูเอ้บ้าเชี่ยบ้ามูเชี่ยเชี่ยเนี่ยตัวนี้มันก็ทำได้เลยพี่มาพูดละพี่จะบอกเออลูกมันพี่เอาด้วยดูว่าเนี่ยพี่ดูดิซาราวดันนี่นะต้องน่าเว้ยพี่จ๊ะป้ามาจีบมันยังเนี่ยน้อกูดีไล่เนี่ยแม่สุดเลยกูว่าดีเลยชอบเนี่ยอะไรเนี่ยเอาไปเอาไปเอาไปท่านไหนเนี่ยพี่จะดูเลยคุณรู้อะไรเนี่ยหูเดียวถ้ากูทำไม่เนี่ยเบียร์อะไรหูเนาะกูลงเบียร์อะไรเนาะเอาละจ้าป้าไม่มาเลยไอ้ใจไม่ได้เนาะอ๋อป้าก็บีสระรอจะแก่กูไอ้สกาวน้ากูท้องมาเนี่ยเนาะป้าไอ้ป้ามันจะเจ็บมันที่มันยานเนี่ยเนาะพบปะเด็กเราพับชิ้นเลยเบซ่าสามชิ้นสามเลยเลยไม่ได้อายาพี่ตัวเราคนละดีดีซ่าตัวมาอายาพี่ตัวเราเนาะป้าฮาดีซ่าเลยอายาพี่ตัวเราเนาะนี่มันก็ไทยมันตามพี่เด็กสิไปดีดีกันเลยอ่ะก็เลยมาเสกมาหัวดุลันเนาะนั่นเลยว่าเราโดนแล้วแบบเราดีกว่าชีแล้วงูกลิ้งนี่เลยพอดูเข้าท่าเลยสุดเลยชาจีเราเนี่ยเนี่ยงูตุ้ยดีเลยไอ้ที่เป็นเลยเลยมันน่ะบดีเลยว่าเข้าไปได้ด้วยไซท่าละกูเตียวเว้นสุดเลยดูทีนั้นกูเตียวเว้นละกูเว้นเด็กเว้นเด็กไอ้มาด้วยไซท่าละด้วยไอ้ที่เป็นก็โดนละไอ้ที่อยู่กันเลยสาเลยลูกเชียงวันเลยตัวเรื่อยเลยไอ้ที่อยู่กันเลยอุดขาเลยไอ้ที่เราเลยลูกเชียงเออไอ้อยู่กันนี่ปล่อยลูกเสียใส่เต็นเนี่ยหาเลยเปี่ยวตัวเลยเด้อโดนละป่ะโหป่าเด้อแล้วว่าโดนไปโดนดิบาดิตกเด้อแล้วป่าดิบาดิตกเด้อรู้สิไอ้เสบูไก่เด้อสิยาหอดเด้อไอ้เสบูนี่ไก่ยาป่าไอ้หาမျိုးนี่ไก่เด้อยารู้ไก่ตกเองบ่ဟုတ်ไอ้อป่วยมาไอ้อยั่วมาบ่ถูกบ่ป่ะอยั่วดิอโดเมียนๆถูกป่ะเปี่ยวดาป่ะยุคตัวนี่ไปแล้วไอ้ลูกไอ้ไส้ตอกไก่เยอยั่วเนี่ยไอ้ลูกเลี้ยงกองมันตื้อติอยู่ยาเนาะถูกป่ะเจ้าหัวมาเด็กใครกันเรียกว่าตาเขาบอกท่านเนี่ยตาเขาเดือดมาเลยเด็กเขาว่าตาเขาเอาเทวะไปทั่วเวียนจ้าสัวยุคเล็กกูดูดาวแบบอาบริฮัตดูดาฮานะอุเดรวาเนี่ยดูท่านเนี่ยบริดูดาวเข้ามาอุเดชินาเบียหยกลีว่าเชียบีว่าก็เลยมาเลยจ้าท่านเนี่ยดูเบียวเนี่ยฮะเขาถึงว่าอุลุระเอาไม่ได้ว่าไม่ยู่เชียบีว่าก็เลยเด็กเขาเชียบีเอาทาราแบบแกเนาะตีว่าเดี๋ยวส้วนเนี่ยเนาะไอ้เจ้าบ้าว่ามาบูเนี่ยเขาเดือดร้อนเนาะมาตีเราบูเราเนาะมาตีเราไปหาเราเพราะมาตีเจ้าดวงเงินว่ากิจมีอะไรเดือดร้อนแล้วมันลีใส่บูเลยอะไรเนาะกิมก็ก็สวยจนนี่เราโดนนานเลยกิมก็ไปเออเราพี่ด่ากันเราเสียตีอะไรขนาดเราบุลีกิมก็ไก่ลุลีแบบเดือดร้อนสุดเลยไปแล้วไอ้เนี่ยเสียมงลีตีเลยขาดไปอยู่ตัวเราเนาะแต่ขาดไปกูเปล่าเนาะเราจ้าเนี่ยกูเนี่ยมาพู
အဲ့လိုဆိုတော့အိုးလို့တို့ကလည်းအာအာမို့လို့တို့ကခံရတာပဲပေါ့နော်ပြန်ပါဗျာအဲအဲ့လိုသီးတာနေဘာမှမခံရဘူးနော်ပြန်ပါလေအဲ့လိုဖြစ်တဲ့အတွက်ကိုမတည်သေးတဲ့ဟာဆိုတော့ခံရတာပေါ့နော်ပြန်ပါအဲ့လိုပဲစားရည်တို့ဝေးရည်တို့နေရည်တို့မလိုက်ကြနဲ့နော်ပြန်ပါဗျာတကယ်တော့အဲ့ဒါတွေခံနေရမှာပဲဒါဟုတ်နော်ဟုတ်ပါဘူးတကယ်လို့စားရည်ဝေးရည်နေရလဲဒါတော့မကောင်းဘူးလို့လည်းမပြောနဲ့ကောင်းတယ်လို့လည်းမပြောနဲ့အဲဒါအာရဖြစ်လောက်ကြလားဒါအာရမဖြစ်လောက်ဘူးလားပေါ့နော်ပြန်ပါဗျာအာရမဖြစ်လောက်ဘူးလားဒါဝါလို့မရဘူးလားဒါဝါလို့ရရလားဒါတော့ပဲရှိရမှာပဲမဟုတ်လားနော်ဒါမျိုးလို့ကြမလားမျိုးလို့မကြဘူးလားဒါတော့ရှိပါပဲနော်ပြန်ပါနှုတ်မဟုတ်တော့ကိုစားပါဖြစ်ဖြစ်နော်ဘာမှအသားပါဆိုပြီးတော့နေတိုင်းနေတိုင်းစားနေတယ်မျိုးမလုပ်ကြနဲ့နော်ပြန်ပါဗျာဘာလုပ်ပါတော့ဒီအသားတကယ်ကြတော့ကျုပ်ရဲ့အသားဆိုတာကိုလေဘာသာလေးမှနေတော့ရှက်တယ်ကျုပ်စီတော့ညီမအားလဲနာဟုတ်တော့ဒီအကောင်ကြီးကြားသွားတယ်ကိုအခက်ပါပဲဟာလို့တို့ကနားမလည်လို့တော်သေးရလို့ဟုတ်လို့လားနော်ဟုတ်ပါဘူးကြက်သားလေးကဘယ်လိုကြက်သားလေးမှကောင်းတာလို့ဆိုရင်ကျင်းနေကြတာဟုတ်တယ်ကြက်တွေပြန်ကြားသွားရင်တော့အာနာစရာကောင်းတကယ်ကိုအာနာစရာကြီးလို့နွားတွေကြားလဲအာနာစရာကြီးလို့ဝက်တွေကြားလဲအာနာစရာကြီးလို့ဟုတ်ပါဘူးဟုတ်ပါဘူးတော့တော့ကျုပ်တို့တွေရဲ့အသားကိုဘသူရစားတယ်လို့ဆိုရင်ကိုကျွတ်တို့တုံလှုပ်သွားမှာမဟုတ်လားတုံလှုပ်မှာပေါ့အဲ့လိုဆိုတော့တို့ကအဲ့လိုကျွတ်တို့နဲ့စကားမတက်လို့တော်တော်သေးရဲ့လို့တောင်ပြောမလို့ပဲဗျာနော်အဲ့တော့ဒီအသားမှစားကျင်တာမလုပ်ကြပါနဲ့လို့ဩဦးကျော်ရေးတို့လည်းနော်အသားမှစားကျင်တာမလုပ်နဲ့ဦးကျော်ရေးကလေးလေးတွေလည်းပဲအဲ့ဒါပဲအသားမှစားကျင်တယ်ဆိုတာဒါကအကောင်းဟုတ်ဘယ်လိုညာလို့ဆာပြောလို့တဲ့ကိုပြောပြရပါပေါ့နော်ဟုတ်ပါဘူးအသားတို့ကိုခါရဲလူမိုက်လူညံ့ဖြစ်စေတယ်ပေါ့နော်ဒါဒီစားကျင်တာကိုယ်တိုင်ကိုယ်ပါပေါ့နော်အဲတခါတခါကြုံတဲ့ခါတော့စားရမှာပေါ့ဒါဟုတ်တယ်မလားနော်အဲမကြုံဘဲနဲ့ဒါမှနေတိုင်းချက်ပဲဒါမှနေတိုင်းကြုံပဲလို့ဆိုတော့မလုပ်ကုန်မလုပ်ကြနဲ့လို့သူပြောရမှာပေါ့နော်ကိုယ်ကလေးတွေလည်းအဲ့လိုတရားမှာပေါ့နော်အဲအဲ့လိုဖြစ်ခဲ့လို့ရှင်ကတော့ဒါပဲဖြစ်မှာပါကျုပ်ဆိုရင်ငါးနှစ်သားကလေးအမဲသားမစားခဲ့တာအဲ့ဒါတော့သွားတွေးတွေထွက်တာပေါ့ဒီဘန်ကစ်ဆိုတော့လေဒီသွားထွက်တဲ့သွေးတွေကဘာဖြစ်တာဆိုတော့ကတဲ့သူစားတာဆိုလားအဲ့တည်းမလို့မဲသားကိုမကြွေးဘူးမဲသားမကြွေးဘူးလို့ဆိုတဲ့ခါကျဒါမဲသားမစားရတော့ဘူးတော့အဲ့မစားတော့တစ်နှစ်လောက်ကြာအောင်မစားလိုက်တဲ့ခါကျမဲသားညီရည်ဖြစ်တော့နာပါအဲ့မအမဲသားစားကြည့်စိတ်မပေါတော့ဘူးအဲ့အဲ့လိုပဲကျောင်းသားလေးဆိုတော့လည်းဘုန်းကြီးတွေတော့ကနေပါသွားတာပေါ့ကျောင်းသားလေးဘုန်းကြီးတွေစားရတယ်ကြွေးတာပေါ့နော်ကျင်ပါဗျာအဲသူတို့ဧည့်သည်တွေကကြွေးတဲ့ခါကျကိုကမဲသားမစားဘူးစားတဲ့ခါကျဟာဒီကလေးလေးကမဲသားမစားဘူးလားတဲ့မချီးကျူးကြဟုတ်ဟုတ်မဲကျွတ်တော့ဝမ်းသာတာပေါ့နော်ဝမ်းသာပေါ့ဗျာမဲဒီလိုဆိုတော့ဝတ်သားလည်းမစားဘူးကွာအကြက်သားလည်းမစားဘူးကွာနဲ့ဟောကုန်းတယ်ကွာမစားတော့ဘူးညာတော့ကျင်ပါဗျာအဲ့လိုဖြစ်တာဗျာတကယ်ကြတော့ကျွတ်တို့အကြိုက်ကသိတ်ကြီးလူထဲမှာနစ်မနေလို့အဲ့ဒါလွတ်တာဗျာနော်မှန်ပါဗျာတကယ်လို့ဗျာအကြိုက်လွတ်သွားပြီဆိုရင်ဘယ်တော့ကောင်းတော့နော်လွတ်လပ်ပါတာဗျာနော်ဘယ်ဒီအသားစားကျင်နေဆိုရင်တော့ဘယ်ရမလဲတဲ့ဗောနော်မှန်ပါဆိုဘယ်လို့ဆိုရင်တော့ငက်တွေပြစ်ပြီးစားနေမှာပါနော်ငယ်တော့လေစားတယ်အာပြစ်ကြတာပါပဲလူတွေကလေနော်ဘာသူမဆိုးလို့လို့ပါပဲဦးထွန်းကြီးရှိရင်လည်းပြစ်တာဦးထွန်းကြီးတော့လည်းပြစ်သလိုပါတဲ့ဦးညို့ဘုံကြော်လားဟုတ်ပါဘူးဘုံမင်းမင်းတို့ရွာကခမောင်ညွန့်ခမောင်ညွန့်ဦးခမောင်ညွန့်ဆိုလို့ရှိရနေတိုင်းနေတိုင်းငှက်၄-၅កောင်လောက်ရောက်ပြတာနေတိုင်းနေတိုင်းငှက်၄-၅កောင်လောက်ရောက်တကယ်လက်တန်းတောင်ပြတာလားတော်တယ်ထွက်သွားလိုက်ကိုသူတကယ်အဲ့ဒါပါလာတာပဲအဲနောက်ကြတဲ့ခါကျတခါတို့နားချောင်းလဲရှိတာပေါ့ဟုတ်ယေຊုချောင်းကြီးကတို့နောက်ကရှိရဆိုအဲ့ယေຊုချောင်းကြီးကငားတွေဖမ်းတာဆိုလို့ရှိရတခါမှဒီအသားငါးကိုဝယ်စားတာမရှိဘူးလေ။သူကကျုပ်စီကိုလာလိုက်အောင်မင်းကောင်းကိုသူ့ဖေးသေးပြီးတော့နောက်ကြတာ။မှန်ပါ။ကျုပ်စီကိုလာလိုက်တဲ့ခါကျကျုပ်တရားကိုလာရတော့ငါတို့တရားရပြီခွာဆိုတော့။တခါတည်းတရားနေပြန်သွားလိုက်တော့ချွေးဘူးဟိုဝင်ခံနီးလောက်ရောက်တဲ့ခါကျတော့ငါတော့ဒါတွေမလုပ်တော့ဘူးဆိုတော့။ဟောဗျာငါလည်းမဖမ်းတော့ဘူးငှက်လည်းမပြေတော့ဘူးညာ။သူမိဘတခါလည်းအဲ့လိုအသားတွေပါကြီးဝယ်စားနေရတော့။အော်အဲ့လိုဖြစ်သွားတယ်လို့ပြောတယ်ဗျာနော်တကယ်တော့စိတ်ဓာတ်ကတော့သူကလည်းမာတဲ့သူပဲဗျာခိုင်မာတဲ့သူပေါ့နော်အဲအဲ့လိုဆိုတဲ့ခါကျတော့
သူစီတောက်တာစားတာလည်းတစ်ခါမှတော့မလုပ်ဘူးအောင်ဒါပေမဲ့တောက်တာစားတာမလုပ်တာအဲ့လိုမျိုးတော့အကောင်မလောက်ကလေးတွေတတ်တာဖြတ်တာတွေကတော့လုပ်ပါတယ်နေတိုင်းနေတိုင်းငားတွေဝါတွေဖြစ်အများကြီးအများကြီးရအောင်ဖမ်းနေတယ်လို့ပြောတယ်အဲ့လိုပြောတယ်စားစားကြတော့စားရရပဲအဲ့လိုပြောတယ်သူပြားတဲ့တွေလည်းဖမ်းကြပြီမလို့လည်းပဲအဲ့ဖမ်းကြတဲ့သူတွေထဲမှာဆိုရင်သူကကြွန့်ကျင်တဲ့သူဆိုရင်သူဟာနာအပူရတယ်ဆိုပဲဗျာရအောင်ဖမ်းနေတယ်ဒါအဲ့လိုဖြစ်ပေမဲ့လည်းဟောသူကနေပြီးတော့ဒါတော့ဖြစ်တာဘယ်လိုဖျားကဝတ်ဘူးတယ်လို့ဆိုတာမျိုးလို့လို့ပြောတဲ့အခါမှာသူကလက်ရှောင်ပြလိုက်တာဗျာနော်ပြန်ပါအဲတော်တော်တော်တဲ့သူလို့ဒီလိုပြောရမှာပါနော်တော်ပါတယ်ဗျာအဲလိုဖြစ်တာပါနော်အဲ့တော့ကျိုးတို့တွေလည်းပဲအမှားကြမယ်နော်ပြန်ပါဘာလို့မလွန်ကျူးကြပါစေနဲ့နော်ပြန်ပါဗျာကျိုးတို့ဟာအသက်ရှင်မှုရန်အတွက်စားရမှာပဲအသက်ရှင်မှုရန်အတွက်ဝေးရမှာပဲအဝတ်လည်းပဲဝတ်မျိုးလေးမှဝတ်ချင်တာပဲရောင်မျိုးရှိတဲ့ဥပမာကဲတို့ဖြစ်တာတဲ့အဲ့လိုမျိုးမလုပ်ဟဲပေါ့နော်ပြန်ပါဘာဖြစ်ဖြစ်ဝို့ဟုတ်တယ်လားနော်အဲအဲ့လိုမျိုးလိုပဲဒီနေစရာထိုင်စရာအိမ်ရာလည်းပဲဒီလိုပါပဲဗျာနော်ဟုတ်ပါတယ်ဗျာအဲဘယ်နေရာပြည့်နေတယ်ပဲအဲ့ဒါတော့ဆိုမရတော့နေတဲ့ပုံရှိလို့ကင်းတဲ့တော့အိတ်တတယ်လို့ပြောရတော့ကိုတခါလဲမိုက်ပုံလဲအိတ်ချင်အိတ်တာပဲခေါင်းထဲလည်းဝင်အိတ်ကြတယ်ဟာခေါင်းထဲဝင်ဝင်အိတ်တယ်ဝင်အိတ်တာပဲဟောခေါင်းကတော့လူလူမသားတော့ထည့်ပြီးသွားပြီပဲအခုကျတော့ဟိုသူရဲ့ဓမ္မယုံဘောပါရောက်နေပါပြီထွက်ရဲ့အဲ့ဒီအခေါင်းကလေအဲ့ရဓမ္မကြီးလာလာခေါ်ရဆိုတော့ तू อ่ะ movie ဆိုရင်မတောက်ချင်တော့ဦးတဲ့နောက်ထပ်ဟုတ်လား तू ပြောပြတာမတောက်ချင်တော့ခေါင်းထဲဝင်အိတ်တယ် तू ခေါင်းထဲဝင်အိတ်နေရတယ်လားဟုတ်လားတော့ပေါ်ပါဟိုပါပေါ့ခုနောက်ဝါကြီးကတော့စတီးစတီးတွေဖြစ်တယ်ကျွန်တော်အဲ့တုန်းကအလူမီနီယံပဲအလူမီနီယံပေါ့အလူမီနီယံပေါ့ပေါ့တယ်စတီးပေါ့အလူမီနီယံခေါ်စတီးကောင်းကြီးလားအလူမီနီယံကားတဲ့အဲ့ဒါလူမီနီယံကောင်းကြီးလားဟုတ်လားယာယီထည့်တယ်တာပေါ့ဗျဒီကတော့အလူမီနီယံကောင်းဆိုမြင်တော့မြင်ဘူးလို့ပြောရတာတတ်တူပြားလေးပေါ့ဗျာတတ်တူပြားလေးကားလားဟုတ်ပြီဟုတ်ပြီအမှန်ကောင်းလို့တွေ့ပြီးဖိုးလို့ငယ်ရတာလေနောက်ရွှေချထားတဲ့အခေါင်းကြီးလည်းတွေ့ပြီးတော့ဒီလိုပါဗျာအဲ့ဒါတော့လာရေးအင်းရနေပဲသင်္ကြန်ကိုပို့ရဲ့ချိန်မှာလုံးလုံးချုံချုံလေးဖြစ်အောင်ဟေးပါပါပါယာယီပေါ့အဲ့အဲ့ကြားမှာပယ်ရတာပေါ့ဟုတ်ပြီဟုတ်ပြီဒီဘောင်ဟိုတယ်တော့ကတော့ဒီလိုဆိုင်နေမှာပြီးတော့တပည့်တိုင်းမှာဆိုင်လို့ပြောနေရတယ်ဒီဘောင်တပည့်အဲ့ပြောပြီးဒီကြားတော့ဖြစ်နေတယ်ဒီကြားတော့နေပူလာပူလာတဲ့ပူဟာဝန်တန်းလေးတိုးကြအောင်ဆိုဒီမှာဒီမှာဖုန်ဖုန်เออไอ้มันนัวนะเนี่ยดูไม่ช่วยเลยพ้มๆคงไม่ช่วยพ้มๆคงไม่ช่วยอ่ะคงไม่ช่วยจะน่ะช่วยได้หรือยังไม่ปูลูกพี่เนี่ยพ้มๆไม่ช่วยอ่ะมาดูอ่ะแกนี่ฉันเลยนี่ไปแล้วเนี่ยช่วยเลยไล่ช่วยเลยด่าเลยเลยเอียไล่ไล่เดี๋ยวเดี๋ยวนี้ครับเนี่ยไอ้หน้าเนี่ยว่าอย่าแล้วก็เลยนะครับแต่ว่าตู้อย่าเอาอย่าไปด่าဘယ်နေနော်ဒါအလဝတ်တလဝတ်စကားတွေပြောနေတာနော်ပြပါပါတရားမဟုတ်ရသေးဘူးနော်ပြပါပါအဲ့ဒီအလဝတ်တလဝတ်စကားတွေကလည်းတကယ်ကိုအာရှောင်းမှလွတ်လွတ်တာလေကြားတိုက်တဲ့စကားတွေပေါ့နော်ပြပါပါအဲ့တော့သူတို့ကဖျားရဲ့တပည့်သာလုပ်နေတာဗျဖျားရဲ့ပြောဆိုစကားနဲ့တော့လုံးဝဝေးနေတဲ့သူလေးဗျာနော်လုံးဝဝေးနေတဲ့သူဆိုသူတို့ဖျားစကားတွေခါတဲ့တအုပ်လုံးတအုပ်လုံးကြီးကြက်ထားတာတွေတို့ဟုတ်နော်တခါတဲ့တစုလုံးကြီးကြက်ထားတာတွေတို့ကြက်ထားတဲ့သူတွေလည်းဖျားစကားတွေနော်ဝေးနေတာပဲဗျာနော်အဲ့လိုဝေးနေတဲ့ခါကျတော့ဘာမှမသိဘူးလို့ပြောကြဆိုနော်ကျုပ်ပြန်ပြောချင်ပါတယ်ခုရပိုင်းကလေးလောက်ပါပဲစိတ်ထဲမှာဖြစ်တာလေးပေါ့နော်အဲ့ဒါဘာလဲလို့ဆိုတဲ့ခါကျတော့မတူပန်းတိုင်အားလို့ဟုတ်နော်မှန်ပါတို့ဘုရားဝါသာတွေကပန်းတယ်ရှိရမှာပေါ့နော်တကယ်တော့လူဆိုတာပန်းတယ်ရှိရမှာဗျာနော်မှန်ပါဟိုမှာဥပယုတော်တို့ဆိုလို့ရှိရဲအဲ့လိုစီဝါရေးဖြစ်ဖို့ရာအတွက်ဆင်နော်တို့ဘာရေခဲမုတ်နေလားဟုတ်လားမှန်ပါရေခဲမုတ်နေလုံမယ်ဒီလိုပေါ့နော်ရေခဲမုတ်နေလုံရင်ကနေပြီးတော့တခါတဲ့ဝုတ်ကုတ်သွားပြီးတော့တောင်မှကြောက်တွင်းတူးအောင်ပဲဟုတ်တယ်လားနော်အဲ့ဘယ်နေရာမှာဥယျာဉ်လုံပဲအစရှိပြီရှိနေတာနော်ဒါပြောစင်တော့ကိုလှုပ်တာမှန်သမျှရဲ့လှုပ်ရမဲ့ပန်းတိုင်ပေါ့နော်မှန်ပါဒါဘာလို့ဖို့လဲဆိုရင်တော့စီဝါရေးဖြစ်ဖို့ပဲမဟုတ်လားအဲအဲ့လိုမျိုးလို့ပေါ့နော်အဲ့တော့ဘယ်သူမဆိုးလို့လို့ဘာလှုပ်လှုပ်လှုပ်ပန်းတိုင်ရှိတာပဲမှန်ပါဥပမာခင်ဗျားတို့ဟိုတည်းကနေပြီးတော့မောင်းလာခဲ့တယ်ခင်ဗျားတို့ကတကယ်လို့သာဒီကြောင်ဆိုတဲ့ပန်းတိုင်မရှိဘူးလို့ဆိုလို့ရှိရင်ကျန်လွဲပြီးချက်သွားနေမှာပဲမဟုတ်လားပန်းတိုင်မသိရင်ဒါမသိဘူးမှန်ပါလာမတိလို့ရှိရဲ့
အဲ့ဒီဘလောက်ပဲသွားသွားပန်းတိုင်ကိုမရောက်ဘူးပေါ့နော်အဲ့ကျုပ်ဘုရားဝါသားရဲ့ပန်းတိုင်ကဘာလို့မရမလို့ရှိလာတာပေါ့နော်ဘုရားဝါသားရဲ့ပန်းတိုင်ကဘာလို့ကဘယ်သူမှမသိဘူးဘုရားဝါသားရဲ့ပန်းတိုင်ကလေဟောဘုရားဝါသားရဲ့ပန်းတိုင်ကဘာလို့လို့မေးရင်တကယ်တော့ဘုရားဝါသားရဲ့ပန်းတိုင်ကိုဘယ်လိုပြောရမလဲလို့ဆိုလို့ရှိရင်ဒီသူ့စီမှာအဲသူဆိုတဲ့သူကအဖြူဆုံးလူအဖြောင်ဆုံးလူဖြစ်ရမှာညီမဟုတ်ပါတော့ဖြူသားဆုံးလူဖြစ်ရမှာဟုတ်တယ်ညီမရိုးရိုးသားဖြူစင်ဖြောင်မဆုံးလူဖြောင်တော့ပဲလူရဲ့လို့ဖြစ်လာပြီးကြတဲ့ကလူဆိုးတွေလူမိုက်တွေလူရိုက်နေနဲ့ပဲပေါင်းရောက်ပြီးတကလားဟုတ်တော့လားเนาะညီမအဲ့တိုင်းပါသူကပြောရဆိုတော့ဖြူလဲဖြူမိုက်လဲမိုက်ကိုကိုယ့်တွေအကျိုးရှိတာကိုဆိုလို့ရှိရင်လုံးပါပဲကိုယ့်တွေအကျိုးပြအောင်လုပ်တယ်လို့ဆိုရင်တော့ချပါပဲချပါလုံးပြအဲ့လိုဖြစ်ဟောအဲ့လိုဖြစ်တယ်ဆိုตัวชะเลยสวยเลยกูก็นี่มาคันได้จะชะมาเว้ยโหดล่ะเนาะเออหลูไดหลูไดอ่ะเอ๊ะโหลอยู่ได้เว้ยรู้สุดแล้วคาจ้ะแล้วเบลุลุตัวผู่โหลเลยเนาะใช่มั้ยเบลุลุตัวผ่องโหลเลยรู้จะบอกจะมาซะเนาะแกผู่อ๋องผ่องอ๋องสุดาเลยเบลุบอกมาโหดีไดดีไดเว้ยเว้ยล่ะตรงอ่ะไดเว้ยบ่โหดล่ะเนาะเอ๊ะไอ้หลูမျိုးหลูทินเสียชื่อเว้ยตะเกร้อจุตุสိတ်กาเว้ยล่ะตรงอ่ะไดเหรอบ่ห่มบ่อูจุตุပြောလို့ဆိုတော့စကားပြောတတ်လာတဲ့ခါကျတော့စကားပြောတတ်တဲ့စိတ်ညီမအဘတ်တထတတ်တဲ့အနေထားရောက်တော့မှမတ္တထတိုင်တဲ့စိတ်မတ္တထခြင်းတဲ့စိတ်ဟုတ်တယ်လားနော်လမ်းသွားတတ်တဲ့ခါကျမှလမ်းသွားခြင်းတဲ့စိတ်လမ်းသွားတတ်တဲ့စိတ်ဟောဖြစ်လာတာပေါ့လားအဲ့ဒါလို့ပဲလူကကြီးလာလေစိတ်ကပြောင်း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 ပြီးလာလေပေါ့နော်ပြောင်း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 လာတာမှတကယ်လို့များကိုနဲ့ဘယုဒ္ဓခလူတွေနဲ့ပဲပေါ့ရောက်နေရရဲ့ဘုဒ္ဓခလိုကနေအကုန်လုံးတော့ပါအကုန်ကူးလာတာပေါ့ဗျဟုတ်တယ်ကုန်ကူးသွားပါပဲဘုဒ္ဓခမဟုတ်ပဲနဲ့တကယ်ဖြောင်းဖြောင်းမတ်မတ်လူနဲ့သာနေရရင်တော့ဖြောင်းမတ်မှာပေါ့နော်အဲဖြောင်းဖြောင်းမတ်ဖြောင်းဖြောင်းမတ်မတ်လူဆိုတာလည်းပဲတလောကလုံးကြီးတောင်တယောက်မှမရှိဘူးလူကြီးရနော်ဟောဗုဒ္ဓဘုရားကတော့သူ့ဘာသာသူဖြောင်းမတ်အောင်လုပ်တာဒီမှာဗျာသူ့ဘာသာဖြောင်းမတ်အောင်လုပ်တာလဲသူလည်းသေလူမျိုးပါးတောင်သူကလုပ်ရတာဟုတ်နော်သေကနီးလောက်ထိကိုသူလည်းပဲလုပ်ရတာအဲနောက်ဆုံးပြကြပါသူတွေ့တယ်ဗျာเนาะအဲ့ဒါကြီးကိုပြစ်လိုက်တဲ့အခါကျမှသူဖြောင်းပတ်တဲ့အဖြစ်ကိုသူတွေ့သွားတော့အာတွေ့ပြီကွာဆိုလို့ဗောနော်အဲ့ဒီဖြောင်းပတ်တဲ့အဖြစ်ဆိုတာကိုယ့်ရှေ့ကမရှိတော့ဘသူအာကိုးကြမှာမရှိတာဆိုတော့ဘသူကိုအတုယူပြီးတော့ကိုကနေလောကမှာမှမရှိတာမဟုတ်လားညီမမရှိတော့ဖြောင်းပတ်လုံးလို့မရဘူးဟုတ်เนาะအခုကဘာကြီးကိုမငိမ့်မချမ်းနဲ့တယောက်နဲ့တယောက်တိုက်နေကြခိုက်နေကြတတ်နေကြဖြတ်နေကြတယ်ဟုတ်ဘယ်သူကနေညှိပေးနိုင်လို့လဲပေါ့နော်အမှန်ပဲဟိုဒီခရိယာရဲ့သာသနာရေးအချုပ်ကြီးပေါ့နော်အမှန်ပဲသူ့အောက်ပါအဲတမောင်းကို2000ကျော်လောက်ရှိတယ်ဗျာနော်အမှန်ပဲတမောင်း2000ကျော်လောက်သူ့လူတွေဖြစ်နေရှိတယ်အမှန်ပဲအဲ့လူတွေတိုက်နေကြတယ်အမှန်ပဲเออเป็นหนิญญ่าတော့လို့သူပြောလို့မရအောင်ไม่เอาเออပြောလို့မရတော့ကျုပ်တို့ဘာပြေတောင်းမှာအခုရပိုင်ကလေးလောက်မှာပဲဒေါ်စန်းစုကြည်ကိုတဲ့သူ့တိုင်းပြည်ကိုခေါ်ထားခြင်းတဲ့ညီမသူ့ရဲ့ဒါဝေးမြူထားမယ်ပေါ့ညီမအဲ့တော့လှုပ်ပေးလိုက်ကြပါလို့ဆိုတာမျိုးလို့ပြောတယ်လို့ကြားရတယ်ဗျာเนาะတလီယံပါရဲ့လားဟုတ်တယ်ဟုတ်တယ်ပြောလို့ဆိုတော့လွတ်ပါဆိုတော့မပြောတာလွတ်ပါဆိုတော့ကလွတ်မှာလားပြလဲလွတ်ဘူးเนาะလွတ်အဲဆိုလိုတာကတော့ပြသူပြောစကားနားမထောင်လို့ပေါ့เนาะနားမထောင်အဲသူပြောစကားနားမထောင်လို့လို့ဆိုတော့တကယ်ဆိုတဲ့ခါကျတော့တကယ်ဖြူတဲ့ဖြောင်းတဲ့အဖြစ်မျိုးမဟုတ်သေးလို့လို့ပြောကြတယ်เนาะအဲ့တော့မရဘူးလို့ပြောကြတယ်ကျုပ်တို့ဖျားကတော့တကယ်ကိုသူပေါက်ကောင်းချင်းကြီးလာလာပေါက်သွားတာလို့ပြောကြတယ်เนาะလူအဖြူဆုံးဖြစ်အောင်အဖြောင်ဆုံးဖြစ်အောင်ကိုဘာနဲ့လှုပ်တဲ့တုံးလို့မေးရင်တော့ဒီလူနဲ့လဲလှုပ်တယ်ဒီလူရဲ့ပြောပုံနေပြုပုံနေနေပုံထိုင်ပုံနေဟုတ်ပါတော့ဩအဲ့ဒါပြောလို့ဆိုတော့ကိုလဲလှုပ်ရှားမှုတွေမဟုတ်လားမှန်ပါဗျာကျုပ်တို့မဖြောင်ဘူးမဖြောင်ဘူးဆိုတာလဲကိုလဲလှုပ်ရှားမှုနဲ့ပဲမဖြောင်တာဗျာနော်အထူးအဖြစ်ကောက်ကွေ့ပြီးတော့နေတယ်တော်တော့ကိုမဖြူဖြောင်ဘူးလို့ဆိုတာပါတဲ့တွေ့ရတဲ့လုံးလို့ဆိုတဲ့ခါကျသူများဟိုလိန်ရင်လိန်လိုက်သူများဟိုခိုးရင်ခိုးလိုက်အဲသူများဟိုဆဲရင်ဆဲလိုက်သူများဟိုဆိုရင်ဆိုလိုက်ဟုတ်တယ်လားနော်အစ်ဒါဒီလူဖြောင်းလာဗျာနော်မဖြောင်းဘူးအဲ့ဒီလိုမျိုးလို့မဖြောင်းတာတော့ဖြင့်
ဆဲလို့ချစ်ကုန်ရှိဘူးတို့ဘုရားဆဲတာကြားဘူးလားကြားဘူးကြားဘူးနော်တို့ဘုရားရဲ့တပည့်တွေဖြစ်တဲ့ရှင်သာရိပုတ္တရာတွေရှင်မောကလာနေရှင်အနန္တာတွေဆိုတော့ဘုရားတို့သိဘူးနေကြတာပဲကြားဘူးတို့တွေလည်းဆဲတာရှိဘူးရရှိပါဘူးအဲဆဲတာဆိုတာလည်းမဟုတ်ဘဲနဲ့ဘယ်သူတော့ဖြစ်ရိုက်တာပုတ္တရာတို့လိန်နာညာရာတို့ဆိုဘာမှရှိဘူးမလားဒါဆိုကိုတို့ကဖြောင်းတယ်မို့လားဒီမှာမလိမ္မညာလို့မဖြစ်ဘူးလို့ဆိုတာမျိုးတွေလဲရှိတာပေါ့နော်ရှိတယ်ဥပမာတစ်ခုဥသားရေးတို့နိုင်ငံရေးလုပ်တယ်ဗျာငယ်ငယ်တော့နော်နိုင်ငံရေးလုပ်ရင်တို့ထလိုက်ရဖမ်းတယ်ဆိုတာဖမ်းလို့မိပြီဆိုရင်တို့စစ်ပြီဒီမှာဗျာအဲဘယ်ချက်နဲ့ဘယ်ချက်ကတော့ဥသားရေးဘယ်ဟာနဲ့စတ်နေတာဟာဒါတော့သူဝန်ခံကတော့တို့မေးရမှာပဲလို့ဆိုမေးပြီဆိုရင်သူစတ်တယ်လို့ဆိုတဲ့အကြောင်းကိုဝန်ခံလို့မဖြစ်ဘူးဥသားရေးဘုခါရဲ့အဲ့ဒီလူတွေပါဖမ်းပါဖမ်းပါဘုမလူတွေဖမ်းပြီးတော့အဲ့ဒီလူတွေပါအပြစ်ပေးပါလို့ဆိုတယ်ကြာအဲ့ငါတွေရေးပေးခါရတာအေးမကြည့်ဘူးငါတို့ခေါ်လိုက်လို့ရှိရဲတို့နိုင်ငံရေးပါအထီးပြက်သွားမှာဖြစ်တယ်ငါတော့လိမ်မှဖြစ်မယ်ဘုမလအဲ့လိမ်ရင်လည်းပဲတခါတည်းမလိမ်ဝအောင်ဘယ်နဲ့လုပ်တော့ဆိုရင်ရိုက်တာတွေအမျိုးမျိုးဘုမလခါကျေသက်တွေနဲ့တို့တာတွေအထီးဘုမလခါရတဲ့အဖြစ်ရောက်တာလို့ပြောတယ်ဘုမလတော့ကျေသက်နဲ့တို့တယ်ဆိုတော့တော်တော်ကိုပဲဒါနာကျင်မေးမေးရောသွားမှာပေါ့နော်မေးမေးတော့သွားကျင်သွားမှာပေါ့နော်ဟုတ်ပါရဲ့ဟုတ်ပါအဲ့ဒီအဲ့ဒီကိုသိုးပါအဲ့ဒီရိုက်ဆိုင်သွားရတယ်ဗျာအဲ့လိုစေတော့လည်းပဲပြောမစင်တော့လူအဖြူအဖြောင်းကိုဆိုတာကတော့တော်တော်ကိုခဲနေလို့ပြောကြတယ်နော်တမပါဗျာအဲ့တော့အာဒီလူသာလူရဲ့ဖြူသာဖြောင်းတာကတော့တိတ်ခဲရမှာတယ်လို့ပြောရမှာပေါ့နော်ဝေးလိုက်သူအဲ့လိုမျိုးလို့မဖြူမဖြောင်းတာကိုမယိုးတာလို့တမပါဗျာဒါလိုပြောရမှာပေါ့နော်မယိုးသားဘူးလို့ဆိုတဲ့သူဟာဘယ်တော့မှဒါဟိုမျက်စိမှန်မှန်မမြင်ဘူးဟုတ်တာမျက်စိမှန်မှန်မမမမြင်ဘူးလို့ဆိုရင်သူသိစရာကိုဘယ်တော့မှမမမမသိဘူးမသိနိုင်တော့မသိဘူးလို့ဆိုလို့ရှိရင်တော့သူမမားဘူးလို့ကိုမရှိဘူးသူလုံးစရာတွေလည်းမားရမှာပဲဟုတ်ပါတော့ကိုဘမသိတာကြီးကိုတော့အဲအဲ့လိုမျိုးလို့ဆိုတော့မားကြတာအဲ့လိုမားကြတဲ့ဟာကြီးပေါ်မှာပြီးပြီးတော့ဘယ်လိုဖြစ်မလဲလို့ရှိရင်တော့သူကခါတဲ့ဟိုလူလူကောက်လူညလူဇိုးကြီးဒီလိုဖြစ်သွားတာပေါ့နော်အဲ့တော့ငါမွေးတာကတော့ငါအမေကတော့မွေးတာပဲငါလူကောက်ကြီးလားလူဖြောက်လားကို့အမေကမွေးပေးတာတော့လူကောက်လည်းမဟုတ်ဘူးလူဖြောက်လည်းမဟုတ်ဘူးမှန်ပါဗျာသူမွေးလို့တခါလေအဲသူသားလေးဖြစ်လာပြီးတော့သူဘယ်လောက်ပြုစုနိုင်တယ်လဲသူဘယ်လောက်ပြုစုတတ်တယ်လဲသူကလည်းစိတ်တွေပါနေတိုးသလားပေါ့နော်မှန်ပါအဲ့လိုဆိုလို့ရှိရင်လည်း तू မခံနိုင်ဘူးလား तू မချော့တတ်ဘူးလားအဲ့လိုဖြစ်ရင်လည်းခောက်တာတွေငောက်တာတွေရိုက်တာတွေပုတ်တာတွေလုံးပါပဲမဟုတ်လားလုံးပြီဆိုရင်အဲ့ကောင်လူလူခောက်တဲ့တဲနေတာပဲနော်အဲ့လိုဆိုတဲ့အခါကျတော့ဒါမလွယ်ဘူးလို့သူပြောကြသဘောနော်လူတိုင်းလူတိုင်းဟာမွေးတဲ့မွေးတာကတော့လူခောက်လည်းမဟုတ်ဘူးလူဖြောင်းလည်းမဟုတ်ဘူးအဲ့မွေးလို့အသက်ကြီးလာရင်လာရင်ငါနေမှာဟုတ်တော့လားနော်တဲ့ကြီးလာတဲ့ခါကျတော့သူကနည်းနည်းကောက်တဲ့ဟာကနေပြီးတော့အဲနောက်ထပ်နည်းနည်းကောက်လိုက်နည်းနည်းကောက်လိုက်အဲဒီတဲ့နောက်ထပ်နည်းနည်းကောက်လိုက်ဆိုကြာချာချာကိုရစ်နေတာပေါ့နော်ကြာတော့ပြောမစင်တော့လူကိုဟုတ်ဒီပါတိသူအသက်တောင်မှတိတ်မရှည်တော့ဘူးပေါ့နော်တောက်တာတွေများလာပြီစားတာတွေများလာပြီထင်းသလိုနေလာပြီလို့ဆိုလို့ချက်ကတော့ပြောဟုတ်နော်အဲသူကတော့အသက်မရှည်တော့ဘူးဟုတ်နော်တချို့အသက်မရှိဘူးဆိုရင်ဒီတိုင်းတိုင်းမရှိတာမကဘူးသူများရိုက်တတ်လိုက်လို့မရှိတာတွေရှိသေးပြန်တော့အဲ့လိုပဲသူများလှုပ်တာကိုမခံဘူးကွာငါလည်းလှုပ်တယ်ကွာဆိုတော့လှုပ်လိုက်လည်းပဲဟောရှုံးရင်တော့အသေးပေါ့နော်ဟောအဲ့လိုမျိုးတွေလည်းဖြစ်တာရှိသေးတာဆိုတော့လူဘဝမှာဟုတ်ဒီပတ်ဒီကိုမဖြစ်ဘူးပေါ့နော်အဲ့ဒီလူဖြောင်းလို့ဆိုတဲ့ဟာကတော့တတ္တဝါတွေထဲမှာခွေးတွေရောနှွားတွေရောကြောင်တွေရောနှက်တွေရောဝက်တွေရောပေါ့ဗျာနော်ဘယ်ကောင်ဘလောင်ဖြစ်နေနေဒီလိုပဲဒါဖြစ်တာပဲเนาะအဲကျုပ်တို့လူအတွက်ပဲကျုပ်တို့ဖခင်တပါးတည်းကနေပြီးတော့အဖြောက်ဖြောက်သူကနေပြီးတော့ဒါနီလန်းကိုသူရှာတာပေါ့เนาะအဖြောက်ဖြောက်နီလန်းရှာတာလဲသူကိုယ်တိုင်ကအစတော့ကလူတွေကိုထိကြောင်းရတဲ့အိရှိမင်းသားမဖြစ်တာဟိုအိရှိမင်းသားဆိုတာတရားရုံးရဲ့အကြီးကဲဟိုဗျဒီတိုင်းပြည်ထဲမှာရှိနေတဲ့တရားစီရင်ခံရတဲ့သူတွေရဲ့အချုပ်တရားစီရင်ခံရတဲ့သူပဲပေါ့သူတရားစီရင်တော့ဒါဆုံးပြီတကယ်လို့ပါအဲ့ဒီကနေပြီးတော့လွတ်သင့်နေတယ်လို့ထင်ရင်သူ့ရှင်ဘုရင်ကြီးစီကိုသာတောင်းတော့ရှင်ဘုရင်ကြီးကတရားစီရင်မပေးပါဘူး
กว่าลุ่ยไหลบาลุดูลุ่ยเฉลี่ยลุ่ยตาบอเนาะเออตัวนี้วิ่งลุ่ยมันวันนี้เราคว้าเฉลี่ยแต่ชาละบอเนาะเออไอ้ลุ่ยจีบีเนี่ยเดียจีน่ะพ่อกูเดียจีน่ะเช่ากับตัวไอ้เราจุดลุ่ยดีได้แต่ชาเลยเว้ยตัวนั่นแค่โกนเนี่ยที่คนเราหลังเห็นละเว้ยอย่างเนาะเออตัวไอ้เชี่ยมินาเราหลังเห็นเดียจีดูว่าเขาเลยช่างลุ่ยลุ่ยยาวดูซีเนี่ยเดียจีเนาะดูซีเนี่ยอู่เนี่ยช่างลุ่ยลุ่ยยาวสินะฮ่ามาช่างว่าอู่ดีดูดีเบลูพี่ด่าเลยนะบ่เนาะไอ้ลูกอ่ะหนีไปแล้วเบลูพี่ด่าเลยไม่เผ่ามาวูรู้สร้าติเยก็หนีไปแล้วมาดีลูกเรโอง่ารู้ทิ้งมาไม่ทิ้งด่าไปเนี่ยทิ้งนี่တော့ดีลูกนี่แหละเป็ดด่าบ่ใช่มั้ยเออทิ้งด่าได้สนิทบดุสิชื่อโตโหนายงาลูกนี้จีที่นายงาลูกนี้จีเบี้ยมาไม่ชื่อโหเนาะเปญมนาฤทธิ์นี่แหละจีมาบ่เนาะไม่ชื่อเออไม่ชื่ออ่ะนี่นอกจากတော့งาตมนะเลิกเว้ยสุดแล้วเออดูต้อถั่วตาอย่างไอ้เนี่ยนี่ไอ้เนี่ยต้อถั่วตัวได้ไอ้คาจะต้อได้หยอดได้คาจะတော့အမျိုးမျိုးကျင့်တာပေါ့เนาะအမှန်ပဲဟာတယောက်တည်းနေပြီးတွေးတွေးတွေးတယ်ဆိုတာတော့ဝင်စားတယ်ဝင်စားတာဟိုကဝင်စားတရားဝင်စားဝင်စားဘာဝင်စားနေနေပြောမစင်တော့လူတွေကိုပြောလို့ရအောင်လူတွေဖြစ်အောင်ကတော့လုံးလို့မရဘူး तू ကတော့ဖြောင်းတယ်လို့မျိုးလို့တော့ဖြစ်တာပေါ့လေအမှန်ယူပတွေရောက်နေပြီးအယူပတွေရောက်နေပြီးဆိုတော့อ๋อผิดนี่ล่ะบ่เนาะเออผิดนี่ไปแล้วแหละเว้ยถ้าหลูนี่ไปรู้ยาได้หาบ่ถูกดาเว้ยถ้าโดดได้ถั่วลาไปเตียชาล่ะกูอ่ะหลูนี่ไปผู้อย่าด้วยชาล่ะเอองาก้าวผู้ด้วยไปชาล่ะบ่ฮู้งาด้วยชาล่ะบ่ฮู้บ่เนาะไอ้ดีหลูนี่ด้วยชาล่ะสุดแล้วก็จะดาไม่อยากบ่ดาเนี่ยတော့ผิดนี่รู้ผิดกูดีโรงงานนี้တော့งาไม่รู้ดอกว่าอู้สุดแล้วตู6เนี่ยจ้ะนี่กันนี้ที่จิ้มไล่ดาเออ6เนี่ยแล้วจ๋าแล้วก็จะตีแล้วตีတော့มาว่ะเว้ยဟုတ်လို့လို့ဆိုတော့ပြောကြတယ်တဲ့အဲ့ဒီနာကိုရောက်တဲ့သူတွေကအာဒီဖုန်ကြီးရတော့ပြအသက်တော်မရှိတော့ဘူးထင်တယ်တဲ့ပြောကြတယ်ဆိုရတော့အဲ့လို့ဆိုတော့လေတကယ်ကိုဟောဒီပတိတော်ဘာသူအာအသက်မရှိတော့ဘူးပေါ့နော်အဲ့လို့ဆိုတဲ့အခါကျတော့သူတော်ပြီဆိုတော့ဒါသူဟိုရင်ဖြစ်တော့တာပေါ့နော်အဲ့ဒီဖြစ်ကိုစွန့်တော့မယ်ဆိုတော့သူခမရေလေးတော့ပေါ့เออเป้ปยุกนี่เลี้ยตอกเป้ปยุกก็เลี้ยเนเนซาซาชิด้วยเอลูเนี่ยตุกโกตูตั้วไหนลาไหนถ่าไหนยัดไหนเอาที่ดูเปลี่ยนเลี้ยจินน่ะบ่เนาะเอ๊ะไอ้อะปี้บีสอถ่าไหนบีตั้วไหนบีสอว่าไอ้น่ะหยั่วตั้วบีทุ่งขันน่ะอย่าดูเลยใช่มั้ยไอ้น่ะหยั่วสร้าแล้วตะไบเนาะก็มาบ่ฮู้เนี่ยดูเลยเนาะไอ้หลอกมันนี้หลอกเออไอ้ตั้วทุ่งขันได้ขาจ้ะတော့เลยเว้ยเออไอ้ไต่บีโอ้ชุบแต่ชิบีจี้อ่ะไอ้หยานี่ก็ญูลาได้คันจังเนี่ยตู่ด้ွေเลยไต่ตัถะด้ွေเลยจ้ะไต่ตัถะแล้วเว้ยตลอดยูผ่องเนี่ยตู่เมตตาณีทันชื่อแต่ตู่สรตั้วหนีไปแล้วตู่โอ้ตะคาเรแม่งแกๆเล็กชื่อดิบาพี่ลูกคงหลุดตาโหเลยอ๋อตู่ดาหลูฤทธิ์ด้วยบาผิดชื่อแล้วหลุดตาบาเนี่ยตู่ပြောดาบ่เนาะแกบาแม่งแกบาได้ไม่หลุดบาเนี่ยจี้บาหลุดบาบ่เลยအတိုက်ပြေကိုလိုက်ခဲ့အာမဲကိုလည်းဒါအိမ်ရှင်မင်းရာဒုက္ခမယ်ပေါ့ဗျာတော့တိုက်ပြေတဝက်ပေးမယ်လို့ပြောတယ်ပေါ့ဗျာတော့တဝက်ပေးမယ်လို့ပြောလဲသူကတော့လိုက်နိုင်ပါဘူးတယ်ပဲပြောတာပေါ့နော်လိုက်နိုင်ပါဘူးလို့ပြောတဲ့အခါကျတော့အဲ့ဒါကိုလည်းသူ့ကြောက်ပြန်ရောက်တဲ့အခါကျတော့ကြောက်မှရှိနေတဲ့အဲသူ့ကိုပြုစုတဲ့သူတွေကိုပြောပါပေါ့နော်ဟာသူကတော့ဘုန်းကတော့ကြီးလာပြီပဲပေါ့ဘုန်းကြီးလာပြီဆိုလေပိုးပြီးတော့သူတရားမရလေဖြစ်တော့ပါပဲအဲ့တော့သူစီလဲသူနဲ့အနေနဲ့လဲတို့လဲတရားမရနိုင်ပါဘူးပေါ့နော်အဲ့လိုဆိုတော့တို့လဲပဲသူနဲ့ဝေးရပဲသွားကြတော့ဆိုပြီးတော့တခါလဲဘယ်တရားလာဝေးတဲ့နေရာတီမိဂရာဘက်ကိုထွက်သွားကြတယ်ဗျာနော်ထွက်သွားနောက်တစ်ခါသုံးခါပြန်လာတော့ကြောက်လာရောက်တော့ရှိဘူးသူကဘယ်သူမှမရှိတော့ဟာဒါဆိုရင်တော့အဲငါတော့ဖြစ်ဒီနေရာနေနေလို့မဖြစ်တော့ဘူးဆိုပြီးတော့တိမ့်မအောင်ပဲနေနေတော့လားစိတ်ကြောင်းကြောင်ပဲဆိုတဲ့ဟာကြီးအောက်ပါပဲသူကနေနေတယ်ဆိုတော့ဟောပြတော့ကဲအဲ့လိုမျိုးလို့เนาะအဲ့လိုလားတော့ကျုပ်တို့ဗျာတရားကျင့်လို့လည်းမရဘူးတာပါလူမှုဖြောင်းမအောင်ကျင့်ပေးတယ်တရားသူကြီးရုပ်လို့လည်းမရဘူးအဲ့ဒါအနေပြီးတော့လူတွေကိုတရားရအောင်ရှားတဲ့အခါမှာနောက်ဆုံးပိတ်ကြတဲ့အခါကျတော့သူပေါက်လာတာသူကလူဖြစ်နေရလည်းသူအနေနဲ့ဘာမှဒီวิธีเนี่ยบาริเนี่ยไม่แม่ดอกอูเตียะก็เลยไม่แม่ดอกอูอยู่บ่ารู้อายุบ่ารู้อัธรอะไรหาดิแล้วเอ้ไม่แม่ดอกอูรู้สุดแล้วคราวจ้ะแล้วมา तू อ่ะ
จ้าหลู่ผิดป่ะเนาะเออจ้าหลู่ผิดตัวได้ไอ้ขาจ้าတော့มาตัวตะคาไรผิดตัวတော့ล่ะเอยเออทีนี้อเลล้างโหถ้าတော့ဖြင့်ละม้าฤทธิ์เว้ยสุดแล้วไอ้ละม้าฤทธิ์โผ่ไล่ได้ไอ้ขาจ้าတော့อ๋อละม้าฤทธิ์บุทธาละม้าบ่โหลสุดยอดป้าได้ล้านนี่โหเปลี่ยนตั้วไล่เปลี่ยนตั้วไล่ปีได้ขาจ้าတော့ตะแกกูไอ้ละม้าฤทธิ์โหตะคู่เจ๊ตะคู่เจ๊ခါရဲဖြတ်လိုက်ပါတော့ဖြတ်လိုက်လို့ရှိရင်လမ်းမကိုရောက်တာပဲဆိုမိစ္ဆာပฏิဝတာကိုသူတွေ့သွားတာဗျမိစ္ဆာပฏิဝတာဆိုသူလမ်းမဖျားရဲ့လမ်းပဲဗျတော့အဲ့ဖျားလမ်းကိုတွေ့သွားတဲ့အခါကျတော့ပါဒါလူတွေကိုသူကနေပြီးတော့တရားဟောတော့တာဗျတရားဟောတော့သူကတော့တော်တော်စောနေသူမို့နေမှာပေါ့ဒါပေမဲ့ဘယ်ဒိဋ္ဌိဆရာကြီးတွေကမှသူအလေးမထားပါဘူးဗျတော့ဘယ်ဒိဋ္ဌိဆရာကြီးတွေကိုယ်ွယ်ပြီးသားဖြစ်တဲ့သူတွေကလည်းသူ့အလေးထားတဲ့ပုံရှိပါဘူးဗျာ။တော့အဲ့ဒီသူတွေကအတိနဲ့ကိုယ်ွယ်နေတဲ့သူကလားသူတို့အတိဟာတကယ်တော့အဲ့ဒီဒုတိတဲ့နေရာဒုလူချင်းတဲ့နေရာဒီအထိရောက်အောင်မပို့နိုင်ဘူးလို့သိပြီးခွာတာပေါ့နော်။ရှင်သာရိပုတ္တရာလို့ရှင်ဘောကလာတို့ဆိုရင်လည်းအဲ့တိုင်းပဲအဲသူတို့ဒိဋ္ဌိဆရာကြီးတယောက်ကိုသူတို့ကိုအကြီးကဲဘုန်းကြီးတွေလောက်နေကြတာ။အဲအဲ့ဒီကနေပြီးတော့ပါတခါဘုရားရဲ့တပည့်တွေ့တဲ့အခါကျတော့ဘုရားပါတွေ့တဲ့အခါကျတော့ဘုရားကြီးပဲသူတို့လာနေကြတော့ဗျာဗျာတော့အဲ့လိုနေတဲ့အခါကျတော့သူတို့လည်းပဲဒါလုံးဝဖြူစင်ဖြောင်းပါသွားဖြူစင်ဖြောင်းပါကဘယ်လိုဖြူစင်ရမှာတော့ဘယ်လိုဖြောင်းမှာပါတော့အသားရောင်နေပြောင်းသွားလို့လားအရာမောင်းနေရှည်သွားလို့လားအလုံးထယ်တွေကတုတ်လာလို့လားဟုတ်ဘူးဟုတ်တော့အလုံးထယ်လည်းသူရှိတယ်လို့ရှိပါပဲအရာမောင်းလည်းသူရှိတယ်လို့ရှိပါပဲအသားရောင်လည်းအဲသူရှိတယ်လို့ရှိပါပဲเนาะသူဖြူဖြူပါပဲမဲမဲပါပဲပေါ့เนาะအဲအဲ့ဒါပါဘာဖြောက်သွားတာတုံးလို့မေးပါစိတ်ဖြောက်သွားတာဒါပါတယ်ဟုတ်เนาะစိတ်ဖြောက်သွားပြီလို့ဆိုရင်ကျုပ်တို့ရုပ်တွေကစိတ်ရှိတဲ့အတိုင်းဖြစ်တာမဟုတ်လားညီမကျုပ်တို့ဒီကြောက်လာပဲလို့ဥပယုတ်တော်ရှိလို့ဘို့လို့ဒီကြောက်ရောက်လာเนาะစိတ်မရှိဘဲနဲ့လာလို့ရပါမလားဗျာเนาะဟောအဲ့လိုဗျာเนาะအဲ့တော့စိတ်ကရှိရသွားတာလို့စိတ်ဆိုတာကတော့တကယ်လျှက်စစ်ပစ္စည်းတိုင်းပဲဟိုအလင်းရောင်တိုင်းပဲနေရနေပြီးတော့အလင်းကြီးထွက်လိုက်တာကျုပ်တို့ဒီကိုရောက်လာတာပဲကွာရောက်လာတယ်ဆိုတာဘလောက်မြန်မြန်လာခုချက်ချင်းရောက်ရသလားဟိုကနေထွက်ဒီမှာနေရောင်ချီရောက်သလားလို့မင်းအဲ့ဒီကထုတ်လိုက်တဲ့နေရောင်ကဟုတ်တော့လားเนาะတစ်စက္ကန့်ကိုကီလိုမီတာနဲ့ဆိုရင်3သိန်းမြန်တယ်လို့ပြောတယ်အပိုင်းနေတဲ့ဆွေ 38,600 ညာလေတဲ့ဟုတ်တယ်တစ်စက္ကန့်ဟောဗျာဘယ်ကျွတ်ကခါတဲ့မိုင်ဘောကအများကြီးဝေးတာဟုတ်တော့ဒီနေနဲ့ဆိုလို့ရှိပေါ့နော်အများကြီးဝေးတာဆိုတဲ့ခါကျဒီခါတဲ့အကြာကြီးလာမှာကျွတ်တို့လဆိုတာကျွတ်တို့ကဘာပတ်နေတယ်လပဲဗျာနော်နေနဲ့ဘာမှဆိုင်ဘူးအများကြီးဝေးတာပေါ့နေရတော့အဲ့ဒီလကိုဒီအောက်ကနေပြီးတော့ခါတဲ့လေစာနဲ့အဲ့ဒီထိုးပြထိုးကြည့်ပါပေါ့အဲလာတော့ပါရောက်နေတဲ့လူတွေပေါ့နော်အဲဒုတိယကြိမ်ရောက်တဲ့အချိန်မှာထင်တယ်အဲ့ဒါစားနာပေါ့လေဟိုကနေပြီးတော့အဲ့ဒီလေစာကိုဖမ်းတာပေါ့ဓာတ်ပုံလေးလည်းတွေ့ရတယ်လေစာဖမ်းတာပင်လေကန်းစားနားကနေပြီးတော့လေစာဒီကနေလှုပ်ပေးရပါဗျာဓာမီလေးထိုးထားတယ်လို့မျိုးပေါ့မှန်ပါဟောအဲ့ဒါတွေ့ရတာအဲ့ဒါကိုပဲအမလေးမိနစ်ပိုင်းကြာတယ်ဆိုတာပဲဗျာတော့မိနစ်ပိုင်းကြာမှဒီအထိုးလိုက်ပြီးဆိုတာဒီရခါကြဟိုပါတာဟိုရဖြစ်သွားပြီပေါ့နော်အဲအဲ့လိုပေါ့ဒါခိုးရစရာလျှက်စစ်ဆိုတာတွေတို့ဒီအလင်းဆိုတာတွေတို့ဟာတကယ်ကိုမြန်တဲ့ဟာတွေပေါ့နော်ကျုပ်တို့စိတ်ဆိုတာတော့ဒီတဲ့တောင်မြန်လေးလို့ပြောရမှာပေါ့နော်ဒီတဲ့မမြန်ဘူးဆိုလဲယောက်ကတော့ဒေချာမြန်တယ်လို့ပြောကြတယ်ကျုပ်တို့စိတ်ကူးလိုက်ဘာစိတ်ကူးလိုက်စိတ်ကူးလိုက်ဘလောက်ဝေးဝေးဘလောက်နီးနီးဘတ်ဆူရောက်သွားတာပဲပေါ့လားကျုပ်တို့ကနေစီစိတ်နေစီစိတ်ကူးလိုက်နေစီရောက်သွားတာပဲအိုးတခြားကျဲရည်စီစိတ်ကူးလိုက်ကျဲရည်စီရောက်သွားတာပဲတော့အဲ့တော့ကျုပ်တို့နီးတာဝေးတာတောင်းပဒါနာမရွှေကျုပ်တို့စိတ်ကတော့မြန်တယ်အဲ့လိုဆိုတော့ကျုပ်တို့ဘာလှုပ်ချင်လှုပ်ချင်စိတ်ပဲဒါစိတ်ကနေပြီးတော့လှုပ်ချင်စိတ်ကဘာလို့လှုပ်ချင်တာဆိုကိုယ်စီပါစွဲထားတာဒီရုပ်ကရုပ်ကိုစွဲထားလိုက်တာအဲစိတ်ကနေပြီးတော့เออลุกขึ้นลุกขึ้นยุคก็ลุกยุคก็ลุกได้ขาจ้ะတော့ไอ้ยุคโหซွဲท่าได้หาตะคาสိတ်ผิดผิดอ๋อสိတ်จอกยุคผิดยุคจอกสိတ်ผิดซะပြောเหรออ๋อไอ้လိုမျိုးလိုชาแลด่าบ่เนาะไอ้တော့ပြောไปสิจุ๊ดโหอ่ะไอ้လိုမျိုးလိုสိတ်ตัดเนี่ยตะคาเนี่ย
မဟုတ်တာတွေဖြစ်လို့ရှိရင်ကျုပ်တို့ရုပ်တွေလည်းမဟုတ်တာတွေဖြစ်ကုန်မှာပေါ့လားကျုပ်တို့ကဗလိတ်တတ်တယ်ကောက်တတ်တယ်ပြုတယ်ဆိုလို့ရှိရင်တော့ကျုပ်တို့မျက်နှာတွေလည်းလိတ်တတ်တာတွေကောက်တတ်တာတွေဆိုတာလည်းဖြစ်လို့ရုပ်တွေဖြစ်လာတာပါပဲပေါ့နော်အဲကျုပ်တို့ကနေပြီးတော့မုန်းတတ်တယ်ကြိုက်တတ်တယ်ဆိုရင်လည်းဝင်လေမုန်းတတ်တဲ့ရုပ်ကြိုက်တတ်တဲ့ရုပ်ကလည်းဖြစ်ပါပဲမဟုတ်လားဒေါကတတ်တယ်လောကြီးတတ်တယ်ဆိုရင်လည်းဝင်လေလောကြီးတဲ့ရုပ်ဒေါကနဲ့ရုပ်ကလည်းဖြစ်နေပါပဲမဟုတ်လားအတားလည်းအဲ့လိုပဲပြောင်းတာပဲနော်ပြောင်းတာပဲအဲကားရဲ့အရှင်းနေပြောင်းတာမဟုတ်ဘူးအဲကျွတ်တို့ရဲ့မျက်နှာအနေထားကိုလက်ဟာမှာကတော့အရှင်းပေါ့နော်ဒီတဲ့တဲ့ပါကျွတ်တို့ရဲ့ပြောဆိုတဲ့အတန်ဆိုလို့ရှိရင်ကတော့ကျွတ်တို့ဒေါသဖြစ်လာရင်ဒီလိုပဲပြောလို့ရပါမလားဗျာနော်ဟောအတန်ကကတမျိုးဖြစ်တာဖြစ်တာအဲ့လိုအရှင်းတို့အတန်တို့အနတ်တို့ဆိုလည်းပဲကျွတ်တို့ကဒေါသဖြစ်သွားရင်ဒေါသဖြစ်သွားတယ်ဆိုချွေးဒီပိုင်းတောင်ထွက်လာပါဘုလားမှန်တယ်ချွေးဒီပိုင်းတောင်ထွက်သွားပြီဆိုရင်အဲ့ချွေးဒီပိုင်းတွေကလည်းအနတ်တွေကလည်းရှိရမှာနော်လူအနတ်တွေကအဲ့ဒီရေတွေထဲမှာပါတာပဲလို့ဆိုတော့တန်လည်းပြောင်းပါပဲအရသာလည်းပြောင်းပါပဲအတွေ့အထိလည်းပြောင်းပါပဲအတွေ့အထိကလည်းပဲလက်ကင်လိုက်တယ်ဆိုရင်တော့ပါပဲကို့ဘုံလို့ရှင်ဘုံတဲ့သူရဲ့ခိုင်တာရဲ့တမျိုးနေပါပေါ့နော်ကို့ချစ်ကြည်နေတဲ့သူကခိုင်တာဆိုရင်လည်းတမျိုးဖြစ်ပါပေါ့နော်အဲ့တော့ဩဒါတွေကတကယ်ဆိုတော့လည်းပဲဒါစိတ်ဖြစ်တဲ့အတိုင်းရုပ်တွေဖြစ်တာဒီကျုပ်တို့ရုပ်တွေဆိုတာဟာဒီတိုင်းအတိုင်းအမြဲတမ်းဒီလိုလေးပဲဖြစ်နေတာမဟုတ်ဘူးစိတ်ပြောင်းစလို့ပြောင်းနေတာမှန်ပါဗျာဟောအဲ့လိုမျိုးလို့စိတ်ပြောင်းစလို့ပြောင်းနေတာဖြစ်တဲ့အတွက်ကျွတ်တို့လည်းပဲအော်ဒီစိတ်တွေရောက်တာပြောလို့ဆိုတော့စိတ်ကကောက်တိကောက်ွယ်ဖြစ်ရင်ရုပ်ကလည်းကောက်တိကောက်ွယ်ဖြစ်တာပေါ့နော်စိတ်ကဖြောင်းသွားပြီဆိုရင်ရုပ်ကလည်းဖြောင်းမှာပဲမဟုတ်လားအဲရုပ်ဖြောင်းနေဆိုတာဘယ်လိုဖြောင်းတာတော့လို့မေးဘယ်လိုမှတခါတည်းအနတ်တက်တယ်လဲအထူးမထွက်ဘူးဟုတ်တော့လားနော်အဲမျက်နှာကောက်တိကောက်ွယ်တွေလည်းပဲတခါတည်းဓာတ်တွေပါနေတယ်လည်းပဲမဖြစ်ဘူးပေါ့ဗျာနော်ဆက်ရွယ်အဲ့လိုဖြစ်သွားပဲသူကဘယ်သူနဲ့ပဲဘယ်သူကရန်လုတ်တဲ့သူကြီးကသူ့ကိုရန်လုတ်တာကိုခံရခံရသူကပြည့်အာငါကရန်မလုတ်တဲ့ဟာပါပဲဟာလို့သူပြောမှာပေါ့နော်အဲပြောလို့ရမယ်ဆိုပြောပြောလို့မရရင်လည်းကဲမင်းလုတ်ပဲဟာမင်းပဲပေါ့လေလို့ဖြစ်ပါပေါ့နော်ဟိုတစ်ဖက်လုတ်တဲ့သူကလည်းပဲသူ့ရန်သူပါမဟုတ်ဘဲနဲ့လုတ်ချင်ပါမလားဗျာနော်ဟိုတို့တို့ကြားရတယ်အပါလေးတွေချိုးသွားတာလေဒီလိုသားရေချုပ်ပြီးအေးတာတည်းမလို့အဲ့ဒါလေးကအခုမီးရှို့ပြီးလို့လားမီးလောက်တာလေဗျအဲချုပ်တဲ့မှာတခါလဲမိစေကဗုဒ္ဓအကြီးတပါးကနေပြီးတော့ထိုင်နေတာဆိုလားတင်ပါဗျာမိစေကဗုဒ္ဓအကြီးတပါးကထိုင်နေဆိုတော့မိစေကဗုဒ္ဓအကြီးကငုံကြည့်ပြီးကြံခဲ့တာပေါ့နော်အဲငုံကြည့်ဟာအဲ့ဒါကြီးကတော့ခက်ပြီးဟာနဲ့ကိုသူတို့စိတ်ဖြစ်တာပေါ့နော်ဘာလို့လဲဆိုတော့အဲမိစေကဖုန်ကြီးကြီးကိုမီးရှို့တာဟုတ်တော့လားပိစကဗုဒ္ဓဆိုတာလည်းတခြားဗုဒ္ဓတန်ကြီးမဟုတ်ပါဘူးကြာကျုပ်တို့လူလိုပါပဲเนาะလူလိုပဲခုနကလိုရုပ်ကလည်းဖြောက်တယ်စိတ်ကလည်းဖြောက်တယ်စိတ်မဆိုးဘူးပေါ့ဗျာမှန်ပါဗျာအဲ့လိုသူမီးလောက်ခံရလို့တောင်လည်းစိတ်မဆိုးဘူးပေါ့เนาะအဲ့လိုပြောတော့မီးဒီပါဒီဘလောက်မူးလို့တော့ပြောကြတာတော့ရှိတာပေါ့เนาะဘလောက်မူးကတော့ဟုတ်ပါဟုတ်ပါဦးနော်ဖြစ်နိုင်ပါဟုတ်တာအဲ့တော့လည်းပဲသူကဘယ်လိုပဲရံမလို့လို့ခေါ်လို့သူမီးမလောက်ဘူးလို့ပြောတာပဲဖြစ်ပါပါเนาะသူပဲရံလို့ပါတော့เนาะအလုပ်တွေသူကဖြောက်နေတယ်သူဟုတ်ဗျာတော့အေးအဲ့ပုံစံလေးတွေဒါပြောနေတယ်လို့ပဲလို့မှတ်ပါရုပ်လို့ဖြောက်အောင်ပဲဘလောက်ရန်လုတ်เสียရဖြစ်เสียမသိเสียကိုယ်နဲ့တောင်လုတ်တာကြီးနဲ့တွေ့တွေ့ကိုကနေပြီးတော့မနစ်တာနေပါနဲ့တန်းတန်းတို့လို့ဆိုတို့ပါပဲလို့ဆိုလို့ကိုကနေပြီးရှင်းပြောဖို့ပဲမို့လားဘယ်သူမှမပြောတတ်ဘူးပြောကိုမပြောနိုင်ဘူးဟုတ်တယ်မလားတော့တစ်ဖက်ကလာဒေါကန်လာပြီဆိုတော့အဲအဲ့ဒီဒေါကန်ကအခုကြည်လည်းပြန်ပြီးဒေါကန်လာပဲဟုတ်လားအဲ့တော့ဒါတော့တော်တော်ကိုရှောင်ကြရပါတော်တော်ကိုရှောင်ကြရပါကျုပ်တို့ဖျားအဲ့ဒီလူဖြောက်မအောင်လုပ်တဲ့လမ်းကြောင်းကိုသူတွေ့တာမှန်ပါအဲသောတပတိမဲ့လမ်းကြောင်းသကရာဂမိမဲ့လမ်းကြောင်းမဲ့ဆရာကိုယ်တိုင်ကလမ်းကြောင်းပါပဲဗျာနော်အနာဂမိမဲ့လမ်းကြောင်းအရတ္တမဲ့လမ်းကြောင်းနဲ့ပေါ့နော်အဲ့ဒီလူမျိုးလိုဒါတွေတွေ့တော့ဒီမဲ့လမ်းကြောင်းတွေကဘာလုပ်တာလို့ဆိုရင်တော့ကိုယ့်ရဲ့မားခဲ့တုန်းကမားတာတွေကိုဖြတ်တာပဲမှန်ပါဗျာအဲ့ဒါခင်ဗျားတို့များတော့ကိုမားတာကိုဖြတ်ဖူးရဲ့လားလို့ဆိုတာမျိုးလို့မေးရပါတယ်တော့တကယ်တော့လည်းပဲအဲဆိုကြပါဦးဆိုတခုခုကိုလှုပ်လိုက်တယ်ဆိုအာဒီလိုလှုပ်တာတော့မကောင်းပါဘူးကွာဖားပါတယ်ဆိုပြင်တာပဲမဟုတ်လားမှန်ပါဗျာအဲအဲ့လိုမျိုးလို့ပြင်တာလို့ကိုအလုတ်ကိုင်ပါလဲပြင်တာရှိတယ်ကိုယ့်ရဲ့နေထိုင်ပါလဲပြင်တာရှိတယ်အဲကိုရဲ့ပြောဆိုပါလဲပြင်တာရှိတာပဲပေါ့နော်အဲအဲ့လိုမျိုးလို့ပြင်တဲ့ဟာတွေပြင်တာအရိယာမဲ့တယ်မှန်ပါအရိယာမဲ့ဆိုတာရ
ยูยูลูพี่เอาพี่ละใช่มั้ยยูยูลูอริยะละขอละเออเปียวก็เปียวแก่ละบ่ล่ะครับไอ้ยูลูอริยะสอดิอริยะแม้สะดุรออริยะผิดเอาลุเตะล้างสอดูอริยะแม้เลยบอกละบ่เนาะยูลูผิดเอาด้วยลุเตะล้างยูลูผิดเอางาเป็นลุตาละสอดุบาจุโดมาลุติลุเยเนี่ยผုံนี่ကြီးတွေပေးသွားတယ်ဆိုတာဗျာ။ဘာအိုးမဲတွေဘာတွေလဲပေးသွားတယ်ဆိုလဲပေးပေါ့တာဟုတ်တယ်ဗျာနော်။အဲ့ဒါကိုဘာလုပ်လိုက်တယ်လဲလို့ရှင်တော့အဲ့ဒီပေးတဲ့ဟာတွေကိုတခါတည်းရေးနှေးပြီးတော့ဖြတ်ပြစ်တာပေါ့လား။ညီမကြီး။တကယ်လို့ဖြတ်မပြစ်ရင်အဲ့ဒီကြီးတွေကလည်းပေးနေပါပေါ့နော်။ညီမကြီး။အဲ့ပေးပြီးနောက်တခါတည်းမွေးညင်းပုတ်တွေဘာတွေကနေတော့မှလူတဲ့တောင်မှရောက်ချင်လည်းရောက်ကုန်ပါပေါ့နော်။ရောက်ကုန်အဲ့ဒါကဘိုးတွေမွားမွားတွေပါလို့ရှင်လည်းပဲအဲ့ဘိုးတွေမွားတွေကလူတဲ့စီရောက်ပြီးတော့တောင်းပါယောဂဗျာတွေဘာတွေကဖြစ်အောင်ပါနော်အဲ့လိုမျိုးလို့ဆိုတဲ့ခါကျတော့ဟာအဲ့လိုမဖြစ်အောင်ဆိုပြီးတော့အဲ့ဒီခါတဲ့ဒီဟိုရင်းနေကိုသူ့မှာမှားယွင်းနေတဲ့စိတ်နေစိတ်ထားတွေမှားယွင်းနေတဲ့ပြောမှုဆိုမှုတွေမှားယွင်းနေတဲ့လုပ်မှုကိုင်မှုတွေမှားယွင်းနေတဲ့မျက်နှာအနေထားတွေဒါတွေကိုပြင်တာမဟုတ်လားကျမဟာဒါပြင်ရမယ်ဟာပေါ့အဲ့ဒါလည်းတော့ပြင်ခဲ့ဘူးတဲ့သူနဲလိမ့်မယ်ကြာတော့တင်ပါဗျာအဲပြင်ခဲ့ဘူးတဲ့သူနဲလိမ့်မယ်ကျုပ်ကတော့ကျုပ်ဘဝကိုကျုပ်မပိုင်ဘူးလို့ငယ်ငယ်တော့ထင်ခဲ့တာဟုတ်တင်ပါဗျာကိုယ်ဆရာဘုန်းကြီးရပဲပိုင်ငါဆရာဘုန်းကြီးပဲငါပေးထားမယ်အဲ့လိုလုပ်တာကြာတော့တင်ပါဗျာငါဆရာဘုန်းကြီးပဲပေးထားမယ်ဆိုတာကျုပ်ကငယ်တော့ကြောက်ထားတော့ကိုယ်အိမ်လို့မလွတ်လပ်ဘူးလေတင်ပါဗျာကျောင်းဘုန်းကြီးဟောက်တာတွေကောက်တာတွေရိုက်တာတွေလည်းကိုမဟုတ်လေသူများရိုက်နေတာသူများမဟုတ်လေကိုရိုက်နေတာပဲလို့ဆိုတဲ့ခါကျတော့အဲ့ဒီညာကိုမနေချင်ဘူးကျောင်းကနေထွက်ပြေးတာကျောင်းကနေထွက်ပြေးလို့လည်းမရပါဘူးဗျာအိမ်ရောက်တယ်ဆိုကျောင်းပြန်ပို့တာပဲတခါအိမ်ကလိုက်မပို့တဲ့နေရာကိုထွက်ပြေးတာပေါ့လေတော်တဲ့လဲတဲ့ညာတဲ့ညထွက်ပြေးခါကျကျောင်းကနေလိုက်ပါခါတယ်ကျောင်းသားကြီးတွေကိုလေကျောင်းသားကြီးတွေကဖမ်းတဲ့ခါကျတော့ကျောင်းသားကြီးတွေကိုနိုင်တာမဟုတ်တာဆိုတော့ပါသွားရတာပေါ့နော်ပါသွားကျောင်းကြတဲ့ခါကျရိုက်ပြီကလေးတရကြီးထားပြီးထိုင်ထားရတယ်လောက်ရသေးတယ်ဗျာနော်အာအဲ့လိုမျိုးလိုလောက်ရတာတွေများလာတဲ့ခါကျတော့ဒါတော့ဘယ်လိုမှမလွတ်နိုင်တော့ဘူးလို့ကိုယ်လည်းဘယ်မှမသွားတတ်တာဟုတ်မှန်ပါဗျာဟုတ်တယ်ဘယ်မှမသွားတတ်တာဆိုတဲ့ခါကျတော့အာငါဘယ်နဲ့လောက်ရမလို့ဒီဟာငါဘယ်နဲ့လောက်ရမလို့လို့ဆိုတော့စဉ်းစားတဲ့အခါမှာတော့အကုန်လုံးဒီဘုန်းကြီးအလိုသာအကုန်လိုက်ဒီဘုန်းကြီးလောက်ချင်တယ်ဆိုအခုကိုယ်လုပ်ပြီးသားဖြစ်နေအောင်လုပ်အဲ့လိုပေါ့ဗျာအဲ့ဒီလိုလှုပ်လိုက်တဲ့အခါကျတော့ပြောမစွန်းတော့ကျုပ်ကိုအဲ့ဖုန်ကြီးပေးထားတယ်လို့ပြောရမလို့ပဲဗျအဲ့လိုဖြစ်တာပေးတယ်လို့တော့စိတ်ကူးတဲ့တော့မဟုတ်ပါဘူးနော်အဲ့ပုံစံဖြစ်သွားတယ်အဲ့အဲ့ပုံစံဖြစ်သွားသူရေချိုးမယ်ဆိုရင်ရေလေးဖြည့်ပြီးပြီခါတဲ့သွားတိုက်ဖို့ရန်အတွက်စားတို့ဘာတို့နဲ့လှုပ်ပြီးပြီအဲရေချိုးမယ်ဒီခါအဝတ်လဲတို့ဘာတို့ထားတယ်ဒီမှာရှိပြီးပြီမျက်နှာတို့ဘာလဲရှိပြီအကုန်အသင့်ဖြစ်အောင်လုပ်တာပေါ့ဗျာအဲ့လိုတွေအကုန်အသင့်ဖြစ်အောင်လုပ်တော့သူကလည်းပဲအဲ့လိုသူ့အတွက်အလိုလိုက်တဲ့သူဆိုတော့ခွေးတောင်ပါပဲခါရဲကြွေးထားလို့ရှိရဲ့ခါရဲကြွေးတဲ့သူကိုခင်မင်ပြီးတော့ကြိုက်နေသက်သွားကြတာမဟုတ်လားကိုယ်ကလည်းအဲ့လိုလုပ်တယ်ဆိုသူလည်းကိုယ်လည်းခင်မင်ကြိုက်နေသက်တာမျိုးဖြစ်ပါပေါ့နော်ကဲအဲ့လိုဖြစ်တာဆိုတော့ကျုပ်ကအဲ့တော့ကြောက်သားပဲရှိတယ်ဖုတ်ပြက်နေမကောင်းနေမကောင်းလို့လို့သူကကုတီတွေပါတယ်မသွားဘူးကြောက်မော်တွေပဲသွားပြီးကျုပ်ကအဲ့သွားသွားတာပေါ့နော်အဲ့ကျုပ်တို့ကြောက်ရဲ့ကုတီကလည်းအော်တဲ့ပါ 15,000 လောက်တက်တယ်ကြည်လားအဲ့ဒီထဲကဘုန်းကြီးတွေကျင့်ကြီးတွေကလည်းရေတဲ့ဆိုတဲ့ခါကျဟိုသွေးချွဲလို့ပေါ့နော်အဲအဲ့ဒီထဲကဒန်လိုက်တာလည်းလိုပဲကျုပ်တို့ဆိုလို့ရှိရင်အဲ့ကုရီဆိုတက်ကိုမတက်ချင်ဘူးနော်အဲလိုကိုဘသာကိုပဲတော်တယ်ပဲသွားထိုင်ညင်တယ်ပေါ့ဗျာအဲအဲ့ဒီကုရီရေရဲ့အောက်ကရဲ့ကျင့်ကြီးတွေကရှေ့မှောင်းတောင်းတောင်းပေါ့ဗျာကျုပ်တို့ကြောက်မှာကြက်ကန်းကြီးတက်ကောင်ရှိတယ်သူများတွေရဲ့ကြောက်လူထားတဲ့ကြက်တွေက10កောင်းလောက်ရှိတာဟုတ်ရတော့အဲ့ဒီကြက်တွေကိုကြက်မတော့လက်မခံဘူးကြောက်ရတယ်ကြက်ထီးတွေလက်ခံထားတယ်ဆိုရင်အဲ့ဒီကြက်ထီးတွေကတကောင်တစ်ကောင်မတက်လို့ခုတ်ကြတဲ့ခါကျသူကမျက်စိနဲ့လို့ကန်းသွားရောကြက်ကအဲ့ဒီကြက်ကန်းကြီးဆိုတဲ့ခါကျတော့ကျုပ်တို့တနေရာမှာသိထိထဲထိထားတာပေါ့ဗျာသူ့လည်းလွတ်မထားဘူးလေအထိတ်သားရင်အနေပြီးတော့ဘယ်လိုကြောက်မှမသိဘူးသူအဲ့ဒီကနေထွက်သွားတဲ့ခါကျတော့အဲ့ဒီအကန်းကြီးဆိုတဲ့ခါကျအိတ်တွင်းကြီးထဲကျသွားတွေးထဲကျသွားကြက်ကသေရောဟုတ်တယ်လားသေတဲ့ခါကျကျုပ်တို့ဘုံကြီးတော့ကုတီမသွားလို့အဲ့ကြက်သေးကိုမသိဘူးကျုပ်တို့ရဲ့ဆဲဝါလောက်ကြီးတဲ့ဦးစဲကတော့ဘုံကြီးကိုရှောက်တာပေါ့ဘုံကြီးကုတီထဲမှာကြက်ကြီးကျပြီးတော့သေနေပြီ
အဘုဒ္ဓနာလေးပဲပေါ့ဒါဘုန်းကြီးဒါဟိုလည်းဖြစ်ပါပေါ့နော်တားတဲ့ကျုပ်ကလည်းဘုန်းကြီးသားပြုစုနေတယ်သူဆိုကျုပ်ကိုအကြကြီးအဆယ်ခိုင်းတာပေါ့ညာဆက်ကဲတော့ကျုပ်ကလည်းဟိုဝါလုံးနေပေါ့အဲ့ကောင်ထဲရတာရှားလို့ကိုတွေ့ဘူးညာကြင်ကြီးတွေနဲ့နေတာဗျာညာရှားလို့ကိုမတွေ့တဲ့အခါကျတော့နာလဲနာမှာပြီတဲ့ဆိုရဲကြကြာကြာလဲမလို့ဟာရှိအောင်ပါပေါ့အဲ့လိုဆိုရင်တော့ငါရှားမနေတော့ပါဘူးဆိုပြီးတော့ဘုန်းကြီးသွားလျှောက်တာပေါ့ဗျာဘုန်းကြီးသွားလျှောက်တာတော့အဲပြီးခဲ့ပါလားဆိုပြီးခဲ့ပါပြီဗျာအဲ့လိုပြောတာပါတော့ပြီးတော့ဆဲလာပြီးတော့ပဲတနေရာပဲမြုပ်ထားတော့သလိုလိုအဲ့လိုမျိုးလိုပြောလိုက်တာဆိုတော့လေရတာပေါ့လားတော့ကြက်ကပုတ်တော့ပုတ်တဲ့အခါကျပေါ်လာပေါ်လာတဲ့အခါကျတော့ကျွတ်ဘုန်းကြီးကတော့မသိပါဘူး तू ကကုဒီပါမတက်ပြားဟုတ်ဘုန်းကြီးရတခါတွားလျှောက်ပြားရောဗျာတော့အဲဘုန်းကြီးကိုရဟောရမဖြစ်ပါဘူးဗျာအဲကြက်ကြီးအဖြစ်ဟိုထဲမဆဲပါဘူးဗျာမပုတ်ပြီးတော့ဘောနေပြီလဲဆိုတော့အဲကြတော့တခါဘုန်းကြီးကနေပြီးကြုတ်ပြောတော့တာဗျာအမလီချွေးတွေကိုထွက်အဲ့တော့အလူကိုတခါလဲငါတော့လိန်ရတာတော့ဟာမကြလိုက်တာလေငါလည်းစိတ်ရအားဆိုင်ရအဲတခါလဲကိုစိတ်တော်တော်စီရဲ့နောက်ဆိုရင်တော့ငါဒီဘုန်းကြီးကိုတော့လိန်ကုန်လိန်တော့ဘောဗျာတခါလဲเออไอ้รู้ซุบญาล่ะครับเนาะแต่แกเรากูเล่นน่ะเล่นพี่เนี่ยเนาะพี่ไม่ปี้ได้หรอกครับครับกว่าတော့ไม่เล่นတော့หูรู้ล่ะซวยတော့ผีปิดตาไปหมดล่ะครับที่เล่นน่ะก็ไม่ปี้ได้หมดเว้ยเนี่ยเล่นเล่นน่ะโหใจเนี่ยตัดๆใจเล่นน่ะก้าวเลยกว่าลุกอ่ะเลยด่าจ่าล่ะเว้ยรู้สาမျိုးด่าวี้ไปผิดตาครับไอ้รู้ผิดพี่ตัวเนี่ยนอกถ้าไอ้รู้မျိုးรู้ผิดแต่ส่วนแล้วလေဘိုးရာကတော့အင့်ဖြစ်တာပေါ့နော်အဲ့ဒါကိလေသာဖြစ်တာမှန်ပါအဲ့ဒီကိလေသာဖြစ်ပြီဆိုရင်မဲနောက်ထပ်လေးစားဆိုရင်အသာလေးလေလိုက်တာပေါ့ဗျာတကယ်တော့အဲ့လိုဖြစ်တာဗျာနော်ဒီလေတာကြီးကကိုယ့်စီကိုပြန်ပြီးတော့လာမဟုတ်ဘူးမှန်ပါတကယ်တော့ဒီလေတာနောက်လေတာကိုဖြစ်စေတာဒီခိုးတာလည်းနောက်ခိုးတာကိုဖြစ်စေတာနော်ဒီတောက်တာလည်းနောက်တောက်တာကိုဒီစားတာလည်းနောက်စားတာကိုဖြစ်စေတာဗျာနော်အဲ့လိုဆိုတဲ့အခါကျဒီတောက်တာဟာမဟုတ်ဘူးဆိုရင်နောက်မတောက်တဲ့တော်ဘူးလို့ဆိုမျိုးသုံးပြရပါတော့เนาะအဲ့လိုပဲကိုလုတ်တဲ့ဟာကတော့ကိုစီကိုပြန်ရောက်လာတော့မဟုတ်ဘူးကိုလုတ်တဲ့ဟာကိုဝိဘက်ဖြစ်တော့အဲ့ဒီဝိဘက်ကနေပြီးတော့အဲ့ဒီအာယုမျိုးနဲ့တွေ့လို့ရှင်လုတ်ချင်တဲ့စိတ်ကထလာတာဆိုတော့ဟောဒါဒါစီကိုထပ်ပြန်ရောက်လာတာပေါ့ဟာအဲ့လိုမျိုးလို့ဆိုတဲ့ခါကျတော့ဟာဒါသွားတာဟာလို့ဟုတ်တယ်လားเนาะအဲ့လိုမျိုးလို့သွားတာဆိုတဲ့ခါကျတော့အဲ့လိုမျိုးလို့မတော့အောင်လောက်ရပါပေါ့ဗျာเนาะအဲ့ဒါကိုသိလို့တော့မဟုတ်ဘူးအဲ့တော့လေအတိလို့မဟုတ်ပေမလို့တော့အဲကိုလေရတာရဲ့ခါတဲ့ကျိုးလေးလေကားဘောကနေပြီးတော့တက်လာဘုန်းကြီးကခန်းထဲမှာရှိရောအဲ့လေကားဘောထိုင်ပြီးတော့ကိုနွားပြီးတော့ကိုနေရတာနော်ခါတဲ့ချွေးတွေထွက်ပြီးတော့ပန်းနေတာရှက်နေတာပေါ့ဗျာတကယ်တော့ဒါအဲဒါဆဲလည်းမပြီးပဲနေဆဲပြီးလို့ပြောတာပေါ့နော်အခုကြပါအပုတ်ကြီးသွားဆဲပြတာဗျာနော်သွားဆဲပြီးတော့ဘေးကိုပြန်ပြီးမြှုပ်ရတာပေါ့နော်အဲ့ဒီဥပဒေရလဲဗျာသိုးပါသူဟာဟိုကျွတ်လို့တည်းကြီးတဲ့ဥပဒေရလဲပဲတကယ်တော့ဒီဘုန်းကြီးကဒီကုရီလာတက်တာမှမဟုတ်ပဲဒီကျက်ပုတ်ကြီးကနာနေဆိုလည်းပဲပြင်းကြီးတွေကနာနာတယ်တော့ဘိုးမဆိုးတော့ပါဘူးညာတော့အဲ့ဒါကိုအဲ့ဒါဆာတာပဲဖြစ်ပြီးတော့အခုပြတ်တဲ့ကောင်အဲ့ဒီတိုင်းပါအဲ့ဒီဆိုးတာဗျာဟုတ်တယ်ဘုန်းကြီးဘာအတိုင်းပဲကုရီဝသေးသေးဦးထင်တယ်အဲ့ဒီဘုန်းကြီးဆိုရင်လည်းလေသခိုင်းပါဗျာခင်ဗျားတို့သခိုင်းပါသခိုင်းဝေဘိုလာ6ဆိုပြီးတော့လေဝေဘိုလာအဲအဲ့ဘောလားချော်ရဲ့ဆရာတော်ပေါ့ဗျာသူကဒီတော့တော့အဲတော်လုံးလေးပါကောင်းတယ်လို့ကိုမင်းအဲ့ဒီဖိုကြီးစေဘယ်မကောင်းဘူးလေဟုတ်ပါဗျာတကယ်သီလရှိတယ်လို့မကောင်းဘူးဗျာကောင်းဘူးတကယ်မကောင်းဘူးအဲ့ဒီဖိုကြီးမကောင်းလို့အဲ့ဒီသီလရှိတယ်အဲ့ဒီဖိုကြီးအဲ့ဒီဖိုကြီးမကောင်းတဲ့အကြောင်းပြောလို့မလို့သီလရှိနေပါမကောင်းဘူးလို့ပြောတာမဟုတ်ဘူးအဲ့ဒီဖိုကြီးကစာချတယ်ရစီနှစ်ပါးသုံးပါးလောက်နေသူပါတယ်တနေ့ကြတဲ့အခါကျတော့အဲ့ဘုန်းကြီးကိုယ်တိုင်ပြောတာငါအဲ့ရပေါ်မှာနေနေတယ်ခွာတယ်သူကငါချီရဲလာထိုင်ပြီးတခါလာသူကနေနေတယ်စာလည်းမတက်ဘူးပေါ့ကဲတကယ်ဆိုတော့သူတို့ဖိုးသိမ့်ပါစေဝဲနေတာမှန်ပါဘုန်းကြီးလည်းသူ့ကိုယ်သူကိုဖိုးသိမ့်ပါစေမကျူးလွန်လို့သာပေါ့တော့ဆိုအဲ့လိုပြောရပါဗျာတော့เออไอ้เหรอเอ๊ะทีละชิ้นเนี่ยแหละหามาวะบ่เนาะเดี๋ยวว่าสินเนา
အဲလူတဲ့သူတဲ့ဘာတော့တကယ်ရိုးဖြူကလေးတွေနေတယ်လို့မျိုးလို့နေကြထိုင်ကြတာပေါ့နော်ဒါပေမဲ့သူတို့လည်းပဲဖြောင်းနေနိုင်တဲ့လမ်းကိုကျင့်တာမှမရှိတာဆိုတော့ဘယ်ဖြောင်းမှာနော်အဖြူနေနိုင်တဲ့လမ်းကိုကျင့်တာမှမဟုတ်တာဆိုတော့ဘယ်ဖြူမှာတော့မရိုးဘူးပေါ့ဗျာတော့အဲ့ဒါလို့မရိုးမဖြူတိုင်းရင်သူမဖြောင်းဘူးမဖြူဘူးလို့ဆိုလို့ရှိရင်သူကောက်เสียရည်နဲ့မဲเสียရည်နဲ့တွေ့ရင်ကောက်တာမဲတာလည်းဖြစ်မှာမဟုတ်လားဖြစ်မှာကောက်တာမဲတာဖြစ်လာရင်သူ့ရဲ့ဒုက္ခရောက်မှာတော့ဖြစ်မှာ။ဩလို့ဒုက္ခဆိုတာဒါဝိုးဟာလို့နော်ဖြစ်မှာဒုက္ခဆိုတာကိုယ်ကောက်သွားတာဝိုးလို့နော်ကိုယ်ကနေပြီးတော့တခါတည်းမဲတူညစ်ပတ်သွားတာဝိုးလို့နော်ဖြစ်မှာတကယ်ကိုယ်ကမဲတူညစ်ပတ်လည်းမသွားဘူးတခါတကောက်ကိုယ်လည်းမသွားဘူးလို့ဆိုလို့ရှိရင်ကတော့ဖြောင်းနေတာပဲပေါ့နော်ဖြစ်မှာကိုမကောက်ကွေပဲနဲ့ကိုကောက်ကွေခြင်းနဲ့လူလည်းဘယ်နှယောက်ရှိပါလဲဟုတ်ပါဘူးကိုကနေပြီးတော့မမဲမတူပဲနဲ့ကိုမဲတူတော့အောင်လည်းဘယ်သူလုပ်ချင်ပါတော့ဟုတ်ပါဘူးတကယ်သာသူမဲတူအဲကောက်ကွေအောင်လုံးတော့ဝါလဲသူ့ဟာသူ့လိုက်ပြီးသူ့နဲ့အတူငါလည်းမဲမဲကောက်ကောက်ကိုယ်ကောက်ကောက်နေလုံးမယ်လို့ဆိုတာမျိုးမဟုတ်ဘူးဆိုရင်သူ့ပင်လို့လို့လုံးပါတော့တော့ဟုတ်ပါကျုပ်တို့ဒီဘက်ကမိုးသူလို့ဆိုရဲဘုန်းကြီးလေဟုတ်ပါဘူးဟုတ်ကငါးဘုတ်လောက်ရှိရတယ်နဲ့ပြငါးဘုတ်လောက်၆ဘုတ်လောက်ရှိရတယ်ထင်တယ်နော်ကဲသတိသာတွေကနေလေးရဲဂျာနယ်တွေကနေလေးရေးတယ်ဗျာကျုပ်တို့ကအဲ့ဒီဂျာနယ်အဲ့ဒီသတိသာကိုခါတဲ့အဖြေရေးဖို့ရသွားပြောတဲ့ခါကျတော့အဲ့ဒီသတိသာကကျုပ်တို့ကထည့်မပေးနိုင်ဘူးကဲဒီထည့်မပေးနိုင်နေပြဆိုပြီးတော့ကျုပ်ကလည်းတခါဘာလို့ဆိုခရဲအင်တာနက်အင်တာနက်ဘောဒီဘောရင်းနဲ့ဗောဗျာကွန်ပျူတာကိုဖုန်းနဲ့တယ်လီဖုန်းနဲ့ရိုက်ပြီးခါလာတခါလေအင်တာနက်ကိုတရတယ်ဗျာနော်နိုင်မွန်တယ်အဲအဲ့လိုတင်တာဆို तू ကငါးဘုတ်ရေးကျတော့ငါးဘုတ်တင်တာပဲ तू ရှည်တယ်လို့ရှည် तू သောက်ခါရှည်တယ်လို့ရှည်တယ်ဗျာတော့ကျတော့လာတာဘာသူတို့မလုပ်တာဟုတ်ကျုပ်တို့မုန်းတယ်ဆိုတဲ့ဟာတောင်မပြောနိုင်ဘူးလို့သူတို့ပြောရမှာပေါ့နော်အဲဆိုတော့ကိုမကောက်ရင် तू မကောက်ဘူး तू ကောက်ဦးတော့မှကိုကနေပြီးတော့ကောက်တတ်တဲ့လူစင် तू ကောက်တယ် तू ကောက်ဦးတော့မှကိုကမကောက်တတ်ဘူးဆိုရင်ကိုမကောက်တတ်တဲ့သူကိုသူပြန်ပြီးတော့ခါတယ်ဟိုဖြူစင်းလာတာပဲမဟုတ်လားမှန်ပါဗျာဟဲ့အဲ့လိုဆိုတော့အန္တရာယ်မရှိဘူးလို့နော်မှန်ပါအဲကျုပ်တို့ဗုဒ္ဓဆိုရင်ဘာလုံးချုပ်မှုမှအဆောင်ထိအကူညီယူတာမဟုတ်ဘူးဗျာနော်ပတမနာဆိုတာလူရဲ့အကူညီမယူဟုတ်ဘူးနော်လူချင်းပြင်းနေတို့ဘာတွေတို့ရဲ့အဆောင်လျှောက်တာတို့မခံဘူးအဲမြို့နယ်အုပ်ချုပ်ရေးမှုရဲ့ကြီးရောအုပ်ချုပ်ရေးမှုတို့လူတယောက်ယောက်ကမှအဆောင်လျှောက်တာမခံဘူးဟုတ်ဘူးနော်သူစားစရာလိုရင်စားစရာသွားပြီးအလူခန္ဓာပဲရှိတယ်နော်အဲဒါပဲသူတို့ကနေပေးလိုက်တာရတာပဲပေါ့နော်အဲလိုလောက်ပဲရှိတယ်အဲ့တော့ဖြူစင်တဲ့သူကိုမနှောက်ယှက်နိုင်ပါဘူးလို့ဘယ်လိုပြောရမှာပေါ့နော်အဲဖြူစင်တဲ့သူကိုမနှောက်ယှက်နိုင်ပါဘူးလို့ဆိုတဲ့အခါကျတော့ကျုပ်တို့ကဖြူစင်စင်ဖြောင်းဖြောင်းမမနေတယ်ဆိုရင်တကယ်ကိုကျုပ်တို့ကစားစရာပူရတဲ့အဖြစ်လည်းလုံးဝမရောက်ဘူးဖြစ်ပါတယ်မှာဝစီရနေစရာပူရတဲ့ဖြစ်လေလုံးဝမရောက်ဘူးဖြစ်မှာဗျာနော်ဘယ်လိုမှပူရမရောက်ဘူးလို့ဆိုလို့ရှိရင်ဘယ်လိုမှကောက်ကောက်ကွေ့ကွေ့သိုးစားတာအနေထားလည်းမရှိဘူးပေါ့နော်အဲ့လိုမရှိတာဟာဒုက္ခငြိမ့်တာပဲဗျာနော်တကယ်လို့ဗျာမဲသူကောက်ငါကောက်ပါပေါ့ဆက်သူလို့ရတော့ငါပဲခံပါငါတို့လည်းပြန်လုံးပါပေါ့နဲ့လူတိုင်းနှိပါးကလည်းရှိတာဗျာနော်အဲ့တိုင်းပဲလူတိုင်းနှိပါးကလည်းရှိတာဆိုတဲ့အခါကျတော့အဲ့လိုရှိပြီဆိုရင်လူတွေတော့တိုက်ကြပါပေါ့နော်ကဲကြည့်ကျုပ်တို့တိုက်ပြည်တွေမှာစစ်တိုက်ကြတာတွေတို့နော်တကယ်လို့ဟိုရင်းကနေပြီးသူတို့လက်နဲ့ကိုင်းနေတဲ့စစ်တိုက်ကနေပြီးကျုပ်တို့ကအနာသိမ့်လိုက်တယ်ဆိုရင်ကျုပ်တို့ကငြိမ်ငြိမ်လေးတာကုတ်ကုတ်လေးတာခံနေပါဗျာသူတို့ကလည်းသိမ့်ပြီးတော့သူ့အနေနဲ့သူကိုအုပ်ချုပ်နေပါပဲနော်အုပ်ချုပ်နေတာသူတို့လှုပ်ချင်သလိုလှုပ်တဲ့အတွက်တော့ကျုပ်တို့ကတော့ဘယ်သိမ့်တော့ကောင်းနေပါမလို့ပေါ့နော်အဲဒါပဲပဲကျုပ်တို့ကသာတို့အလိုမရှိလို့ရှိတဲ့ဆန္ဒလည်းမပြဘူးပြန်ပြီးတော့လည်းပဲတို့ကသနတ်နဲ့ပြစ်တာလဲကိုကနေပြီးတော့တခါဘုံနဲ့လည်းခွဲမနေဘူးပေါ့ဗျာတော့အဲ့လိုလုံးသနတ်နဲ့လည်းပြစ်မနေဘူးလို့ဆိုလို့ရှင်တော့ဘယ်စိတ်ကဖြစ်ပါမလို့ခုကြတော့ဘာဘုံမှမရှိရနဲ့ဘုံနေနဲ့ခွဲအခုကခွာပါနဲ့ပြစ်လို့ပြစ်ပေါ့ဗျာတော့အဲ့လိုလုံရင်ကနေပြီးတော့ခုကြတော့လည်းတို့ကိုင်တဲ့သနတ်မျိုးတွေကိုင်ပြီးခါလာတိုက်နေပြီဆိုတော့ဟောတို့လည်းသေးကိုယ်လည်းသေးဟုတ်တော့လားတော့ပြောမစွတော့အကုန်လုံးပြက်တာသူတို့လည်းအဆုံးအထိပြက်မလားမသိကျုပ်တို့လည်းအဆုံးအထိပြက်မလားမသိတယောက်ကတော့အဆုံးအထိကိုပြက်တော့မယ်နေထားပဲဗျာတော့ကဲမိုက်ကြတယ်လို့ပြောကြပါစို့တော့
ไอ้เจ้ากูจะตีจ่อมอยู่บอกเลยว่ามีชุขาระเนาะจ่อละเว้ยตีแล้วมีชุขาระส่วนกูบ่ต้องซู้ไปเลยว่าเนาะไอ้เดี๋ยวมีหยอไอ้เดินสร้างไหนบ่สร้าล่วยละบ่ฮู้เนาะกูเอาลุติต้าลุถ่าราเนาะไอ้งวยดิจี้ดิแหละลิเนาะไอ้งวยดิจี้ดิสร้าเลยเว้ยกูลุบ่ลุแค่เนี่ยปะสาไม่อยากอูยะเนาะไอ้ดอกกูลุอาเนี่ยลุถ่าเนี่ยที่ไอ้บ้องกูตะตี้จ่ออยู่เด้เปียตะคายมีชุขาตะตี้หน้าละหยอกไปเด้จ่ออยู่เด้เปียกูเลยตะตี้หน้าอ๋อตะตี้หน้าตะตี้หน้าละหยอกไปเด้ตะตี้หน้าละหยอกโหมาไอ้ลุสรดาตลอดโกกูไม่กล้าพูดหรอกเปียจ๋าสุไตปี่เป็ดนี่ล่ะลุเจ้าหมิ่นดับบีสุเมียรอมาบ่หรอล่ะเจ้าไม่ได้กูหน้าบ่าบ่เป็ดเด้ลุกูเป็ดนี่ล่ะลุสาบ่เมียนแน่ลุเดี๋ยวละสิล่ะบ่เนาะตะแกเราไตปี่อีหลอกกูฉုံพี่จี้ดัดแน่นี่ล่ะจ๋าถ้าไตปี่เป็ดนี่ล่ะฮะအလူတွေပါပြည့်နေကြကိုရှိပဲနဲ့တော်တဲ့ကိုမိုးရီရွာလည်းပဲထက်လက်ကလေးမိုးနေရတာထက်လက်ကလေးကားနေရတာတို့ပလတ်စတစ်ကလေးကားနေရတာတို့လည်းကူးမိသွားတာတွေ့ပြန်ရင်ကြင်နေရတာဘုရားကြင်တယ်လို့ဟုတ်ကြင်နေရတာဝယ်မိုးနေရတာနေမှာဟာကြင်နေရနေဟုတ်တယ်ဘူးဒီပြီးတော့တူနေရတယ်ပေါ့သူ့မင်းလာဆောင်လက်တော်ပြီးပေါက်ပေါက်ကဟုတ်ကဲ့ကူးရွာဆိုရင်အဲ့လိုပေါ့အဲ့ရွာရဟုတ်ပဲ့တယ်ပြူစော်ဒီရွာရှိတယ်ပေါက်ကိုတော့မယ်လေဟုတ်ဟုတ်ကြာနေပြေးရအဲ့တော့အဲ့ရွာလည်းပခန်းနိုင်တော့ဘူးဂျာတော့ခန်းလာပြေးရတော့လူငယ်တဲ့ဟိုဟာပြေးတဲ့လို့လာရှုလာရှုလာရှုမယ်လို့ပြေးတယ်နောက်ကလာရှုသွားရရေကောင်းကောင်းအဲ့ဒါမှအေးတယ်နောက်တစ်ခါမပြေးရတော့ဘူးလေချိုးခါရမလို့မလဲချာလားခုမှလာ ਈ သွားတယ်ဒါပလာတော့ဘူးလေချိုးသွားပြီးသွားတာပဲမရှိတော့ချိုးပြာမရှိတော့ဘူးလေအဲ့တော့လာ ਈ ပြည့်ပြည့်နေရတလို့လေခင်ဗျာဟုတ်ဟုတ်အေးတာအဲ့တော့ပလာတော့ဘူးလေခုမှလာ ਈ ခုမှအေးဆိုတာတော့ဒါဘယ်ကနေဖြစ်တာလဲလို့မေးရသူတို့ရဲ့ကိုမဖြူစင်တဲ့အပြော့မဖြူစင်တဲ့အပြုမဖြူစင်တဲ့အနေမဖြောင်းပတ်တဲ့အပြော့မဖြောင်းပတ်တဲ့အပြုမဖြောင်းပတ်တဲ့နေလူရနေပြီအဲ့ဒါရှိရင်တော့ဒီမှာပဲတစ်ဖက်ကလည်းတိုက်ကြပါခဲ့ကြမှာပဲအဲ့လိုတိုက်ကြခဲ့ကြပြီဆိုရင်ကိုကလည်းပြန်ပြီးတော့တိုက်ရခဲ့ရဆိုတာကဲကိုမသေးခင်သူတရားသားဟုတ်တယ်အဲသူမသေးလို့ကိုရင်တရားမယ်ဆိုရင်သေဟာပေါ့ကိုအဲ့လိုမျိုးလိုဖြစ်သွားတယ်ဒုက္ခပေါ့နော်ဒီမှာပဲအဲ့ဒီဒုက္ခကိုလူရမမြင်ဘူးဗျာနော်ဥပါဒုကပဲအစစလို့ညံ့နေလို့ဒုက္ခရောက်တာတို့အူဝရလို့ညံ့နေလို့ဒုက္ခရောက်တာတို့ဟုတ်နော်ဒေးစရာထိုက်စရာကတခါလေညံ့ညံ့လေးနေနေရလို့ဒုက္ခရောက်တာတို့အလုပ်တွေလုပ်နေရလို့ဒုက္ခရောက်တာလို့ဒီလိုတော့ထင်ကြတယ်နော်အလုပ်လုပ်ရတာလေဒုက္ခရောက်တာမဟုတ်ပါဘူးဗျမဟုတ်ပါဘူးဗျမလုပ်တတ်သေးရင်တော့လုပ်ရတာပင်ပန်းတာပင်ပန်းတာပင်ပန်းတော့အဲ့ဒါတော့ဒုက္ခရောက်တာပေါ့နော်တကယ်တော့ရေကြီးတွေကိုထမ်းထမ်းပြီးတည်ရတာပဲဖြစ်ဖြစ်ကြောက်တုံးနေတည်ရတာပဲဖြစ်ဖြစ်ဟိုအမြင့်ကြီးတွေတက်ရတာပဲဖြစ်ဖြစ်တကယ်ကြတော့တက်စာရှိနေပြီလှုပ်စာရှိနေပြီထမ်းစာရှိနေပြီဆိုရင်အဲသူကကြွားသွားပြီဆိုတော့မပန်းတော့ဘူးဗျာနော်ပုံမှန်ဖြစ်သွားတယ်အဲပုံမှန်ဖြစ်သွားဆိုတော့တကယ်တော့သူတို့ငယ်တော့အဲမြေတူးတဲ့လူတွေစီကိုငယ်ငယ်တော့သွားရတာပေါ့ဗျာသူတို့ဆရာခွန်ကြီးနဲ့သူလိုက်လိုက်ပြီးတာလားသူတို့မြေကြီးတောင်ကြီးတွေမြေကြီးတွေကိုတောင်ကြီးတွေနဲ့ထည့်ထည့်ပြီးတော့တခါလဲကံထဲကနေတူးပြီးတော့ဟိုကံပေါင်းဝဟိုတက်ကံပေါင်းဝကနေတက်ပြီးတော့ကံပေါင်းရဲ့ဟိုဘေးနားလေးကိုဖို့ရတာပေါ့ဗျာနော်တနာတယ်ကျွတ်ကျွတ်တို့စိတ်ထဲမှာဩဒီမြေကြီးကြီးတဲရချာလားနဲ့ပေါ့ဗျာဟောမြေတောင်ဆိုတာတော့အလေးဆုံးနဲ့ရလို့ပြောပါပေါ့နော်ကဲအဲ့တော့သူတို့အဖြစ်ဘာတချင်းတောင်ဆိုသေးဒီမှာအဲ့လိုမျိုးကနေပြီးတော့တခါလဲတဲရမိုးရင်းနဲ့ပေါ့ဗျာနော်ကဲဗျာလို့ဘယ်လိုတော့လို့ပေါ့နော်တကယ်တော့ကိုလည်းအဲ့လိုမျိုးလို့လုံးစားရှိသွားရင်ဘယ်လို့လုံးလဲလောက်ရလောက်ဟာနေချင်းဖြစ်သွားပြီဟုတ်ကဲ့ဟုတ်တော့လားနော်အဲအဲ့လိုလေလုံးတက်သွားပြီဆိုရင်သွပျော်သွားတော့လားဥပမာတို့ခင်ဗျားတို့ကာမောင်းတယ်ဟုတ်တော့လားနော်ခင်ဗျားတို့ကာမောင်းတယ်ဆိုရင်အဲကျုပ်ပြရန်ကုန်ကနေပြီးလာလို့ရှိရင်ကာမောင်းတဲ့လူဘေးနားကနေထိုင်လိုက်လားကျွတ်ရဘေးနားကနေထိုင်လဲရရသားနဲ့ကိုပဲဟိုလိုညောင်းလာတာနဲ့အဲဒီလိုစားရတာနဲ့ဟိုလိုကွေးရတာနဲ့ပေါ့ဗျာကားပေါင်းတဲ့လူကိုအားနာကြောပါလို့လို့ဆိုရင်တော့သူအပြည့်လက်ကလည်းလုံနေရတယ်ခြောက်ကလည်းလုံနေရတယ်မျက်စိကလည်းပဲကြည်နေရတယ်ဒါကလည်းနားထောင်ရသူကဘယ်အားမှမအားဘူးတကူလုံးလုံးလို့ရခေါင်းပါလုံးလို့ရတယ်တကူလုံးလုံးလို့ရတော့နက်နက်ထွက်လာရင်အဲနှခေါင်းလက်ကူးဆိုင်နေရပြီးသွားပြီးသွားရင်အဲနှခေါင်းလည်းပဲအလုံးလို့ရတာပဲကူးဆိုင်ရတာပဲအဲ့တော့ခင်ဗျားမပန်းမှုလားနေပြီ
ပြောရင်မပန်းပါဘူးလေသူကမောင်းနေသူကနော်ကျွတ်တော့သူ့ပန်းတယ်လို့ပြောရမှာကိုခက်တာပါနော်ဟုတ်တယ်လားနော်ကိုကသူ့ဝိနာထိုင်လိုက်တယ်လူထိုင်တဲ့လူကအလုံးလုံးတဲ့သူကိုအဲဒါသူ့ထက်တော့ပူပန်းတယ်လို့ဆိုတာကိုသွားစားပါမရှိတာဘူးဗျအဲသူကတော့အဲ့လိုမောင်းစားရှိနေတာဆိုတဲ့ခါကျမဟုတ်ခက်ဘူးဟောအဲ့လိုဖြစ်တာပေါ့အဲ့တော့ဟာအလုံးဆိုတာလုတ်တက်ဖို့လိုတာပဲဟာလုံးလုတ်တက်အောင်ဆိုတာလေးကျင့်ဖို့လိုတာပဲလို့မလုတ်တက်သေးရင်လုတ်တက်အောင်လေးသာကျင့်လေကြီးသူတတ်သွားတာပဲတတ်သွားပြီဆိုတော့ဒါလောက်ရတာမဟုတ်ခဲ့ဘူးဒါလောက်ရမယ်လို့စိတ်ကူးရတာတော့မဟုတ်ခဲ့ဘူးနော်အဲအဲ့လိုမျိုးလို့ဆိုတဲ့အခါကျတော့ဒါပြင်းလဲမပြင်းဘူးတမန်ပါဩအဲ့လိုမျိုးလို့ဆိုတဲ့အခါကျတော့ဩလူကဖြူစင်ရင်ဘာလောက်နေရနေရမပန်းဘူးတော့ပန်းပါပန်းတယ်ဆိုတာဟာသူ့အနေနဲ့ဒါမလုတ်ချင်လို့မလုတ်တတ်လို့မဖြူစင်လို့အဲဟောမဖြူစင်လို့ပေါ့နော်အဲ့တော့ဩစိတ်ပိုင်းဆရာစီအထိရောက်အောင်ဖြူစင်ရမှာဟာလို့เนาะအဲ့ဖြူစင်အောင်ငါလည်းပဲဖျားပြောတဲ့လမ်းဖြစ်တယ်အရိယာလမ်းပေါ့เนาะဖြူလမ်းလမ်းဖြူပေါ့เนาะအဲ့လမ်းဖြူကိုကျွတ်တူသွားပါလမ်းဖြူဆိုတာဘာလို့ဆိုတော့ဟိုလမ်းမားတွေကိုပြန်လျှောက်တာပါလမ်းမားတွေပြန်လျှောက်တယ်ဆိုတာပြန်ဖြတ်တာပြန်ဖြတ်တာပေါ့အဲပြန်လျှောက်ပြီးဒီကလာဖြတ်လိုက်တဲ့အခါကျတော့ဟောလမ်းမားသုံးသွားရောလမ်းမားရဲ့နောက်ပြန်ရောက်သွားမကုတ်သားပြီအမကုတ်သားပြီဆိုရင်တော့သူဟောဖြောက်ကိုရောက်တော့တာပေါ့နော်ဟောဘာမှခက်တာလို့မဟုတ်ဘာလို့သူတရားဟာလို့ပေါ့နော်မှန်ပါဗျာရှာလို့မှမတွေ့ဘူးလို့ဆိုတော့ခက်လိုက်တာပေါ့မှန်ပါဗျာသူကမှမတွေ့လည်းဘယ်သူမှမတွေ့ဘူးလို့ဆိုတဲ့အခါကျတော့လေနော်သူတွေ့ပြီလို့ဆိုတဲ့အခါကျဘုဒ္ဓဘောတရားငါတိတဲ့တရားဟာလူတွေလည်းသိရပါတယ်မှန်ပါဗျာကြည့်ဒီလိုပြောတာပေါ့လားမှန်ပါဗျာသူသိတာသူပဲသိတယ်သူ့လိုအသိဉာဏ်မရှိတဲ့လူတွေမသိနိုင်ဘူးလို့မဟုတ်ဘူးမဟုတ်ဘူးတင်ပါဗျာသူသိတာဟုတ်တာပေါ့ဒီနေရာကြောက်ခဲတွေကမာတယ်လို့ဆိုသူပြောပြီးဆိုဟာလူတွေအားသာသာကြာကြောက်ခဲတွေကမာတယ်လို့ဆိုတာသိတာပဲမဟုတ်လားနော်ဆိုတော့ဟုတ်တာတွေကိုသူကသိအောင်တင်ပါဗျာဟုတ်တာတွေသိတာဖြစ်တဲ့အတွက်အဲ့ဒီသိတာတော့ဖြစ်သူသိပြီဆိုရင်လူတွေလည်းအသိပေးလို့ရတယ်ဒီသုံးတက်ရမယ်ပေါ့သူလုတ်ပြီဆိုရင်သူလုံနိုင်တာဆိုရင်လူတွေလည်းလုံနိုင်ရမယ်။မှန်ပါဗျာ။ဒီလားငါသွားနိုင်တယ်ဆိုရင်ဟောသူတို့လည်းသွားနိုင်ရမယ်။အဲဒီပန်းနိုင်ကိုသူရောက်ပြီဆိုရင်လူတွေလည်းအဲ့ပန်းနိုင်သွားရင်ရောက်တာပဲပေါ့။အဲ့တော့ဆိုလိုတာကတော့ဖះညံကြီးကတိတ်ကြီးလုံးလို့သူမှသွားနိုင်တာသူမှရောက်နိုင်တာသူမှသိနိုင်တာမဟုတ်ဘူး။သူသိပြီလို့ဆိုတဲ့အခါကျတော့သူကနေပြောလိုက်လို့ရှိရင်လူတိုင်းကသိနိုင်တယ်။အခုကတော့ဖះတရားလူတိုင်းမသိနိုင်တဲ့ဟာကြီးလို့ဖြစ်ရဲ့အဲ့လိုဖြစ်နေတာဗျာဟိုအဲ့လိုဖြစ်တာဗျာမဆိုင်သူကိုဖြစ်နေတာအဲ့လိုကိုဖြစ်နေတာဆိုတဲ့ခါကျမလေးဒါဘုရားတရားမဟုတ်ပါဘူးညာညာတရားဘုရားတရားမဟုတ်ပါဘူးတဲ့ဒါလိုပြောတဲ့သူကတော့ပြောတာလေဗျာနော်ခင်လာဖို့ဘုရားတစ်လုံးကဒီလိုလေးလာတာဟုတ်တယ်ကျွတ်တော့တကယ်လူစီကိုရောက်အောင်ပြောပြီဆိုတော့မခက်တော့ဘူးဖြစ်တာပေါ့နော်အဲခုနကျွတ်တို့ရဲ့ဆရာဘုန်းကြီးကအဲကျုပ်ကိုတခါတည်းစက်တည်ကြီးသွားဆယ်လို့ခိုင်းလိုက်တာအဲဆယ်ဝဲနဲ့ကျုပ်ကလည်းဆယ်လို့ကမရတော့ဘူးဆိုတော့ဆယ်ပြီးပြီလို့ပြောလိုက်တာပေါ့နော်ဘာဒီဘုန်းကြီးလည်းဒီကုရီသွားတာပါမဟုတ်တာဆိုတော့ပဲဆိုပြီးတော့ဆယ်ပြီးပြီလို့ပြောလိုက်ဒီကျက်လည်းပဲတွေ့မှာဟုတ်ပါဘူးပေါ့ငါအခုလိုတွေ့တော့ပဲမတွေ့ရဘူးပေါ့ရတဲ့သူကပေါ်တာဟုတ်ပေါ်တဲ့ခါကျတွေ့သွားတာပေါ့နော်ဒါစင်းတော့အဲဒါတော့ဒီလိုလိမ်တော့တော့ဖြစ်ကုန်မဖြစ်ဘူးတဲ့အစိတ်ဖြစ်တာပေါ့နော်အဲ့ဘုန်းကြီးကိုလိမ်ကုန်မလိမ်ဝန်တော့ဘူးညာတော့ညာပါအဲလိမ်ကုန်မလိမ်ဝန်တော့ဘူးလို့ဆိုတာဒါဘာလို့လို့ဆိုတာလေခဲ့ရတာကနေပြီးတော့ကိုခံစားရလို့တော့တမန်တကယ်လို့တော့မခံစားရရင်တော့လေနာကိုသူမသိဘူးလို့ဆိုရင်တော့ဆက်လိမ်မှာပေါ့နောက်လည်းเนาะအဲ့တော့အဲ့ဒီလေနာကိုဖြီးလိုက်တာဖြီးလိုက်တဲ့အခါကျတော့နောက်ဆိုလေနော့ဘောတော့ဖြီးတယ်ဆိုတာအရိယတရားပဲဗျာเนาะဘုရားတရားနားလဲတာသောတာပန်တရားတမန်ဘုရားတရားနားလဲပြီလို့ဆိုတော့နောက်ထပ်ဒီခါကျင့်စရာကာမကုသိုလ်ကတရားယုဘကုသကတရားအယုဘကုသကတရားတွေဆိုတာလည်းရှိတာတွေဆိုတာကကာမကုသကတရားကိုလူတွေလုံနေတာလုံနေတဲ့အခါကျတော့ဟောဒီကာမကုသကတရားဟုတ်တာမဟုတ်ဘူးဟာလို့ဘဟုတ်ပုံကိုတကယ်ဘဟုတ်ပုံပြီးပြီးသားသားအထိသွားနေပြီးတော့မြင်သွားပြီလို့ဆိုရင်တော့အေးဒါလုံနေဒုက္ခပဲရောက်ပါပဲလို့သိပြီးဒီကလာသူ့ကိုဖြီးတော့တာတော့အဲ့လိုယုဘကုသကလည်းဒီတိုင်းပဲတခါတည်းအယုဘကုသကလည်းဒီတိုင်းပဲပေါ့တော့မလို့ရင်တော့လေယူမကုသကရဲ့ဒုက္ခရောက်တာလည်းမသိဘူးအိုက်ပါကုသကရဲ့ဒုက္ခရောက်တာလည်းမသိဘူးပေါ့ဗျာအဲလုံးကြည့်ပါအဲ့ဒါကိုဟုတ်တော့အဲကိုငိမ့်ချခြင်းလို့ကိုအဲကိုအိမ်ကသားတွေသမီးတွေဇနီးတွေမိဘတွေနဲ့မတည့်လို့မလို့
ကိုကနေပြီးတော့ယူမပဲလောက်နေတော့ပဲဆိုပတိပဲစိတ်နေပြီသို့မဟုတ်ထွက်လေဝင်လေပဲရှုနေပြီဆိုတော့သူငြိမ့်တယ်လို့တော့ဖြစ်ပါမှာမှန်ပါယူမကိုငြိမ့်တယ်လို့တော့ထင်ပါထင်ပါမှာတကယ်လုံးဖပါရတဲ့ခါကျတော့ယူမငြိမ့်တာမဟုတ်ပဲနဲ့တော့ကြအမေကလည်းကို့ကိုဆူချေဆူပါပဲသာသူပြရလဲကို့ကိုကြောက်ပါလဲမဟုတ်တော့ဘူးမှန်ပါလေးစားပါလဲမဟုတ်တော့ဖြစ်လာပါတော့ဘာလို့လို့ဆိုရင်တော့သူကလည်းသားတော့လည်းသားလို့သိမှာပါကလေမှန်ပါဘရလည်းဘရလို့မှတ်တော့ဘူးမိဘလည်းမိဘလို့မှတ်တော့ဘူးလားမှန်ပါတကယ်တော့အဲ့ဒီအသည့်ကမပြောက်အောင်ပါမဟုတ်လားမှန်ပါအဲမပြောက်အောင်ပါဆိုတာကိုကသားကိုသိထားရင်လဲသားပေါ်မှာစောင့်ရှောက်တာလဲမပြောက်အောင်မပြောက်ရဘူးပေါ့နော်မှန်ပါသူကဗတိပဲစိတ်ကရောက်နေပြီဆိုတော့သားအသည့်ကကြားတော့ဒါဒီမှာပွားတာနဲ့သားအသည့်ကပျောက်ခေရောဟုတ်တော့ပါတော့ထွက်လေဝင်လေရွှေလဲထွက်လေဝင်လေပဲစိတ်ကရောက်နေပြီဆိုတော့သားဒီမရသည်မိဘသည်ဆိုတော့ပျောက်ကုန်ပါဘို့လားပျောက်ကုန်ပြီလို့ဆိုလို့ရှိရင်သူကဘာမှလုပ်တာဟိုတာဝန်ရှိတယ်လို့လည်းမပတ်တော့ဘူးလားမပတ်တော့ဘူးလို့ဆိုရင်လူဆိုတာဟာကိုတာဝန်နဲ့ကိုနေရတာဘို့လားကိုတာဝန်နဲ့ကိုနေတာကိုတာဝန်နဲ့ကိုမလုပ်ဘူးလို့ဆိုလို့ရှိရင်ဟဲ့ဒါဘာလို့မလုပ်တာတော့ဘာကြားတဲ့စားလဲကြီးရလို့လည်းအော်ပါပဲတော့ဘယ်တော့လဲတို့ဖေဘာလို့ပေါ့ကလည်းငါပါပါအဲ့တော့ဖြစ်လာပါဘို့လားအလကားလူပါနဲ့တော့မှန်ပါအဲ့လိုဖြစ်လာပြီလို့ဆိုရင်ကတော့အဲကိုကတော့ဖြစ်တော်အသုံးမကျတဲ့လူဒုက္ခရောက်တဲ့လူဖြစ်ပြီလို့ပြောကြပါလို့တော့ဘာလို့လဲဆိုတော့သူ့စိတ်ကယူမကိုရှုတဲ့ခါကျသူ့စိတ်ကလည်းယူမရတယ်ပဲဖြစ်တယ်အဲ့ဒါဖြစ်တာတော့ယူမရတယ်ပဲဖြစ်နေပြီလို့ဆိုရင်တော့အဲ့ဒီယူမကိုပဲဖြစ်နေတဲ့စိတ်ကဖြစ်နေပြီလို့ဆိုလို့ရှိရင်လူတွေမမြင်တော့ဘူးမြင်တော့ဩဒီလူတွေတော့ငါသားဖြစ်တယ်ငါဘယ်လိုလုပ်ရရှိတယ်ဒီလူတော့ငါဘရားဖြစ်တယ်ဒီလူတော့ဖြစ်ဘယ်လိုလုပ်ရရှိတယ်ဒီလူတော့ငါမိဘဖြစ်တယ်အဲဒီလူဘောငါဘယ်လိုလုပ်ရရှိတယ်ဆိုတော့တာဝတ်တွေကို तू မသိတော့ဘူးအဲမသိတော့ဘူးလို့ဆိုလို့ရှိရင်ကိုယ်ဘာသိတာဆိုမသိသည်ကျမအဲ့လိုထွက်လေဝင်လေပဲသိတာဆိုတော့ယူပါဦးပဲဆိုရှိတာအစတော့ငြိမ့်တယ်လို့ထင်တယ်နေပါနေပါများတဲ့ခါကျအဲ့ဒါကြီးတဲ့နေပါများပြီလို့ဆိုရင်တော့ဟောသူယူပါကိုပြီပြီးသားသားနေသွားပြီလို့ဆိုရင်တော့ကျန်တဲ့ကာမတွေကကုန်ပြုတ်ကာမတွေမှာပုံညတွေရှိတယ်လို့ပုံညဆိုတာကုသိုလ်တွေရှိတယ်လို့ပေါ့ဗျာပုံညကရိယာတွေလည်းရှိတယ်ဗျာကရိယာဆိုတာကတော့အဲ့ဒီအကောင်းတွေကိုလှုပ်တင်လှုပ်ထတဲ့လည်းလှုပ်ထအောင်ကရိယာခေါ်တာပေါ့ဗျာဒါပုံညကရိယာခေါ်တာပေါ့နော်အဲ့ဒီပုံညကရိယာတွေကိုပုံညာနဲ့ကလည်းကွဲမကွဲကြဘူးညာတော့ဟိုဒီကရိယာပေါ်ဘူးလောက်တာတဲ့ဟာပုံညာတွေပဲပေါ့နော်အလူပေးတယ်ဆိုတာပုံညာပဲပေါ့ဘာလို့အလူပေးတာလို့ဆိုရင်တော့တကယ်ကိုပေးစင်ပေးတိုင်းနေလို့ပေးတာဟုတ်ရလားပေးစင်ပေးတိုင်းနေလို့ဟုတ်တာမဟုတ်ဘူးနဲ့ကိုကုသိုလ်ရခြင်းလို့ပေးတာပေါ့ကိုကုသိုလ်ရခြင်းလို့ပေးတာဆိုရင်တော့ဒါပုံညာကုသိုလ်ပဲဗျာကရိယာမဟုတ်ဘူးကရိယာမမြောက်ဘူးပေါ့ညာတော့ကဲပေးတော့ပေးတာပဲပေးတာဘယ်ကို့အတွက်ပေးတာလားသူ့အတွက်ပေးတာလားဟုတ်တော့လားနော်သူ့အတွက်ပေးတာဆိုတာသူ့ဒါလေးကတော့ရပါကိုသူဖြစ်သွားမှာပြည့်စုံသွားမှာဆိုတဲ့အခါကျတော့ပေးတာပေါ့ဗျာနော်ဒါဆိုတော့သူ့အတွက်ပေးတာအဲ့လိုဟုတ်တဲ့သူ့ရတာမရတာဆိုမသိဘူးအဲကိုကနေပြီးတော့ပေးနိုင်တယ်ဆိုပေမဲ့ကုသိုလ်ရပြီကုတ္တနောင်ဆိုတော့ကောင်းသွားပြီလို့အဲ့လိုမြင်တာကတော့ကုသိုလ်ပေါ့ဗျာနော်အလုတ်ကတော့ဒါနပဲဒါနတစ်မျိုးတည်းပဲသီလတစ်မျိုးတည်းပဲဘာဝနာတမျိုးတည်းဒါနသီလဘာဝနာပစာယနာဝေယဝစာတွေပေါ့ဗျာအဲ့ဒါတွေပေါ့ပါသူကနေပြီးတော့သူ့အတွက်လှုပ်တယ်တကယ်ကိုလှုပ်တဲ့လှုပ်ထိုက်လို့လှုပ်တယ်ရှိရပါဘူးမဟုတ်လားလှုပ်တဲ့လှုပ်ထိုက်လို့လှုပ်တယ်ဆိုတာလောကအတွက်လှုပ်တာပဲမဟုတ်လားသူ့အတွက်လှုပ်တယ်ဆိုတာကတော့လောကအတွက်လှုပ်တာမဟုတ်ဘူးအတ္တအတွက်လှုပ်တာလို့သူပြောကြပါစို့နော်အတ္တအတွက်လှုပ်တာကကုသိုလ်အဲလောကအတွက်လှုပ်တာကကရိယာဗျာနော်ဟောအဲ့လိုပြောလောကဆိုတာလည်းကိုတိတော့မသိဘူးလို့ပြောကြပါလို့ဗျာနော်ကဲအဲ့လိုရှိပါတယ်လို့ပြောကြပါဆိုတော့အဲ့တော့ဒီပုံညာလည်းပဲသူပဲပါပဲဒီယူပပုံညာလည်းပဲပါပဲအိုက်ပပုံညာလည်းပဲပါပဲအိုက်ပပုံညာအိုက်ပကုသိုလ်ယူပပုံညာယူပကုသိုလ်အဲအိုက်ပလည်းပဲခါရဲပုံညာမလုပ်ဘူးကရိယာလုပ်ဘူးလားအဲယူပကိုလည်းပဲသူကပုံညာမလုပ်ဘူးငါအေးအောင်လို့ကွာဆိုပြီးတော့လုပ်နေတာဒါပုံညာလောက်တာပဲမဟုတ်လားအတ္တအတွက်လုံနေဆိုတော့အဲ့ဒါအတ္တပဲဗျာတကယ်လဲအတ္တလည်းမဟုတ်ဘူးဗျာသူ့ရဲ့ကိလေသာနေပြီးတော့ဖြစ်စေတဲ့အရာဆိုတဲ့ခါကျသူမဟုတ်ဘူးဗျာတော့သူမဟုတ်ပဲတဲ့သူကသူ့လို့ကိုထင်နေတာဆိုတော့အတ္တလို့ထင်နေပြီဆိုတော့မှားတယ်ဗျာတော့အဲအဲ့အဲ့လိုမျိုးလို့ဖြစ်တာပါဗျာတော့အဲ့လမ်းကိုကျုပ်တို့ဗျာတခါလဲချပေးတာဆိုတော့
ဒီချပေးတာကိုကျွတ်တို့လည်းပဲတတ်နေသမျှဒီဟောပြောပြလာခဲ့တာဆိုတော့ကျွတ်တို့လူတွေလည်းပဲဟောအတိနီးနေကြတာလို့ပြောကြပါဆိုနော်အဲ့လိုအတိနီးနေကြနိုးနေကြပြီလို့ဆိုတဲ့သူတွေကတော့ဘာလို့ ਆ ပါလဲဆိုတော့ဒါဘာလို့လို့လောက်တာလို့ဆိုတော့ဒီအကိုရဲ့ဒီအချင်းချင်းလူတွေနဲ့ကဆက်ဆံနေတာညီးနေတယ်ဘောနော်ဆင်းပါသူပေးတာကိုကိုယူအဲကိုယူရစေကိုယူတဲ့ဟာအတွက်တော့ဘို့ကိုသူ့ပေးဟုတ်တော့လားနော်ဒါကျေးဇူးတရားပဲပဲလို့ပြောကြပါဦးနော်သူ့ပေးတာကိုကိုယူတာကသူ့ပစ္စည်းကိုစီမှာစူးသွားတာတင်ပါဗျာသူ့တန်ကြီးပေါ့ဗျာတင်ပါဗျာသူ့တန်ကြီးကိုစီမှာစူးသွားတာကိုသူ့ပေးတာကိုယူတာဟုတ်တော့ဒါကျေးဇူးပေါ့တင်ပါအဲသူ့တန်ဘိုးကိုကိုစီစူးသွားတဲ့အခါကျကိုကလည်းသူ့ကိုပြန်ပေးတင်ပါဗျာအဲ့တော့ကိုကျေးဇူးပြန်ဆက်တာပဲလို့ပြောကြပါဦးတင်ပါဗျာကိုရဲ့တန်ကြီးလည်းသူ့စီပြန်ပြန်စူးတာပဲသူ့စီရတန်ကြီးကိုကိုစူးတယ်အဲ့လိုစူးတဲ့အတွက်ကိုစီရတန်ကြီးလည်းသူ့ကိုဝယ်ပြန်ပေးလိုက်တယ်ဆိုသူ့ပြန်စူးသွားပြီဆိုရင်တော့ဟောကြေသွားရလို့ပြောကြပါလို့နော်အဲ့လိုလောကနဲ့အဲ့လိုဖြစ်နေမှာမဟုတ်လားသူ့တန်ကြီးကိုစူးကိုတန်ကြီးလည်းသူ့စူးဟုတ်တယ်မလားနော်ကိုစွေကျုပ်တို့ကိုစားစရာတောက်စရာတွေတခါလဲလူချတန်းညတယ်ဆိုတာနော်ကဲသူ့တန်ကြီးတွေပြတယ်မအကျွတ်တို့စူးရောကျွတ်တို့လည်းအခုလိုတရားဓမ္မတွေဟောပြောပြီးတော့ကိုတိတဲ့ဟာတွေကိုဟောပြောပြောနေဆင်တော့ဟောသူတို့တွေကိုအဲ့တန်ကြီးရတယ်စူးတော့တာပေါ့လားကျပါဗျာအကုတ်အဲ့ဒီတန်ကြီးဇေယောင်းတန်နဲ့ဇေဝဲတော်နဲ့အတူတူပဲလို့ပဲပြောကြပါလို့နော်ဒူရီယာအချင်းချင်းနေရတော့ဖြစ်သူ့ကြောင့်ကိုကောင်းတယ်ကိုကြောင့်လည်းသူကောင်းတယ်ဆိုတော့ဒါဆိုတော့ကိုကကိုကောင်းတာလေးအတွက်တမဟုတ်ဘူးလေသူ့ကောင်းဖို့ရအတွက်လည်းကိုလုပ်တယ်သူကလည်းကိုကောင်းဖို့ရအတွက်လုပ်တာခံရတယ်လို့ဆိုတော့လောကကြီးကငြိမ်းအေးပြီးတော့နေနေမှာပေါ့လားအဲ့ဒါကိုဒုက္ခနိရောဓနိဗ္ဗာန်လို့ပြောတာမဟုတ်လားဗျာအဲ့နိဗ္ဗာန်ဆိုတာဟာကျုပ်တို့ရဲ့ပန်းတိုင်ပဲတမန်ပါဗျာဟုတ်လို့ဆိုတော့အဲ့နိဗ္ဗာန်ရောက်အောင်တည်းဆိုတာခုနကကိုတို့ရောက်ထားတဲ့ဒုက္ခတွေကိုကိုကနေသိမ့်ပိုက်ပြီးတကယ်ဒါကြီးလဲပြီးတော့နေနေတာဟုတ်တမန်ပါဗျာလဲနေအောင်တည်းကျုပ်တို့သိမ့်ထားတဲ့ဟာကြီးတော့မတင့်မြတ်ဘူးလို့ပြောကြသလိုနော်အဲ့သိမ့်ထားတဲ့ဟာကြီးကိုပြန်ဖြည့်ပြရမယ်တမန်ပါဗျာပြန်ဖြည့်ပြလိုက်တယ်ဆိုလို့ရှိရင်ကိုကဒါအဲတမဝါစာကမန္တအာဇီဝတို့တွေကျုပ်တို့ကျင့်တာမဟုတ်လားအဲ့ဒါတမန်ပါအဲ့ဒီကျင့်လိုက်တဲ့အခါကျတော့တကယ်မိစ္ဆာဝါစာကမ္မတအာဇီဝလို့ဆိုတဲ့ဟာတွေမဖြစ်တော့ဘူးအကုသိုလ်လုပ်လဲမိစ္ဆာဝါစာကမ္မတအာဇီဝနဲ့ပေါ့နော်ကာမကုသိုလ်လုပ်လဲမိစ္ဆာဝါစာကမ္မတအာဇီဝနဲ့တခါတည်းဒီမိရှိချက်လဲတာပဲမဟုတ်လားယူပပတိစိတ်တဲ့ထွက်လေဝလေရှုတယ်ဆိုရင်လဲမိစ္ဆာဝါစာကမ္မတအာဇီဝပဲမဟုတ်လားဖြစ်ပျက်ကိုရှုတယ်အိုက်ပါကိုရှုတယ်ဆိုရင်လဲမိစ္ဆာဝါစာကမ္မတကမိစ္ဆာတွေဟုတ်နော်အမားတွေပဲပေါ့နော်အဲ့ဒီလမ်းမဟုတ်တဲ့ဟာတွေကိုဒါမိစ္ဆာတွေလို့ပြောတာနော်အဲ့လမ်းမဟုတ်တဲ့ဟာတွေကိုဝဲကျွတ်တော့ဒါလမ်းမှန်တော့အတိပါလမ်းမှန်များတော့သမာဓိကြီးဖြစ်ပါနဲ့ဟောဒါလို့ပြောတာမဟုတ်လားညာကဲအဲ့လိုဖြစ်ပြီလို့ဆိုရင်ကတော့အဲ့ဒါကြီးနဲ့ပဲဝေးလျော်ပြီးတော့ तू အဲ့ဒီအတ္တပဲ तू ပြန်ပြန်ထိုးပြီးနေတော့မှာနော်အဲ့လိုဆိုရင် तू ဒုက္ခရောက်တော့မှာမဟုတ်လားညာအဲ့ဒီဒုက္ခမရောက်ချင်ဘူးလို့ဆိုလို့ရှိရင်ကတော့ခုနကသမာဝါစာကမန္တသမာဒီကသမာတိကပါတယ်ဒါတွေကြီးကျင့်ကြမှာပေါ့လေအဲ့ဒါဟာတော့ဘုရားကျုပ်တို့ဒီလမ်းလေးစပေးတာဒီလမ်းလေးကိုကျုပ်ကတည်းကတိဘူးလို့လို့တော့ကောင်းပါလားဗျာကောင်းပါဒီလမ်းမသွားတတ်ဘူးဒီလမ်းကဘယ်လမ်းမကိုခဲတာလဲမသိဘူးဆိုတော့ဗျာကိုသွားတဲ့လမ်းမကဘယ်လမ်းမထက်အမှားကင်းလို့လဲမသိဘူးဆိုတော့ဗျာမသိဘူးဆိုရင်တော့သူလမ်းမလည်းမသွားတော့လမ်းမလို့လည်းမှမမသိဘူးတယ်လာမလဲမှားမှမသိဘူးလို့ဆိုတော့သူထရသွားတာပဲလေတယ်မထရသွားပြီဆိုရင်တော့သူ့ပန်းတိုင်ရောက်လို့ရပါမလားဗျာမရပါဘူးသူ့မှာပန်းတိုင်ဟောရှိလို့ရပါမလားဗျာမရပါဘူးဗျာရောက်တဲ့နေရာပန်းတိုင်ပဲလို့ပဲပြောတော့မှာပေါ့နော်တယ်မအဲ့တော့ပန်းတိုင်ကိုဆူတောင်းမတောင်းတတ်ဘူးတယ်မဆူတောင်းနေဆိုတာကိုယ့်ရဲ့ယူမှန်းချက်ကိုပြောလိုက်တာပဲမဟုတ်လားတယ်မအဲ့ယူမှန်းချက်တောင်းမှသာကျွတ်တော့မပြောတတ်ဘူးလို့ဆိုရင်သူ့ကိုမတောင်းတတ်ဘူးတော့ဟုတ်ပါပြီအဲသူ့ကိုမတောင်းတတ်ဘူးလို့ဆိုတဲ့အခါကျတော့ဘာလို့ကြလဲဆိုနိဗ္ဗာန်ပဲကိုရပါလို့ရှင်ဗျာနိဗ္ဗာန်ပဲကိုရပါလို့ရှင်ဗျာ ਨੇ အဲလေးမြန်သာတော့ပါတောင်းကြတာနော်တင်ပါဗျာနိဗ္ဗာန်ကဘယ်လိုဟာတုံးလို့ဆိုရင်တင်ပါဗျာဟုတ်တော့တင်ပါဗျာအဲ့တော့ခုကျွတ်တော့ကနိဗ္ဗာန်ကိုသိရလိမ့်မယ်ကတော့တင်ပါဗျာနိဗ္ဗာန်ကိုဘယ်လိုသိရမလဲဆိုတော့အာဘယ်သူဒီသံဃာလေဟာတွေဟာတို့အမှားဖြစ်တဲ့အကုသိုလ်တွေကာမကုသိုလ်တွေယူပကုသိုလ်တွေအိုက်ပါကုသိုလ်တွေဒါတွေလဲတာဟာမှန်ပါဗျာဒါဒုက္ခတွေဟုတ်ပါဗျာ
ခရဓမ္မဗျာဟုတ်တော့ဓမ္မဗျာကိုလေတရားထုတ်နေလို့ပြတော့ဒုက္ခမဟုတ်ဘူးမပြောလိုက်နဲ့เนาะတင်ပါဗျာကဲအဲ့ဒါလည်းဒုက္ခပဲဗျာတော့တင်ပါဗျာဟုတ်ကျွတ်တို့ဒီမို့ပေးလို့ဒီမို့ပေးလို့ဘုံဘုံဒီမို့ပေးပြီတော့ပြီးတော့ပါပြီးတော့ပါเนาะဟောပြီးရည်ကြီးလို့ကြီးကြိုင်တာကောင်းနေပါဗျာနေညာနေနေညာသွားတဲ့ကားပါသေးရယ်ခွဲလေးပါဗျာတော့ဘုရားပြီးပြလာတဲ့လေးကမဟုတ်ပါဘူးပြောပါမယ်ဘုရားကြောင့်မင်းကအချူလေးဒီနေနေနေအဲဒီဒီဘုရားကြီးတဲ့နေရတော့မလားဘုရား9ရက်လာတယ်15ရက်အဲဒီကတော့လူမေးတရားမကြည့်တော့မေးရဘူးကျုပ်လည်းလွယ်ဘေးကြာလူကအဲ့ဒီရောက်တော့ဝိမင်းခင်ဗျားတော့ပြီးပဲထင်တယ်ဝိမင်းဩဘုမင်းဆိုတာသူတို့နဲ့အတူတူကဲလူဖြောင်းလူရှူဖြောင်းကတော့ဟာငါတို့ကတော့လူဖြစ်တဲ့မသေးသေးသေးရွေးကတော့အဖြောင်းဆုံးလူအဖြူဆုံးဖြောင်းတို့လောက်ကိုလောက်ပါပဲလို့ဒါတော့မမှန်တိုက်ဘူးလားနော်မှန်တိုက်ပါတယ်ခင်ဗျာအဖြောင်းဆုံးလူအဖြူဆုံးအဖြူဆုံးလူဖြစ်တာကနေပါရောက်တာပဲနေပါရောက်တယ်ဆိုတာခုနကတော့ဘုဒ္ဓေလယ်လို့ရောက်တဲ့ဒုက္ခမရှိတော့တာရှိတော့တာပေါ့နေမှာဒုက္ခမရှိတော့တဲ့သူကိုလူဖြောင်းလူရှူဟုတ်တော့လားနော်အဲလူကြောင်လူရှူကိုဘယ်လိုလုပ်အောင်မဲလို့ဆိုတာမသိဘူးဘယ်လိုလုပ်အောင်မဲဆိုတာမသိဘဲနဲ့အဲဘယ်လေးပါကတုံးပါရပ်ပြီးချစ်ပါရသူငါးပါးဝိပဿနာတရား၄ပါးပြဿနာတရား၅ပါးတို့မှကင်းလို့ငြိမ့်ပြီးဖြစ်၍မတရားဖို့တရားနိဗ္ဗာန်တရားကိုရရပါလို့ရှင်ဘုရားတဲ့လူတိုင်းတောင်းတယ်ဗျာတောင်းပါတယ်ဟဲ့ဘုရားဘာသာတွေကဩဃာတာမရတဲ့ဘုရားဘာသာလူရှိပါမလားရှိပါဗျာအဲဩဃာတာမရတဲ့ဗုဒ္ဓဘာသာမရှိဘူး။ဩဃာတာနဲ့တခါတည်းကတော့အတိုင်းဩဃာတာနဲ့ကတော့ရတာပေါ့လား။အမှန်ပါ။ဩဃာတာနဲ့ကတော့တိုင်းဩဃာတာရဲ့အဆုံးမှာနိဗ္ဗာန်မဲ့ဖို့ရရပါလို့ရှင်ဖျားနဲ့တောင်းတာပေါ့လား။တောင်းပါလေ။အဲ့နိဗ္ဗာန်ဘာလို့လဲမသိဘူး။သိဘူးဗျာ။အဲ့တော့အားရပြန်တော့။အမှန်။တခါတည်းသင်ပေးတာလေးတတ်နေတာပဲရှိတယ်နော်။အမှန်။အဲ့ဒါရဲ့အနက်လည်းမသိဘူးဗျာနော်။အမှန်။ဒီအနက်ရဲ့မှားနေတာလည်းမသိဘူး။မှန်းနေမှလည်းမသိဘူးနော်။เออไอ้ลูกสรเอาจุรุพุทธบาตานี่ตึกอ่านี่ล่ะเว้ยเนาะถ้าจะว่าลูกไอ้ลูกมาอ่านออกสิเนาะตัดไหนเสียเนี่ยทีเออจุรุเนี่ยပြောลูกย่าได้ตู่มันเนี่ยได้งูบ่เปียเนาะจุรุပြောลูกย่าได้ตู่มันเนี่ยได้งูมีปั้นไดว่านิพพานมั้ยมีปั้นไดว่านิพพานมั้ยลูกสรไอ้นิพพานอ่ะมีติล่ะအဲမင်းမသိလို့ရှိရင်မင်းမသိတဲ့ဟာကိုမင်းနိဗ္ဗာန်ရပါလို့ဤနဲ့ဆိုတော့တာပါအဲ့နိဗ္ဗာန်ကိုမင်းအနက်ကိုခေါ်လိုက်တော့အဲ့ဒါကတော့ဖြစ်မင်းတန်တရားမလဲတာပဲဘုဒ္ဓံတရားမလဲတာပဲတဲ့ဘုဒ္ဓံတရားဆိုတာဘာတုံးလို့ဆိုလဲကြာမင်းပါဇတ်နဲ့ပြောတဲ့ဟာကိုယ်နဲ့လုပ်တဲ့ဟာအဲမျက်နှာအနေထားနဲ့ခဲထားတဲ့ဟာအဲ့ဒီသုံးခုမှာလွန်တဲ့ဟာပန်းခင်ဗျာတိုင်းဟာလွန်တဲ့အကျိုးဝိဘက်ဖြစ်တယ်အဲ့ဒီဝန်တဲ့လွန်တဲ့အကျိုးဝိဘက်ကကိလေသာပေါက်နေတယ်အဲ့ဒီကိလေသာနေပြီးတော့အဲ့ဒီကံကိုပဲပြန်ဖြစ်စေတယ်ဆိုတော့ဒါဝတ္တံတရားဆိုတာပြောတာလို့လူသံတရားလဲတာကိုတို့ဘုရားမပြောဘူးလို့ဝတ္တံတရားလဲတာကိုပြောတာလို့သံတရားလဲတာတွေကတော့ပြည့်လို့ပေါ့နော်ဒီသစ်ပင်တွေလဲသံတရားလဲတာပဲမျိုးစေ့ရှိလို့ပေါက်တာမှန်ပါဗျာအရင်တော့အပြင်မရှိဘဲနဲ့အတိမတိလို့ရှင်မျိုးစေ့ရပါဗလားမရပါဘူးမျိုးစေ့မရဘူးဒီမျိုးစေ့ရှိလို့ဒီအပြင်ဖြစ်တာမှန်ပါဒီအပြင်ရှိလို့ရှင်လည်းဒီအတိပြန်ပြီးပြန်တာမဟုတ်လားအတိကနေအစေ့ကနေပြီးတော့အပင်ကနေအတိကနေအစေ့လဲနာပဲမဟုတ်လားလဲနာဒါသူတို့နှစ်ပေါင်းဘယ်နှထောင်ဘယ်နှတောင်းဘယ်နှသိမ့်မကကြာရနေပြီးတော့ဒီပင်นี่ဖြစ်နေတယ်လို့မသိဘူးဗျာတော့မသိဘူးမှန်ပါဗျာမနစ်ကမှဖြစ်တာလည်းမဟုတ်ဘူးနှစ်တရားကမှဖြစ်တာလည်းမဟုတ်ဘူးနှစ်တထောင်မှဖြစ်တာလည်းမဟုတ်ဘူးဩဇာပင်ဆိုတာတော့မှန်ပါဗျာဒီဩဇာပင်ဆိုတာဘယ်တော့စတာလို့ကဲဘယ်သူသိလဲမသိပါဘူးဗျာမသိဘူးဗျာတော့အဲ့ဒီဟာလည်းတန်တရားပဲဗျာတော့မှန်ပါဗျာအဲ့လိုအကျွတ်တို့ရဲ့မွေးရနေဟိုဘက်ဘဝနေတရားနေဒီဘက်ဘဝလာမွေးရဲ့ဆိုတာดูดีแหละไม่ติดหรอกครับดีติปินนี่เจ้าไม่ติดหรอกเว้ยจุตุเนี่ยผิดตาแล้วติดหรอกโหเราไม่ติดหรอกติดหรอกโหดาวนี่กว่าโหนะไอ้ลูกไอ้ตาเนี่ยกว่าเราอยู่อ่ะมาแกไอ้ตาเนี่ยกูจุตุอ่ะนี่ไปแล้วอยู่จ้าโหก้าวมาล่ะครับเนาะใช่มั้ยครับอยู่อ่ะกูจุตุเนี่ยไอ้ตาเนี่ยกูไม่อยู่เลยเจ้าสวยเพีย
တုတ်တိုင်းလူလူကိုပြောတယ်လူပြောရပါဗျာကျင်ပါဗျာတပားပါမတည်ဘူးခေါကြီးတရားလဲကျင်ပါဗျာသူတို့အတန်တရားဆိုရင်အဲ့လိုလူတန်တရားပဲသူတို့ပြောကြတယ်ဗျာကျင်ပါအခုမိုးတန်တရားတောင်မှလည်းတခါတည်းလူတွေမသိကြဘူးဗျာနော်သူတို့ငယ်ငယ်တော့ပြောကြတယ်ဝိုးရွာတယ်ဆိုတာတခါဘသူကနေသေးပေါက်ချတာဆိုတာမျိုးလူလို့ပေါ့ဗျာနော်သမီးသေးပန်းချတာသမီးရဲ့သေးပန်းချတာနေဟောဒီလိုကလည်းပြောကြသေးတာမဟုတ်လားတကယ်တော့အခုဒီဆရာလေးတို့ငယ်တော့ကြောင်းနေတဲ့အရွယ်ရောက်လာတဲ့အခါကျဘုဒ္ဓတရားကိုကြာလေးတင်ပေးတယ်ကနော်ဟုတ်တယ်အဲ့ဘုဒ္ဓတရားဆိုတာတဲ့ကပင်လေတဲ့ရေကနေပြီးခိုးဖြစ်ပြီးဒီကလာကောက်ကင်ကိုတက်သွားလို့တိမ်ဖြစ်တယ်အဲ့ဒိညိုတွေကနေပြီးတော့ဒီမှာမိုးကြွမိုးကြတယ်တဲ့အဲ့မိုးကြတဲ့အခါကျတော့အဲ့မိုးရီမိုးရီတွေကများတဲ့ကချောင်းဖြစ်တယ်တဲ့အဲ့ချောင်းတွေကနေစည်းဝင်လို့ပင်လေဖြစ်တယ်ကဲပင်လေတဲ့ချောင်းကလည်းပဲဘယ်တော့စရတယ်ဘသူကစရတယ်လို့ပြောပါဦးနော်ပြောပါဦးဩချောင်းနေမလားပဲနဲ့တော့ပင်လေပဲဖြစ်ပါတော့ဘောနော်ပင်လေမှမရှိပဲနဲ့ဆိုလည်းပဲတိမ်မဖြစ်ဘူးတိမ်မဖြစ်ဘူးဘောတိမ်မှမရှိပဲနဲ့လည်းမိုးတော့မရဘူးဘောမိုးတော့မရပဲနဲ့လည်းချောင်းကမလားမလားဘူးဘောနော်ဒါရေးတန်းတရားပဲမဟုတ်လားတင်ပါဗျာတန်းတရားဆိုရရေးတန်းတရားလည်းရှိတယ်သစ်ပင်တန်းတရားသစ်ပင်တန်းတရားလည်းရှိတယ်အကောင်းမလောက်တန်းတရားလည်းရှိတယ်အားကြီးပါဗျာကိုယ်လုံးကိုယ်လုံးရှိပါတယ်အကုန်လုံးတန်ကြာရှိပါတယ်မှန်ပါဗျအဲ့ဒါတွေကိုကျွတ်တော့လဲအားလိုက်တဲ့ဖြစ်ချင်းတော့ဘာမှကိုမတည်ဘူးရနော်ဘုန်းကြီးတွေမိကိုရတာဘုန်းကြီးတွေအားတာဘုန်းကြီးအားတော့လူတွေပါအားတာပေါ့ဗျာဘုန်းကြီးမအားဘူးဘုန်းကြီးကရတယ်ဟုတ်ရတယ်ရတာကိုရတာကိုမအားဘူးနင်သုံးတော့မယ်ဆိုတော့ခင်ဗျားတို့နဲ့စက်တဲ့လူတွေကိုမှန်ပါဗျာအဲ့ဗုဒ္ဓဘာသာရဲ့ပန်းတိုင်ကမာတော့ရင်းနဲ့အဲကျွတ်တို့အဆုံးသတ်တာကိုပန်းတိုင်ခေါ်တာပေါ့ပန်းတိုင်ခေါ်တာမှန်ပါဗျာအဲတကယ်လို့သာလမ်းမတဲ့ပန်းတိုင်ကြီးတိုင်းဒီသုံးဝိုင်းကိုလာကြည့်သမှာလားသုံးဝိုင်းရောက်ပါမလားဗျာမရပါဘူးခင်ဗျာလမ်းမန်ကတော့ဖြင့်သုံးဝိုင်းလာတဲ့လမ်းမန်ကိုတော့ရှောက်ရင်တော့သုံးရင်သုံးဝိုင်းရောက်ပါပဲမှန်ပါဗျာဒီကျောင်းလာရင်လည်းပဲဒီကျောင်းရောက်စီနိုင်တဲ့လမ်းဟုတ်တယ်လမ်းမကြီးရောက်တယ်ဆိုရင်ဒီကျောင်းရောက်ပါမလားရောက်ပါအဲ့တော့ဘယ်လမ်းဖြစ်ဖြစ်ဟုတ်နော်မှန်ပါဗျာဒါတုလမ်းရဲ့အဆုံးရှိတယ်မှန်ပါဗျာအဲ့လမ်းရဲ့အဆုံးကပန်းတိုင်ပဲမဟုတ်လားမှန်ပါဗျာအဲ့တော့ဗုဒ္ဓဘုရားရဲ့လုံးစရာတရားဓမ္မတွေရဲ့ဗုဒ္ဓဘုရားဟောခဲ့တဲ့တရားဓမ္မရဲ့ပန်းတိုင်ဟာကျုပ်တို့ငြိမ်းချမှုပဲငြိမ်းချမှုတယ်မှန်ပါဗျာအဲ့ငြိမ်းချတာဟာကျုပ်တို့ရဲ့ဘာလို့လို့မင်းဒုက္ခမဖြစ်တာဒုက္ခမဖြစ်တာဒုက္ခမဖြစ်တာဆိုတာဘာလဲလို့ဆိုလို့ရှိရင်ဒုက္ခမဖြစ်တာခုနတန်းပြာဒီမျိုးဝတ္တန်ပြာဝတ္တန်ပြာရှိတာအဲ့တော့တော်ကံနေကျူးပါမှမကျူးတာအောင်ကံကျူးရင်ဝတ္တန်ပြာနေပါမလားဗျာကံကျူးရင်ဝတ္တန်ပြာလဲပါပဲကံမကျူးတော့ဘူးဆိုဝတ္တန်ပြာမလဲဝတ္တန်ပြာမလဲတော့ဘူးဆိုရင်သူတော့ဖြစ်တာငိမ့်ပါလားပဲပေါ့နော်ဘာငိမ့်တာလို့ဆိုရင်ဘသူကမှကိုယ့်ကိုတခါတည်းကျူးကျော်ဖို့စော်ကားဖို့ရမရှိတော့ဘူးရှိတော့တယ်မကျုပ်တို့ဆိုလို့ရှိရင်အလွယ်ခင်ကြီးမကောက်နေလို့မလို့ကျုပ်လည်းကူးခြင်းမရတော့ဒီမှာခေမတိုက်ကြပါတဲ့အဘသူတွေကတော့ရှုံးကုန်ပြီတဲ့နော်ဗျာဒီမှာပြူပါတယ်ဒီလူတွေပြက်တာဟုတ်တယ်မှန်ပါဗျာအဲမင်းနဲ့ရှုပ်ထားတယ်အဲပြက်တာလည်းပဲနောက်ကျရင်တော့ပြက်တာခါတဲ့သူတွေလည်းပြန်တိုက်တော့သူတို့ရှုံးမှာပါပေါ့ဘသူတွေကပြင်ဘယ်တန်းကိုနိုင်နေပြီတဲ့ဘယ်လိုလုပ်ဖြစ်ရှုံးသွားတယ်နဲ့ကြားရစေကျုပ်တို့စိတ်ပြရတာလည်းရှိပါတယ်ဝမ်းသာတာလည်းရှိပါတယ်ဗျာဒီမှာတခါတခါစိတ်ပြရတာရှိပြီဆိုတော့အေးဒါတွေတော့စိတ်ပြက်နေလို့မရဘူးလို့သူတို့ဖြစ်တာတော့သူတို့ဖြစ်တဲ့အတိုင်းပဲလို့တကယ်တော့ကိုလုံနေတဲ့ဟာကစိတ်ပြရမယ်ဟာမဟုတ်ဘူးလို့ဒီလိုစိတ်ပြက်စရာတွေကိုငြိမ့်ဖို့ရန်အတွက်စနစ်ကြီးကိုလုံနေရတာတင်ပါဗျာဟောကျွတ်တို့ရဲ့တရားဟောဗျာတင်ပါဗျာအဲ့လိုစနစ်ကြီးကိုလုံနေရတာလို့သိတဲ့အခါကျတော့ဩဒါတော့ဖြစ်ငါလုံနေတဲ့အရာဟာငါအနေနဲ့ကြည်နူးတိုက်ပါတယ်ပေါ့နော်တင်ပါဗျာအဲ့လိုနဲ့ဖြေရတယ်ဗျာကျုပ်တင်ပါဗျာအဲ့လိုဖြေလိုက်ရင်တော့လေစိတ်ညစ်မသွားတော့ဘူးတင်ပါဟုတ်တော့လားတင်ပါဗျာဘာလို့ဆိုတော့တကယ်ကိုလို့ရတာလဲတခြားလုပ်ငန်းမှာမရှိတာဘူးဗျာဒါပဲလုပ်နေရတာဖြစ်တဲ့အတွက်တကယ်တော့ဒီအလုပ်ကိုလုပ်တဲ့ဟာကိုမလုပ်တာမလုပ်ဖြစ်စားတင်ပါဗျာဘသူဘာလဲနောက်ထပ်လည်းပဲမပေါက်ကြဘူးလို့ဆိုလို့ရှိရင်တော့ဖြစ်နေကြမှာပဲမဟုတ်လားတင်ပါဗျာဟောဒီကဘာကြီးပြတ်တဲ့အဆင့်အထိအမှုရုံနေနဲ့ချပြီးအကုန်လူတွေရောကောင်းပလောင်တွေရောမရှိနေတဲ့အဆင့်ရောက်တဲ့အနေထားကြီးကိုရောက်မှာနော်ရောက်နိုင်ပါဗျာအဲ့ဒီလိုရောက်မှာလို့ဆိုတော့အဲ့ဒီလိုမရောက်ဒီစနစ်ကိုငါတို့ကနေပြီးတော့
ตาพยาโหเกราโหโตอะคูรอพอทุบพี่ฮ้อนี่อยู่เว้ยรู้สึกว่าเนี่ยโตลุ้นนี่พี่เว้ยประมาณเนี่ยเออโตลุ้นนี่ตากูไทกูอ่ะตาตะแกลั้นจ้องมันนี่โหลุ้นเนี่ยล่ะဖြစ်တယ်အတွက်လမ်းကြောင်းမာကြီးနဲ့လှုပ်ပြီးတကလားတေးကြတာညင်ကြတာဒီမိရှုကြတာတွေအတွက်သိပြစရာမဟုတ်ပါဘူးလို့ဆိုတာမျိုးလို့ဖြစ်သွားတာပေါ့ဗျာအဲ့လိုမျိုးလို့ကျုပ်တို့ဆိုရင်လည်းသိဖြေရပါတယ်ပေါ့ဒါကကြားရပြီးသိအိုက်သွား
ကဲယူဘကံတွေကိုပြတ်သွားပြီဆိုရင်အိဘကံတွေကိုပြတ်သွားပြီဆိုရင်ဒါအမြင်နဲ့သာဒါနိဗ္ဗာန်တွေပေါ့လားအဲကိုလုကံ၄မျိုးလုံးပြတ်သွားပြီလို့ဆိုရင်တော့လုံးဝတခါတဲ့အဲနိဗ္ဗာန်ကိုအကုန်လုံးရောက်သွားပြီပရိနိဗ္ဗာန်ပေါ့နော်လုံးဝတခါတဲ့အတိုင်းထားပြီအတိုင်းထားလေးနဲ့ရောက်တဲ့နိဗ္ဗာန်ကိုမဟုတ်တော့ဘူးပေါ့နော်အဲအတိုင်းထားမရှိနိဗ္ဗာန်ကိုရောက်သွားတယ်အဲအဲ့နိဗ္ဗာန်ကိုကိုကနေပြီးတော့နေတိုင်းနေတိုင်းဆူတောင်းมาไก่เว้ยครับนี่ไดနေတိုင်းဆူတောင်းရင်တော့ญาญาဆူတောင်းတော့လဲကိုယ့်အလေးကိုပြန်ပြန်ပြီးစဉ်းစားရစဉ်းစားရနေပြီးတော့ကိုယ့်နေလှုပ်ခြင်းတဲ့စိတ်ကလေးနည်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 းပေါ်လာကြပါမို့လားအဲကြောင့်ကိုယ်နဲ့ဆက်ဆက်တဲ့သူလေးတွေကိုအဲ့လိုအနေပါကိုရောက်ခရဲဒီနေပါရောက်တဲ့ဆိုတော့အေးဒုက္ခငြိမ့်တာကိုနေပါပြောတာဒုက္ခဆိုတာတို့ခံစားချက်တွေလေးဓာတ်တွေမအားလုံးလို့ပြန်မနာတွေအလုပ်တွေလောက်အလုပ်ပြန်မနာတွေဒါတွေကခံစားချက်တွေပါဒုက္ခမဟုတ်ဘူးဟုတ်တယ်ဗျာနော်အဲ့လိုအဲ့လိုမျိုးလို့မမရပဲနဲ့တခါတည်းအရက်ကလေးသွားပြီးတော့အဲ့ပဲနေလိုက်လို့ရှင်ကတော့အဲ့ဒါအဲ့ဒုက္ခကတော့လွတ်နေတယ်လို့လို့ဖြစ်တာပေါ့နော်ဘေးလေးရှူပြီးဒီကလာတခါတည်းသူကနေပြီးတော့အဲ့နေလိုက်ရင်ကတော့သားစရာမရှိခြင်းနေငါဘေးလေးနဲ့နေရရင်ကိုကပြောနေတာပါပဲနဲ့ဒါလို့မဟုတ်လားဗျာသာသူလည်းနိဗ္ဗာန်လို့မထင်ပေဘူးလားဗျာနော်သူငြိမ့်နေရလို့အဲ့လိုမျိုးလို့မဟုတ်ပါဘူးလို့ပြောပြောရပါတော့နော်တကယ်တော့ကိုယ့်ဒီမှာရှိနေတဲ့ခါလေကိုယ့်ကိုယ်တည်းကိုစွဲပြီးနေနေတဲ့ကံဝိဘက်ကိလေသာတွေရဲ့လဲပတ်နေတဲ့အရာတွေဟာဒုက္ခတွေပါအဲ့ဒီကံဝိဘက်ကိလေသာတွေလဲပတ်နေတာတွေမရှိသွားဘူးလို့ဆိုရင်အဲ့ဒီသူကတော့အဖြူစင်ဆုံးလူဖြစ်သွားပါပြီပေါ့ယုတ်ကြီးဘလောက်ပဲအသားမဲမဲကြီးနဲ့နေနေဟုတ်တယ်လားနော်ယုတ်ကြီးဘလောက်ပဲမျက်နှာကြီးရတဲ့ခါလေခောက်တိခောက်ခွေးကြီးနဲ့နေနေဟုတ်တယ်လားနော်စိတ်နဲ့ခောက်တဲ့မျက်နှာမဟုတ်တော့ဘူးလို့ပြောရှင်တကယ်ကိုခင်မင်းစရာတကယ်ကိုလေးစားစရာကြီးကြီးစရာဖြစ်မှာပါလို့လို့ပြောမှာပါဗျာနော်အဲ့လိုဆိုရင်ဘသူကမှသူ့ရံမလို့ဘူးဗျာမှန်ပါဗျာအဲ့လိုဖြစ်မှာပါဗျာနော်အဲ့လိုဆိုတော့ဒါတတ်နေသမျှအဖြစ်ခင်ဗျားတို့ကိုယ်တိုင်နဲ့ဘာကပဲနဲ့ခင်ဗျားတို့နဲ့ဆက်ဆက်တဲ့သူလေးတွေဆိုရင်ဘာပတိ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 ပြပတဲ့ရှိလားမေဘွားမှာပါနေရှိရလားမေဘွားရဲ့ပါနေကတော့ဖြစ်ဟောဒီနိဗ္ဗာန်ပဲလို့ဆိုတာအဲ့ဒါမင်းတို့မင်းရဲ့ဘုရားဖះပေးခဲ့တဲ့ပါနေအဲ့ဒီပါနေကိုမင်းဘုရားဘာသာလောက်တာဟာအဲ့ဒီပါနေကိုအရောက်သွားဖို့အတွက်လုပ်နေတာပြီးအခုမသွားခြင်းသေးလို့မသွားတာတော့ဘယ်သဘောအဲမသွားခြင်းသေးလို့မသွားရင်မင်းမဲ့ဒုက္ခရောက်ဘူးဟုတ်တော့လားနော်အဲ့လိုနဲ့မင်းဒါတကယ်ကိုဒါဒုက္ခငြိမ့်ခြင်းပြီဆိုရင်တော့အဲ့လာသွားတော့ဗောနော်အဲ့လာသွားပြီလို့ရှင်တော့ဟောအဲ့လာရဲ့ပန်းနိုင်ဖြစ်တယ်နိဗ္ဗာန်ဆိုတာမရောက်ဘဲနေလို့ကိုမရဘူးရောက်ပြီဗောဒီသူကတော့ဖြစ်ဘယ်လိုကောက်ကောက်ကွေ့ကွေ့ကြီးနဲ့မွေးထားခါတဲ့လူဖြစ်နေနေလူဖြောင်းပဲဘယ်တော့ဘယ်ဘက်တူတူကြီးနဲ့မွေးထားခါတဲ့လူဖြစ်နေနေဒီသူကတော့လူဖြူပဲသူ့ကိုဆက်စားရတဲ့သူတိုင်းကနေပြီးတော့အမြတ်တော့မှာပဲဗောဗျာနော်အဲ့လူဖြစ်တဲ့အတွက်ဒါကတော့အဲဒီကနေ့ပြောတဲ့ခင်ဗျားတို့လှုပ်ဆောင်ကြရတခုပေါ့နော်ကျေးဇူးပါအဲလှုပ်ဆောင်ကြရတခုဆိုတော့ဒီတရားပွားများတဲ့လုပ်ငန်းကိုပြောတော့ပါအဲဒီမှာကိုယ့်အတွက်တရားပွားများတာမဟုတ်ပါဘူးကိုယ့်ရဲ့တရားပွားများတာပေါ့နော်အဲအဲ့ဒါတွေကိုဒါလုပ်နိုင်ချဖို့ရအတွက်ယောကနေပြီးတော့အဲ့ဒီပန်းတိုင်ကိုဗုဒ္ဓပန်းတိုင်ဆိုတာဘယ်ဟာဖြစ်တယ်လို့ဆိုတာလေးတော့ဖြစ်ပြောကြပါလို့ဆိုတာမျိုးပြောရင်းနဲ့ပဲယုတ်တရားညီတို့ချုပ်ပဲเนาะဒါလေးကခင်ဗျားတို့လည်းဝါသာစရာဖြစ်ပါတရားတစ်ခုကိုောက်ရတာလို့ကောက်ရတာဖြစ်ပါပါเนาะဖြစ်ပါတယ်ဒါခင်ဗျားတို့လည်းဝါသာကြပါပါဝါသာတယ်ထိမ့်မှလည်းဝါသာကြတယ်ဖြစ်
သုံးချိန်လောက်ဒါရုခေါ်ပြီးတော့ပဲညှိုးချွတ်ကြရတော့ဗျာသာဓုသာဓုသာဓုဒီလိုတော့ไลฟ์